နေ့သိညာအတဲနေတယ်ဒီနေ့လက်ပြန်လာဆိုလို့ရှိရင်ပြန်တဲ့ပုဂ္ဂိုလ်လည်းပြန်ရပြန်တဲ့ပုဂ္ဂိုလ်ပြန်မယ်ဆိုတော့ဒကာကြီးဝေးမှာဗျာလက်ပြန်လာဒကာကြီးပြောင်းမှာလားမှန်ပါဗျာဝေးကြီးကိုပြောင်းမယ်ဆိုနေဝေးကိုပြောင်းမှာပါဝေးလေးကိုပြောင်းမှာလို့မှန်ပါအိမ်ကရှိပါတယ်အိမ်ကရှိတော့ဝေးလေးကိုပြောင်းတယ်နော်မှန်ပါကိုယ်ရည်ကိုတော့ပြန်ရအောင်ပါပဲမပြန်သေးဘူးတော့မဖြစ်သေးဘူးနော်ဖြစ်သေးပါကိုယ်ရည်တော့ကိုပြန်တယ်မှန်ပါဘူးဒါလေးဒီလိုတော့ဘာလာလာသမ်းပြည့်နေတာဒါကြီးကိုယ်ရည်ကိုပြန်လာများခဲ့တယ်မှန်ပါဘူးကိုယ်ရည်ကိုပြန်တယ်အခုလာရတဲ့ဒကာတော်မတွေဟင်္ဒရာကလာတဲ့ပုဂ္ဂိုလ်တွေလည်းဟင်္ဒရာပဲပြောင်းမှာပဲမှန်ပါဘူးနော်မှန်ပါဗျာဘယ်လိုလဲလာတဲ့ပုဂ္ဂိုလ်ဘယ်လိုတော့ပြောင်းမယ်သိကြီးကလာတဲ့ပုဂ္ဂိုလ်သိကြီးပြောင်းမယ်မှန်ပါဗျာမိုးကောင်းဘက်ကလာတဲ့ပုဂ္ဂိုလ်မိုးကောင်းပြောင်းမယ်မှန်ပါဗျာဩကလာပါကတောင်းကလာပါကလာတဲ့ပုဂ္ဂိုလ်တောင်းကလာပါပြောင်းမယ်မှန်ပါဗျာမြောက်ကလာပါကလာတဲ့ပုဂ္ဂိုလ်မြောက်ကလာပါပြောင်းမယ်မှန်ပါဗျာဘာကြောင့်ကိုယ်ညီအလေးကိုပြန်လာတဲ့ဆိုတော့ဒါကဒီလိုဆောက်လို့တာမှန်ပါဗျာသူတို့ပြုတ်ထားလို့မှန်ပါဗျာသူတို့ဆောက်လုပ်ထားတဲ့ယူနေရတယ်မဟုတ်လားနေရပါတယ်ဒကာကြီးဆောက်လုပ်ထားတဲ့ယူကဘယ်လိုနေလဲဒီလိုနေရပါတယ်ဒကာကြီးလည်းနေတာပဲမှန်ပါဗျာတော့ကိုယ်အိမ်လေးကိုဆောက်ကြတယ်ကိုနေဖို့အိမ်ကိုဆောက်လုပ်တယ်ကိုဌာနကိုပြန်ရတယ်ဒကာကြီးမှန်ပါဗျာနော်မှန်ပါတော့ကိုပြုတ်တဲ့ကကိုရတယ်မှန်ပါဗျာတော့ကိုပြုတဲ့ကကိုရတယ်ဆိုတော့ပုဂ္ဂိုလ်တိုင်းဟာကံအကုသိုလ်ကံကုသိုလ်ကံဆိုတဲ့ဥစ္စာဟာတရားကြီးတို့တရား၆ပေါ့အာယုမအာယု6နဲ့တိုက်ခိုက်ဟာမျက်စိကလည်းပဲအကုသိုလ်နဲ့ကုသိုလ်အကုသိုလ်ကံကုသိုလ်ကံစိတ်ကိုမသိကြတော့ဒီကံကိုလည်းပြုကြတယ်ပြုလို့ရမှာနော်မှန်ပါဘူးမြင်လိုက်တဲ့အချိန်ကအကုသိုလ်ကံဖြစ်သွားဖို့ကုသိုလ်ကံဖြစ်နေဖို့မှန်ပါဘူးပုရုဇဉ်များကတော့ဒကာကြီးဒကာ၆ပေါက်အားလုံးအဲလိုဆိုပြီးတက်အကုသိုလ်ကံဖြစ်နေတယ်မှန်ပါဘူးအရိယသူတော်ကောင်းများကတော့ကုသိုလ်ကံဖြစ်နေတယ်မှန်ပါဘူးတော့အရိယသူတော်ကောင်းများကတကယ်ဒီဖြစ်တဲ့ကုသိုလ်ကံဖြစ်တဲ့ပုဂ္ဂိုလ်ရှိမှန်ပါဗျာရှင်းစိတ်နဲ့နောက်စိတ်ရှင်းစိတ်ကအကုသိုလ်စိတ်နောက်ကမဲ့ကုသိုလ်စိတ်ဆိုတာရှင်းစိတ်နောက်စိတ်တွဲပြီးတော့ဒါလည်းအကုသိုလ်ကံဖြစ်လာရင်ကုသိုလ်ကံကတပ်လိုက်တယ်စိတ်ရှိဆင်ញင်မှာပါဆင်ញင်မှာမှန်ပါဗျာကုသိုလ်ပုဂ္ဂိုလ်ကတော့အသိမရှိတဲ့ပုဂ္ဂိုလ်ကြတော့ဇလတ်လိုက်ကြီးဟာဖြစ်သူကကုသိုလ်စိတ်တစ်ခုမှမရှိဘူးလေဆင်ញင်တဲ့ဉာဏ်လည်းမရှိပါဘူးဆင်ញင်တဲ့ဉာဏ်မရှိဘူးမှန်ပါဗျာသူက24နာရီလောက်ကျနေတာဂျင်းကြီးပြတ်ပြီးအကုသိုလ်စိတ်ကြီးပဲအကုသိုလ်ကံကြီးနော်အမြဲမပြတ်ပါတော့ကုသိုလ်တဲ့ပုဂ္ဂိုလ်ကဒါကြောင့်မလို့အပေလည်းလို့ဦးလည်းမှန်ပါဗျာအပေလို့လည်းပဲဒါကြောင့်ဘုရားဟောတာဓမ္မရဲ့လူကလေးသေးလို့တခါကြည့်လူပြောင်းမဖြစ်ဘူးလေမှန်ပါဗျာလူတစ်သိန်းတော့ထားပါနော်မှန်ပါဗျာနေမှန်ပါဗျာလူကလေးသေးလို့လူတယောက်ပြန်ဖြစ်ဖို့အနခဲရင်လေမှန်ပါဗျာဘာကြောင့်လူတယောက်ပြန်ဖြစ်ဖို့ခဲရင်လဲဆိုတော့ဒကာ၆ပေါ့အာယုမအာယု6နဲ့တက်ခဲ့တာဖြစ်မျက်စိကလည်းအကုသိုလ်စေရနာကုသိုလ်စေရနာကုသိုလ်စေရနာဖြစ်ခဲ့ဘူးလေမှန်ပါဗျာအကုသိုလ်စေရနာဖြစ်မှန်ပါဗျာဒါကြောင့်ပုရုဇဉ်ပုဂ္ဂိုလ်များအားဖြင့်24နိုင်ရှိလို့တယ်လက်သာကုသိုလ်စေရနာမဖြစ်ဘဲနဲ့အကုသိုလ်စေရနာဖြစ်တော့ကိုယ်ဆောက်လုပ်ထားတဲ့အိမ်ကိုနေရတယ်ကိုလာတဲ့လမ်းကိုပြန်ရမှန်ပါဗျာနော်မှန်ပါဗျာဒါကြောင့်မလို့အခုမေးကြည့်တာကကြီးဘယ်များသိညာတက်ပြီးတော့နှစ်ဆန်းပြည့်ကြတော့ဘယ်များပြန်အောင်မလဲလို့ဆိုတော့ဒကာကြီးဘယ်လာမှနေသေးတယ်ဒီတော့ဘဇုံတော်ဘက်မှနေပါတယ်တော့ပြန်တော့လည်းဘဇုံတော်ဘက်ပဲပြန်ပါပဲမှန်ပါဗျာ
အဲ့တော့ဒီပဇွန်တော်ပဲလမ်းပြန်ရမှာတော့ကိုယ်အိမ်လေးကိုတော့ပြန်ရနော်မှန်ပါဗျာကိုယ်အိမ်လေးကိုပြန်အခုပြစ္ဆုတ်ပံကာလကိုယ်အိမ်လေးတော့ကိုပြန်ရမှန်ပါဗျာအနာဂတ်ကာလကြကိုယ်အိမ်လေးကိုမပြန်ဖို့ရင်းရှိတယ်မှန်ပါဗျာအနာဂတ်ကာလကြကိုယ်အိမ်ကိုမပြန်လာအရိယာများသမထဥပဒနာပြည့်စင်တာအထုတွေယောဂီပုဂ္ဂိုလ်မျိုးမှအားနဲ့ကိုယ်အိမ်ကိုမပြန်လာမှန်ပါဗျာယုံနာဖြစ်ဖြစ်သဘာဝသစ္စာနဲ့ဝိပဿနာတရားမဖြစ်မကြမှာအထုတ်တဲ့ပုဂ္ဂိုလ်ကတော့ဒါကကြီးလာတော့ပြန်လာပဲမှန်ပါဗျာနော်လာတော့ပြန်မှာကတော့လူတိုင်းကိုလာတော့ပြန်ပဲမှန်ပါဗျာအဲဒီတော့အခုလာရောက်တဲ့ဒကာဓမ္မတွေလာမပြန်ရအောင်ပါအခုနောက်ပြီးသုံးသာမှာအာဟုဘကကုသကအာဟုသို့စေရနာကုသိုလ်စေရနာဆောက်လုပ်ထားတာကပြုထားတဲ့ဉာဏ်မှာဘာကံလဲဆောက်လုပ်ထားတာကဘာအိမ်လဲပြုထားတဲ့ဉာဏ်ကအကုသိုလ်ကံဟုတ်တယ်နော်မှန်ပါဗျာဆောက်လုပ်ထားတဲ့အိမ်က24နိုင်ရှိလို့တဲ့မြတ်ကငါတို့ဘာအိမ်ဆောက်လုပ်ထားတယ်လို့ဆိုလို့ရှိတယ်အိမ်ကလည်းရှိသေးတယ်ဗျာမှန်ပါဗျာအကြောင်းနဲ့အကျိုးဟုတ်တယ်မှန်ပါဗျာမျက်စိဘောက်ကဘာအိမ်ဆောက်လို့ကြတယ်ဘာအကြောင်းဖြစ်လဲဆိုတော့စိတ်ခဏလေးနဲ့မျက်စိဘောက်ကမြင်သေးတာလောဘဤအကြောင်းတရားစေရနာဖြစ်နေတယ်ဆိုလို့ရှိရင်လောဘအိမ်ဆောက်ပြီးတယ်မှန်ပါဗျာစိတ်ခဏလေးနဲ့မျက်စိဘောက်ကနေပြီးတော့မြင်သေးတာဒေါသစိတ်ကလေးများဖြစ်နေပြီဆိုလို့ရှိရင်ဒါကဒီဒေါသစေရနာဖြစ်နေပြီဒေါသအိမ်ဆောက်လို့ပဲပြီမှန်ပါဗျာဒေါသအိမ်ဆောက်လို့ပဲပြီနော်မှန်ပါဗျာစိတ်ခဏလေးနဲ့မျက်စိနဲ့မြင်လိုက်တဲ့အချိန်ကအထက်ဤရုပ်ပေါ်မှာမောဟများခုံးလောက်ပေါ်ပြီးဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာနာတိအာရုံကြောင့်ဖြစ်နေတဲ့ဥပါဒံတရားသစ္စာလေးပါးမမြင်လို့ရှိတယ်ပုဂ္ဂိုလ်တိုင်းဟာမျက်စိပေါက်ကနေရှိတော့မောဟခုံးသွားနေပြီဆိုလို့ရှိရင်မောဟအိမ်ဆောက်လိုက်ပြီးတယ်မှန်ပါဗျာအဲ့တော့မျက်စိပေါက်ကနေပြီးအကြောင်းတရားအကျိုးတရားတော့အခုပြစ္ဆုတ်ပံကာလအကြောင်းကနေလိုက်လို့အကြောင်းတရားဖြစ်နေလို့ရှိရင်အနာကအကျိုးရမယ်မဟုတ်လားမရောပါဘူးရမယ်တော့မှန်ပါဗျာဒါကြောင့်တရားဓမ္မများအသိကြီးတာသစ္စာ၄ပါးကအကြောင်းတရားအကျိုးတရားတွေရှိတယ်နော်မှန်ပါဗျာအဲဒီတော့အခုပြစ္ဆုတ်ပံကာလမှာတရားဓမ္မများ24နိုင်ရှိတော့တယ်လက်ငါတို့ဘယ်အကြောင်းတရားဖြစ်လဲဆိုတော့အကြောင်းတော့အသိရှိရတရားဟုတ်တယ်မှန်ပါဗျာအကြောင်းဘမှုတရားနာကြောင့်အကျိုးခန္ဓာ၅ပါးဥပါဒတရားဖြစ်တော့တယ်မှန်ပါဗျာ24နိုင်ရှိတော့တယ်လက်ကမျက်စိပေါက်ကနေပြီးယာကစေရနာရဲ့ဒေါသစေရနာရဲ့မောဟစေရနာရဲ့ဒီစေရနာတွေ24နိုင်ရှိတော့တယ်လက်ကဒီစေရနာတွေညဖြစ်နေပြီဆိုလို့ရှိရင်အခုပြစ္ဆုတ်ပံကာလဒီစေရနာဖြစ်အနာဂတ်ကာလကြတော့ဒီစေရနာအကြောင်းတရားကြောင့်အကျိုးတရားဥပါဒံယုတ်ကြီးခန္ဓာအိမ်ကြီးဆောက်လို့ပြီးဒီတိုင်းမလွဲပါဘူးဗျာမလွဲတော့မှန်ပါဗျာနားနဲ့ကြားလိုက်တဲ့အချိန်ခါလေးပဲနားတော့ကနေပြီးဘယ်အကြောင်းတရားများဖြစ်နေကြတော့နားနဲ့ကြားလိုက်တဲ့အချိန်ခါမှာလောဘကြီးစေရနာအကြောင်းတရားဒေါသကြီးစေရနာအကြောင်းတရားမောဟကြီးစေရနာအကြောင်းတရားအမှန်ပေါ်ဘူးမှန်ပါဗျာအခုပြစ္ဆုတ်ပံကာလအတ္တမောမှာဒီစေရနာအကြောင်းတရားသုံးပါးဖြစ်နေပြီဆိုလို့ရှိရင်အနာဂတ်ကာလကြာပြီဆိုရင်အကျိုးတရားခန္ဓာအိမ်ကြီးဖြစ်နေပြီဆောက်ရမှာမရောပါဘူးဗျာမှန်ပါဗျာနှာခေါင်းနဲ့အနာနဲ့ဒီမှလိုက်တဲ့အချိန်ကအသိမရှိကြဘူးဆိုလို့ရှိရင်အနာနဲ့နှာခေါင်းနဲ့ဒီမှလိုက်တဲ့အချိန်ကအနာဤရုပ်ပေါ်မှာယုံလည်းမသိနာလည်းမသိဒုက္ခဝေဒနာဒုက္ခဝေဒနာဝေဒနာမှန်းလည်းမသိလို့ရှိတဲ့အနာပေါ်မှာလောဘစေရနာရဲ့ဒေါသစေရနာရဲ့မောဟစေရနာရဲ့ဒီစေရနာသုံးဖြစ်လို့ရှိရဲ့အနာဂတ်ကာလကြာပြီဆိုရင်အကျိုးတရားခန္ဓာဖြစ်တော့ပဲလေဖြစ်ရမှာပါဗျာလောဘစေရနာကပိဋကခန္ဓာမှန်ပါဗျာဒေါ
စေရနာကနေခန္ဓာ မှန်ပါဗျာ မောဟစေရနာကတိသံခါ တိသံကြီးဖြစ်ရမှာပါဗျာ မဟုတ်ကြဘူးလို့ မှန်ပါဗျာ အနာနဲ့အောင်းနဲ့ဒီမှာလိုက်ဒီလိုများဒီစိတ်ကြီးဖြစ်နေပြီဆိုလို့ရှိရင်တော့ဒါကဒီအင်းကြီးဆောက်ပြီးလိုက် မှန်ပါဗျာ နော် မှန်ပါဗျာ လျာနေရတာနဲ့စားရတဲ့ခြေကအသိမရှိကြဘူးဆိုလို့ရှိရင်ရတာသွားကြမှာဒုက္ခဝေဒနာနဲ့မသိဒုက္ခဝေဒနာနဲ့မသိနာအကြောင်းယုတ်အတူယုတ်တာအကြောင်းနာအကြောင်းအကြောင်းအကျိုးသစ္စာဒီပါမမြင်လို့ရတာစားကြမှာအသိမရှိကြဘူးဆိုလို့ရှိရင်ရတာဤယုတ်ပေါ်မှာယာကစေရနာယဒေါသစေရနာယမောဟစေရနာယစေရနာကံကြတာတဲ့ မှန်ပါဗျာ ဒီစေရနာရညာဖြစ်ပြီဆိုရင်အခုပြစ္ဆုတ်ပါကာလစားနိုင်မှာဒီစေရနာကြီးဖြစ်နေပြီဆိုလို့ရှိရင်အနာကကြပြီဆိုရင်ဥပါဒာခန္ဓာအင်းကြီးဖြစ်ကြတော့မယ် အကျိုးတွေဖြစ်လာမှာ အကျိုးတရားတွေရအောင် အကြောင်းကြောင့်ပါဗျာ အကြောင်းတော့အကျိုး မှန်ပါဗျာ လျာပေါင်းကလည်းအကျိုးတရားအကြောင်းတရားတော့အကျိုးတရားအနာကခံရတော့မယ် မှန်ပါဗျာ ကိုယ်နဲ့အတွေ့နဲ့သင်မှန်လိုက်တဲ့ချိန်ကအတွေ့လို့ပေါ်မှာဒုက္ခဝေဒနာဒုက္ခဝေဒနာနာယုတ်ယုတ်နာလည်းမသိပြင်းရပရမလည်းမကွယ်နာဣအာယုံရောက်ဖြစ်နေတဲ့ဥပါဒံတရားတွေလည်းမသိရောကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့ချိန်ကအတွေ့ရုပ်ပေါ်မှာလောဘစေရနာယဒေါသစေရနာယမောဟစေရနာယဒီစေရနာသုံးများဖြစ်နေပြီဆိုလို့ရှိရအနာဂတ်ကာလကြတော့လောဘစေရနာအကြောင်းတရားနဲ့အနာဂတ်ကြပြီဆိုရပိဋကအိမ်ကြီးဖြစ်တော်မလား မှန်ပါဗျာ ဒေါသစေရနာအကြောင်းတရားနဲ့အနာဂတ်ကာလကြပြီဆိုလို့ရှိရင်လည်းရဲ့အိမ်ကြီးဆောက်လိုက်ပြီ မှန်ပါဗျာ မောဟစေရနာအကြောင်းတရားနဲ့အနာဂတ်ကြပြီဆိုလို့ရှိရင်တလိခါအိမ်ကြီးဆောက်လိုက်ကြပြီ မှန်ပါဗျာ ဘုရားကကြောင့်မို့တရားကြီးကျင်းသွားတယ် မှန်ပါဗျာ မင်းအကြောင်းငါသိပြီ မှန်ပါဗျာ မင်းအကြောင်းငါသိပြီမင်းအကြောင်းကြောင့်မင်းသံဃာနာသတိတွေကမဲဆောက်လို့ထားတဲ့အိမ်ကြီးငါသိပြီလူအိမ်နဲ့မဲဆောက်လို့ထားတယ်တလိခါအိမ်ရဲ့ပိဋကအိမ်ရဲ့ငရဲအိမ်ရဲ့လူအိမ်ရဲ့နာအိမ်ရဲ့ဓမ္မအိမ်ရဲ့ဘုံသုံးပါအိမ်ကြီးဆောက်လို့လိုက်တဲ့ဥစ္စာဘယ်လိုဆောက်လို့ပေးထားတယ်တဏှာလက်သမားပဲကိုသမားမြင်ဆောက်လို့ထားတဲ့အိမ်ကြီးကအမိုးကြီးအချင်းကြီးအတားကြီးရမကြီးငါဖြစ်ပြီးပြလိုက်ပြီးဘုရားချင်းနာတာဟုတ်ကဲ့ အနေကဓာတိသံဃာရမှာဗျာ ဘုရားကသိလို့ချင်းနေမဟုတ်လား မကျင်းပါလေဗျာ မသိရင်ချင်းပါ မ လား ကျင်းပါဘူးဗျာ လောကသုံးပါဘုံသုံးပါ မှန်ပါဗျာ လိုက်တာအကြောင်းတရားအကျိုးတရားကြောင့်လို့နော် မှန်ပါဗျာ အဲဒီတော့မျက်စိပေါက်ကဒီအကြောင်းတရားအကျိုးတရားသိပါလို့ဆိုတော့သိတော်မူတယ်တရားကြီး မှန်ပါဗျာ လူအိမ်လူစီးတယ်လို့ကျင်တဲ့သမုဒ္ဒရာအကြောင်းတရားကြောင့်လူခန္ဓာကြီးဖြစ်ပြီးတော့အိုခြင်းတရားနာခြင်းတရားသိခြင်းတရားဘိဒုက္ခတွေဘုဒ္ဓရ ခန္ဓာအိမ်ပါဗျာထောက်ရတာပါဗျာ ဟုတ်ပါ မှန်ပါဗျာ နာအိမ်လိုခြင်းတဲ့အကြောင်းသမုဒ္ဒရာကြောင့်တရားကြီးကိုဦးဇင်းတို့သံဃာနာသံတိတေကပိုက်ဆံကြီးအကုန်ခံပြီးတော့လူလိုက်တာပဲလေနော် မှန်ပါဗျာ လူလိုက်တဲ့အကြောင်းဒီဆောက်ကံကြီးဆောက်ကံကြီးတူဖရာကြီးတင်သားကြီးရှင်ပြုအထင်းကြီးခေသင်္ကန်းကြီးလူရဲ့ဒါကြီးပိုက်ဆံကြီးအကြီးကျယ်ကုန်ခံပြီးတော့တခါတည်းတောင်းတာပြီးတော့လူတဲ့အလူတွေကပြင်တကားကြီးအတိတ်ကမသိကြလုံးမှာလူခဲ့တယ်ကွာ မှန်ပါဗျာ အဲ့ဒါကြီးကိုကျိုးနေတယ်ကွာ မှန်ပါဗျာ ဘာကြောင့်လဲမသိမှုအဝိဇ္ဇာအကြောင်းတရားကြောင့်လူချင်းချင်းလူချင်းတော့လူခန္ဓာလာဖြစ်ကြတယ် မှန်ပါဗျာ လူခန္ဓာလာဖြစ်ကြတော့တဲ့ကိုချင်းနဲ့လည်းမလို့နာချင်းနဲ့လည်းမလို့သိချင်းနဲ့လည်းမလို့ပူလောင်ခြင်းဘေးဒုက္ခနဲ့လည်းမလို့နာဘေးဒုက္ခနဲ့မလို့ကိုက်ပြီးဘေးဒုက္ခနဲ့လည်းမလို့ငိုကြွေးတဲ့ဒုက္ခဘေးကလည်းမလို့လွတ်တာလေ မလို့ပါဘူးဗျာ လူအိမ်လူချမ်းသာကိုဝိညာဉ်နဲ့မတူဘူးလား တူပါရဲ့ဗျာ ဘုရားတတိတော်တရား
တတိတော်လူချမ်းရတဲ့အကျိုးအာနိသင်ကြောင့်လူချမ်းသာဖြစ်ရပါလို့ဘုရားလူချမ်းသာဖြစ်ပြန်တော့လေဘုရားတတိတော်ဘာရီရအောင်စုတောင်းလိုက်လေဆိုတော့တတိတော်ဒီအတုပတရားကြီးရပါလို့လက်ရရပါလို့ရှင်ဘုရားပေါရဘုရားဒီဦးဘုရားဝါရဘုရားဒီဦးဘုရားနောက်စားရဒီဦးဘုရားဝေဒနာတွေရှားလာတော့လေတင်းနဲ့ဝေဒနာတွေရရပါလို့တောင်းနဲ့ဝေဒနာတွေရရပါလို့ထုံနဲ့ဝေဒနာတွေရရပါလို့ကြိုက်တဲ့ဝေဒနာတွေရရပါလို့ကြက်တဲ့ဝေဒနာတွေရရပါလို့ချွေတွေကြလာတဲ့ဝေဒနာတွေရရပါလို့ပူတဲ့ဝေဒနာတွေရရပါလို့အေးတဲ့ဝေဒနာတွေရရပါလို့လှုပ်တဲ့ဝေဒနာတွေတိုးတဲ့ဝေဒနာတွေကာတဲ့ဝေဒနာတွေရင်းရိုင်းတဲ့ဝေဒနာတွေခံစားတတ်တဲ့သိမှုခံစားတတ်တဲ့နာတရားနိုင်နှစ်ပါးဘုရားတပည့်တော်တို့ဝေဒနာဒုက္ခကြီးရရပါလို့အရှင်ဘုရားလူတောင်းလိုက်တာမှန်ပါဗျာကိုလူချင်းတာဟုတ်ဗျာကိုလူချင်းတာတောင်းနိုင်ရတယ်တောင်းတိုင်းရမှန်ပါဗျာတောင်းရမှာမှန်ပါဗျာနိုင်စည်းစိမ်လူချင်းပြန်တော့ရောတယ်နတ်ခန္ဓာကြီးဖြစ်ပြန်တော့တရားကြီးအိုခြင်းနာခြင်းသေခြင်းဘေးဒုက္ခဝိနဲ့လွတ်လာမလွတ်ပါဘူးဗျာဇမာတိတိလိုခြင်းနဲ့အကြောင်းတရားကြောင့်ဇမာတိဖြစ်ပြန်ပြီကမှန်ပါဗျာဇမာတိဖြစ်ပြန်လို့လေအိုခြင်းနာခြင်းသေခြင်းလွတ်လာမလွတ်ပါဘူးဗျာမလွတ်ဘူးတရားမှန်ပါဗျာအဲ့တော့တရားကြီးတို့အိုခြင်းတို့သံဃာနာသံတိတဲ့ကအိုခြင်းတရားနာခြင်းတရားသေခြင်းတရားဝိရဏာရီတောင်းယူခဲ့တယ်ကမှန်ပါဗျာဘုရားရှင်ဘုတော်မြတ်ကြီးကတော့တခါတည်းပြီးတော့မင်းအကြောင်းနာသိပြီတော့မင်းမျက်စိပေါက်ကလည်းအကြောင်းတရားအကျိုးတရားမင်းမျက်စိပေါက်ကလည်းပတ္တနာလည်းသမန်နေဆောက်လုပ်ထားတဲ့အိမ်လူအိမ်ရဲ့နာအိမ်ရဲ့ဇမအိမ်ရဲ့တိဋ္ဌာအိမ်ရဲ့ငရဲအိမ်ရဲ့ပိဋ္ဌာအိမ်ရဲ့နေဆောက်လုပ်ထားတဲ့အိမ်ကြီးမှာအကြောင်းသိပြီနေဆောက်လုပ်ထားတဲ့အိမ်ကြီးငါသိပြီနောက်ငါအသက်တဖောင်းမျက်စိကလည်းတိဋ္ဌာအိမ်ရဲ့ငါမဆောက်လုပ်တော့ဘူးပိဋ္ဌာအိမ်နဲ့မဆောက်လို့တော့ဘူး။ငရဲအိမ်နဲ့မဆောက်လို့တော့ဘူး။မျက်စိပေါက်ကတကကြီးမှန်ပါဗျာမျက်စိပေါက်ကနေပြီးတော့လူခန္ဓာလည်းငါလူအိမ်နဲ့မဆောက်လို့တော့ဘူး။နတ်အိမ်နဲ့မဆောက်လို့တော့ဘူး။ဇမအိမ်နဲ့မဆောက်လို့တော့ဘူးဆိုဘုရားကမျက်စိပေါက်ကလူအိမ်နတ်အိမ်ဇမအိမ်တိဋ္ဌာအိမ်ငရဲအိမ်ပိဋ္ဌာအိမ်သိသွားတော့တကကြီးမဆောက်လို့တော့ဆောက်တော့ပါဘူးဗျာနာဘောက်ကလည်းတိဋ္ဌာအိမ်ပိဋ္ဌာအိမ်ငရဲအိမ်မှန်ပါဗျာလူအိမ်နတ်အိမ်ဇမအိမ်မဆောက်တော့ပါဘူးမဆောက်တော့မှန်ပါဗျာနှာခေါင်းပေါက်ကလည်းတိဋ္ဌာအိမ်ပိဋ္ဌာအိမ်ငရဲအိမ်မှန်ပါဗျာလူအိမ်နတ်အိမ်ဇမအိမ်မဆောက်တော့ပါဘူးမဆောက်တော့မှန်ပါဗျာပြီးသွားတာပြီးသွားတယ်လျှာပေါက်ကလည်းတိဋ္ဌာအိမ်ငရဲအိမ်ပိဋ္ဌာအိမ်မှန်ပါဗျာလူအိမ်နတ်အိမ်ဇမအိမ်မှန်ပါဗျာမဆောက်တော့တော့ပါဘူးဘာကြောင့်မဆောက်လို့လဲသိလို့ပါဗျာကိုယ်နဲ့အတွေ့အကြုံမှန်လိုက်တဲ့အချိန်ကလည်းပြိတ္တာအိမ်ပိဋ္ဌာအိမ်ငရဲအိမ်မဆောက်တော့ပါဘူးဗျာလူအိမ်နတ်အိမ်ဇမအိမ်မဆောက်တော့ပါဘူးသိမဆောက်မပြီးလို့ပါဗျာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းမဆောက်တော့ဘူးဗျာမှန်ပါဗျာဒါကြောင့်မို့မင်းကြောင့်နာသိပြီလေမင်းတဏှာနဲ့ဗမာပဲဖို့ဗမာတဲ့နေဆောက်လို့ထားတဲ့အိမ်ကြီးမို့တဲ့အမိုးကြီးရဲ့အကားကြီးရဲ့ဓာတ်ကြီးရဲ့ညာကြီးရဲ့ရမကြီးရဲ့ဆင်းပြီးအကားကြီးငါချိုးပြလိုက်ပြီးတယ်မှန်ပါဗျာဘာတဲ့ချိုးပြလိုက်လဲလို့ပြောလို့ရှိရင်ဘုရားကြီးဥပမာပြင်ပြောရလို့ရှိရင်ဘုရားချိုးပြလိုက်မှန်ပါဗျာဆယ်ပေပတ်တဲ့ကြောင့်ပြန်နေတာနှစ်ကြသားရှိတဲ့သူလေးနဲ့ထိုးနေတယ်ဟုတ်လားဘုရားကြီးဆရာကကျူးပါများတော့ဆယ်ပေပတ်တဲ့ကြောင့်ပြန်နေတာနာသွားနေတယ်မှန်ပါဗျာဆယ်ပေပတ်တဲ့ကြောင့်ပြန်နေနှစ်ကြသားရှိတဲ့သူလေးနဲ့ထိုးပါများတော့ထက်ခါမှန်ပါဗျာထက်ခါထိုးနေတော့ဆယ်ပေပတ်တဲ့ကြောင့်ပြန်နေတာနှစ်ကြသားရှိတဲ့သူလေးနဲ့ထိုးနေတော့ကြောက်ကြတဲ့နားလာတယ်မှန်ပါဗျာနောက်တစ်ခါကျတော့ဒီသူချက်ဟာအထူးတည်းဂယုစိုက်ပြီးသူမထိုးရတော့ဘူးမထိုးရတော့ပါဘူးဗျာအသာလေးပဲဒီသူချက်ဟာသူ့တော့ကြောက်ကြတဲ့နားနေပြီမှန်ပါဗျာနားနေတော့ဒီသူချက်ကလေးဟာငါကြပါရှိတဲ့သူနဲ့ပဲထိုးလိုက်တယ်အဲ့ဒီဇေဝိပါလဲကြောက်ကြရတာဆက်ချမ်းပွဲသွားတယ်မှန်ပါဗျာဘာကြောင့်ဆက်ချမ်းပွဲသွားလဲငါကြပါရှိတဲ့သူလေးဟာသူချက်ပေါင်းမရင်းနိုင်အောင်ထိုးလိုက်တော့ဆ
bi pani chawpyani ya chacham wewa ebe. Sama biya. Ako dagarama ni ebe. Ayashi kuno miyaki. Nachapashi ke tulene. Upama pili bi pani chawpyani chudalo. Aku lebe. Randra sanke dega. Paulo kare emiro. Masaulo bene. Nachapashi ke tule upama lo. Nyati bogale. Say to Lene, Tuba, Naru, Sisi, Gari, Loka, Dova, Bogomba, Sige, Toleta, a Peta, a Naye, Lu, a Naki, Jama, a Say to Lene, Tula, Sige, Amori, Tayani, Yamari, Jopie, a home, Jedwabi, Solo, Say to me, Tula, Sige, a home, Jedwabi, to Ninja, Sina.မရှိတော့ဘူးဗျာ အဲဒီလိုထူပါလိမ့်မယ် မှန်ပါဗျာ ဟမ်မှန်ပါဗျာထူနေနဲ့ထူပါလိမ့်မယ် မှန်ပါဗျာ စိတ်ထူနေနဲ့ဘယ်လိုထူလဲထူဖို့ထူနေရရှိသေး မှန်ပါဗျာ ထူဖို့ထူနေရရှိသေးတော့ဒီကနေ့ပုံမှာအတက်နေရဖြစ်နေရှိခိုင်း မှန်ပါဗျာ စိတ်ထူနေနဲ့ထူဖို့ထူနေတယ်ပေါ့ပြန်ရတော့မယ်လေ မှန်ပါဗျာ ကိုလာတဲ့လမ်းကိုပြန်မယ်ကိုနေတဲ့အိမ်လေးကိုဆောက်ထားတဲ့အိမ်လေးကိုနေတော့အဲ့ဒါ မှန်ပါဗျာ အဲဒီတော့ပြန်ညာတော့လေစိတ်တူလေးနဲ့ထူဖို့အသေးသေးအဘကရှုဖို့လေးထူဖို့လေးကိုသေချာချာအသိပေးရပါပဲလေ သူလေးတွေပြေးလိုက်လို့လားဗျာ တူလေးထူဖို့ စကားကြီးတော့မယူတော့ဘူးဗျာရပြီပြီ ရပြီ မှန်ပါဗျာ လက်ရှိမှာဟောတာ မှန်ပါဗျာ အဲဒီတော့စိတ်တူလေးနဲ့ထူဖို့ဟာ မှန်ပါဗျာ ရှင်းကြလို့ဒီကတော့ဥပမာပေးတာကဘာလဲပေးတယ်မနဲ့နှစ်ကြသားရှိတဲ့တူလေးဟာဆယ်ဒီပတ်နဲ့ကြောက်ကြနေတာတောင်းထူနေရတယ် ထပ်ခါပေါ့ဗျာ ထပ်ထူ မှန်ပါဗျာ ထပ်ထူနေတဲ့ဆယ်ဒီပတ်နဲ့ကြောက်ကြနေတာထူပေါင်းများတာတော့သူချက်ပေါင်းများတာတော့ဆယ်ဒီပတ်နဲ့ကြောက်ကြနေတာနားတယ် မှန်ပါဗျာ နားတာနောက်ကထူလိုက်တဲ့အချိန်ကဆယ်ဒီပတ်နဲ့ကြောက်ကြနေအထူးတည်းလူဆိုင်ပြီးတော့ဝဲအောင်ထူဖို့မလိုတော့ဘူးပြတ်ဝဲသွား မှန်ပါဗျာ အဲဒီတော့တရားဓမ္မများလည်းပဲသေဘိပတ်ရဲ့ကြောက်ပြားကြီးဟာနှစ်ကြပါရှိတဲ့တူလေးလိုဒါကြောင့်လို့မျက်စိတကားနာရကနှောင်းတကားပဇာတကားကိုယ်တကားမနောတကားတရားချောင်းပေါင်းအာယုံဆောင်နဲ့တိုက်ခိုက်မြင်စေကြားတဲ့နာမ်စေစားတဲ့သင်တဲ့မှာစိတ်တူကလေးနဲ့ထူကြပါလို့ကိုယ်စီသိပေးလာတယ်နော် ဆရာတော်လည်းတူကြီးအများကြီးလောက်ထားလားဗျာ တူတွေဟာစကားကြီးရဲ့ 20လတိုင် 20လတိုင်းမှာဦးဇင်းထူလာခဲ့ပါလေ မှန်ပါဗျာ 20လတိုင်းမှာတခါကြီးထူလိုက်တဲ့စိတ်ကြီးနဲ့ထူလိုက်တာဦးဇင်းတွေ မှန်ပါဗျာ တမန်နဲ့ကလေးနာပြင်းထွက်ရ မှန်ပါဗျာ ငါလေးတော့ဒီလာဘူး ဓမ္မစက်ကြီးပေါ့ တလက်တက်ကြီး မှန်ပါဗျာဒါကြီးတော့အဲ့လိုမစိတ်ဘူးဗျာ ငါတမန်နဲ့ကလေးညာလေးအပြင်မဲ့ တမီးတစ်ချက်တောင်မဲ့နဲ့တခါတလေမထူးမိဘူးဗျာ အဲ့ဒါစကားကြီးကမင်းနဲ့မထူးမိတယ်လို့တော့စကားကြီးကအတိတ်ကတော့စိတ်ကူနဲ့မထူးခဲ့ပါဘူးတရားဆိုတော့အဲ့ဒီတော့အတိတ်ကဒုလေးကဟုတ်တယ် မှန်ပါဗျာ အဲ့ဒီတော့အခုအတိတ်ရှိတော့လည်းတရားကြီးထူးပေါ်မှာဟောတယ် ထူးတာများလာပါဗျာမှန်ပါဗျာ အဲ့ဒီတော့ဘုရားနဲ့20လဘုံမှာသင်တရားကြီးတမန်နဲ့ကလေးနာအတိတ်ကတွေ့ရဘူးက ခံညာမထဘူး ဆိုင်ရာလား မှန်ပါဗျာ အယုံကြည်ကြီးဒီကလူတွေဒီမတိတရားရတယ် မှန်ပါဗျာ လူတွေလာပြီးတော့ဦးဇင်းတရားတွေပေါ်မှာဒါရှိတယ် မှန်ပါဗျာ တရားတွေထောက်ထားတဲ့ကလူလာမှာတော့မျက်စိမိတ်ကလည်းအောင်မှရှိဘူးဘလူလာတယ်ဆိုသိတယ်လေ မှန်ပါဗျာ ဘလူလာတယ်သူနဲ့ကစကားပြောနေမှာလို့ဖြစ်တယ်ဆိုမျက်စိမပွင့်ဘူး ဟောမပွင့်လည်းညီတာပဲလားဗျာ မပွင့်လည်းနေတာဟုတ် မှန်ပါဗျာ မျက်စိမိတ်ကလည်းမြင်နေတယ် မှန်ပါဗျာ ဘာကြောင့်လဲအကြည့်တဲ့ကစိတ်အကြည့်တဲ့စိတ်ကိုတည်း မှန်ပါဗျာ အကြည့်တဲ့ဆိုမြင်လာတယ် မှန်ပါဗျာ အကြည့်တဲ့ကထောပြတာ မှန်ပါဗျာ ထောပြတာကလည်းစိတ်အကြည့်တဲ့ကဘာကြည့်နေလဲဆိုမြင်လာတယ် မှန်ပါဗျာ အဲ့ဒါလို့စိတ်အကြည့်တဲ့ကထောပြတာအကုန်တော့ကလည်းမြင်တော့တာ သမာဓိတကူတွေပေါ့ ပမာတိတကူတွေ မှန်ပါဗျာ တခါကြီးအောက်ကိုတခါကြီးကိုမြေကြီးဘယ်တော့အောင်ရှိတယ်ဆိုဘယ်အောက်ကနေဒီဝါရှိတယ်ဘယ်အောက်ကနေဒီဝါရှိတယ်မှာ
ဘယ်အောက်ကနေဘယ်ဒီကြောင်ပါပါလားအကုန်လုံးမြေကိုလွှာပြီးကြည့်နေတယ်မှန်ပါဗျာဘာလို့လဲအချင်းလားဗျာအမြင်မှန်ပါဗျာအချင်းတော့ဘာရမှာလဲမှန်ပါဗျာဟမ်မှန်ပါဗျာဘုရားကျောင်းလို့ပေါ်တယ်အာမင်ကျောင်းကျန်မဟုတ်တဲ့မေးတယ်မှန်ပါဗျာဘုရားအဲ့လိုမေးတယ်ဆိုတာအာဘုရားရဲ့တဲ့ကြာတဲ့ဘုရားရဲ့အရင်ကြာဒါအကြောင်းလေးအကျိုးလေးဒီဒါကလည်းအခုမေးလို့ပြောရအောင်မတင်စားရတာပါဗျာမှန်ပါဗျာဘုရားဒါကလည်းဒီကနေ့ပြီးတော့အရှင်ဘုရားဝိပါတဲ့ရတဲ့ရဖို့နဲ့ပုံပေါ်လေးအားတဲ့ရပါပြီဘုရားကိုပြီးတော့သူကနေအကြောင်းပါတာလေမှန်ပါဗျာဘုရားကလည်းဘုရားကဒီမှာတရားဟောတဲ့နေ့စိတ်ကိုရှိဒီမှာလေးနေတယ်လေမှန်ပါဗျာတဝါလေးရရတာဘယ်လိုဖြစ်တာလဲဆိုတော့တဝါလေးရတော့ဘုရားကမ်းပေါ်တော့တစ်ချက်ပြီးတော့ကြတော့ဘုရားကလည်းဒီမှာနာလူကိုရင်းပြီးတော့တခါလေလောကကိုချင်းချင်းနေတယ်ဒီစွခဏညံနေပေါ့ဗျာချင်းပြီးတော့လေအဲ့ချင်းချင်းနေတဲ့အချိန်ကဟောဒီအနောက်ဘက်ကနေပြီးတော့ခါရလာလို့ရတယ်မှန်ပါဗျာလာတော့ဘုရားကပြုံးနေတာလည်းမသိနိုင်ဘူးလေမှန်ပါဗျာအဲ့ဒီလိုပေါ်မှာဒီလိုပေါ်နာပေါ်မှာသိနေတယ်မှန်ပါဗျာမသိနိုင်တော့အဲ့တော့ပိတ်ချူဒီဝိပြီးတော့ခါရဲကိုလာလာလိုက်တယ်မှန်ပါဗျာဒါတော့ဘုရားကဒီချင်းသူ့ကိုကြည့်ရတော့ဒီတခါကျတော့ကောင်းတော့တစ်ချိန်ပြီးတော့ဘယ်များဟောတာလို့ပါလဲမိုးကြီးတဲ့ချုပ်နေတာဒီကပြီးဟုတ်ပြီဘယ်များပါလိမ့်မလဲလို့ဒီလိုသိနေတယ်မှန်ပါဗျာဒီလိုဘုရားလေးရိုင်းနေကြတယ်ကားတော့တော်တယ်မှန်ပါဗျာအဲ့ဒီလေးရိုင်းနေကြတယ်ဘုရားကတကယ်မောနာသုံးတယ်ပြီးတော့ရှင်းနေတော့ကပြီးမလို့ပွဲနေတာတော့ကတော့ရှင်းနေနေတာမှန်ပါဗျာရှင်းနေတယ်အဲ့ဒီဟုတ်တော့မှန်ပါပြီးတော့ဘုရားဝိကတဲ့ဒီပေါ်လာပြီးတဲ့မှန်ပါဗျာလာတဲ့လိုက်တဲ့အချိန်ကတော့ဒီလူကြီးကမဟုတ်တော့ဘူးလေဒီလူကြီးကြီးမှန်ပါဗျာဒီလူကြီးကြီးကတော့အဲ့လိုကုန်းတယ်ဝင်နေစားတယ်တော့တခါပြန်ကြည့်တယ်မှန်ပါဗျာပြန်ကြည့်တယ်ဆိုတော့ဂျမားကြီးဂျမားကြီးပြည့်နေတော့အဲ့လိုဒီမှာငါ့ကိုကြောင်းပြီးတော့လက်တော့ဂျမားကြီးပါအဲ့ဒီအကြောင်းကြီးကိုမှဒီချိန်မှာကြီးတွေတက်နေရတာရမှန်ပါဗျာအဲ့ဒီမှာကိုမှန်ပါဗျာအဲ့ဒီမှာကိုမှန်နေရမှန်ပါဗျာမှန်နေရအဲ့လိုဦးနေပါလေတကူအိဒီဘကိုဗျာမှန်ပါဗျာတခါကြီးနေရတော့ပါဗျာတကူအိဒီမှာမှန်ပါဗျာမှန်ပါဗျာလူလိုဖန်နေတာလားမှန်ပါဗျာလူလိုဖန်နေတာတော့သူကအမေနေရတယ်မှန်ပါဗျာအမေနေရတယ်ကလူလိုဖန်နေတာတကူအဖေနေမှာကိုအိဒီကြီးကအဖေနေလို့စာမှာတွေ့ဘူးပါလို့ဗျာအဲ့ဒီဝိကြအဖေနေလူဖန်နေတာမှန်ပါဗျာလူဖန်နေတာတော့ကောင်းတဲ့ဝိကြရတယ်ကမှန်ပါဗျာအများကြီးနေတယ်မှန်ပါဗျာဒီနေ့ဂျမားဒီပါလားအဲ့တော့ဂျမားဟာဒီရောဟောကြည့်လားဗျာဂျမားဟာဒီလည်းပြီးတော့ဦးဇင်းကောက်ပေးလိုက်တယ်မှန်ပါဗျာဘယ်လိုကောက်ပေးလိုက်လဲဆိုတော့ဟာတကားလို့အချင်းဟာမရှိဘဲနဲ့တကားလို့ဘာလို့လာကြတော့ဦးဇင်းမေးမှန်ပါဗျာအဲ့တော့ဂျမားကြီးတော့ဘယ်လိုလျှောက်လဲဆိုတော့မာရပါဗျာတဲ့ဘုရားကြီးတို့အချင်းကြာလာလို့အရှင်ဘုရားစီလာရပါဗျာဘာကိစ္စလာလဲအရှင်ဘုရားနောက်ပိတ်ဆုံးသာအချိန်ကြာပါဗျာမှန်ပါဗျာအဲ့ဒီဆိုအဲ့ဒီလိုဆိုတော့အဲ့ဒီဦးဇင်းကနေတော့အရှင်ဘုရားအချိန်ကြာပါမယ်နောက်ပိတ်ဆုံးသာအချိန်ကြာပါလို့အရှင်ဘုရားသာမှာတတိတော်တို့လာရပါဗျာအဲ့ဒီဦးဇင်းကနေတော့သူတို့လျှောက်ချက်အရာနဲ့သာလို့ပါတော့သာသုံးချက်ပေါ်တယ်အချိန်ကြာလာတာအချိန်ကြာလာမှန်ပါဗျာသာလို့ခေါ်လိုက်တော့မှန်ပါဗျာတတိတော်တို့ပြန်ပြီးပြီးပါဗျာမှန်ပါဗျာသာအရှင်ကြီးတို့လာရပါဗျာမှန်ပါဗျာသာအရှင်လာပါလေဆိုဆင်းနေဆင်းရောတကကြီးဒီနာကြောင်းကြီးနေရာလေးတွေတခါတည်းစိတ်ကလေးနဲ့တွန်းကြဒီနေရာလေးငြိမ်ပွက်လို့လိုက်တယ်ဟောဘယ်မှာရှိမှန်ပါဗျာဒီနေရာနဲ့ခါပဲမှန်ပါဗျာခါပဲဦးဇင်းကဘယ်နဲ့ဒီညာလို့ဆိုတာလေကြည့်လို့သူတို့စိတ်တွန်းမှန်ပါဗျာတခါတည်းသာရဒီကိုတော့ခါဖို့မှန်ပါဗျာဘေးဥပါဒ်ကြီးမရှိရအောင်ကဲအောင်ဆိုပြီးတော့ဓမ္မကြီးသုံးတော့ပါတယ်စိတ်နဲ့တွန်းလိုက်တယ်သာရဏကသလောကသဘုရားသာရဏသောနတ်တွေကိုသူတို့တိုက်တွန်းပခဲ့တာမှန်ပါဗျာအဲ့ဒါဓမ္မကြီးတွန်းနေတယ်မှာမှန်ပါဗျာအဲ့တော့ဩဒိယရဲ့ငဘုံကတရားပြခြင်းနဲ့တရားဟောခြင်းနဲ့သာမဘလုံးမှမတတ်တဲ့ဥစ္စာကာယကာလနဲ့ပြောဘယ်တရားဟောခြင်းနဲ့စိတ်တရားဟောခြင်းနဲ့စိတ်တရားပြနေတဲ့စိတ်မပါခဲ့တော့မပါပါဘူးကိုယ့်ကိုယ်လုံးမှန်ပါဗျာမပါခဲ့တော့အဲ့ဒီမှာနေရပဲအခုဒီကကြောင်းလို့တကားလူတော်တဲ့အတိတ်ကမှစကားလူနဲ့မှပြောတတ်တာမဟုတ်ပဲမှန်ပါဗျာအ
အဲ့တော့မပြောတာတော့ဘုန်းကြီးကိုကြောက်တော့ဘုန်းကြီးကနေတာတကယ်မှန်ပါဗျာတော့ဗျာအတူလေးလည်းမလိုက်ကြဘူးနဲ့ဗျာတပည့်တော်ရာဘာလူဘဝတော့အခုဆိုတာလို့ဒီနေ့နေရပါမှန်ပါဗျာရာဘာလူဘဝတော့ပြေးကိုမရောက်တာမှန်ပါဗျာသူများတို့တော့ဒါကရွတ်ချင်တယ်ရွတ်မနေပါနဲ့တော့ဗျာရွတ်ချင်တယ်မပြီးဘူးမှန်ပါဗျာဦးစင်းရတော့ဒီမှာပရိယောဒါကြောင့်လို့အခုရန်ကုန်ကနေပြီးတော့သုံးသားနာပြည့်တဲ့အချိန်ကဦးစင်းမေးပြီးတယ်ဒီကံတော့အောင်မလားလို့ပရိယောဦးစင်းမလားမလိုက်နဲ့ဗျာမလိုက်နဲ့ဗျာမမပြတာဒါကဒီကကြီးกินတယ်မလိုက်နဲ့ဗျာပရိယောခိုင်းမှာဆိုပရိယောခိုင်းလို့ရှိရင်ဒီနေ့မဟုတ်ဘူးရပရိယောတက်တယ်ဒီကကြီးကတော့မခိုင်းဘူးဗျာတော့ကိုရွတ်မယ်ဗျာအဲ့တော့ဦးစင်းကပရိယောတက်တော့မေးတယ်မမဗျာသက္ကမကြီးတွေခရာကြီးတွေပဋိသင်္ခါရောအောင်ပါလားဆိုတော့ကိုယ်အကြောင်းသိတဲ့ပုဂ္ဂိုလ်ကတော့မရောအောင်ပြလားအဲ့လိုပြောတယ်ကမှန်ပါဗျာအဲ့တော့ဘယင်းကြီးရတဲ့အိမ်ရတဲ့လိုက်တယ်ကဒီလိုရောမယ်အိမ်တော့မလားဘူးမှန်ပါဗျာအဲ့ဒါနဲ့ဒါကြီးကြားနေအဲ့ဒါနဲ့ဇမာတိတွေလည်းလျှောက်ပြီးတော့တဝါရတယ်မှန်ပါဗျာတဝါရတော့ကောင်းမုန်းတာကျော်ပါတော့မတော်လာတဲ့ကြတော့အဲ့စကားကြီးကနေပြီးတော့စကားကြီးပြောတယ်ဆိုရင်မှန်ပါဗျာဦးသေးကြီးရောက်ပြောတယ်မှန်ပါဗျာစကားကြီးဟောဒီလိုပုံကြီးဖြစ်တယ်ဇမားကြီးတို့လာလျှောက်တယ်ဇမားကြီးလာလျှောက်ပြီးတော့ဘာသာကိစ္စလို့ဆိုပြီးတော့သူတို့လျှောက်ပြီးပြောကြတယ်စကားကြီးရဲ့ညီရောက်လည်းပြောတယ်လေမှန်ပါဗျာညီရောက်လည်းပြောတော့အဲ့ဒီလိုမှမပြောနဲ့ညီကိုလည်းမှန်ပါဗျာစကားကြီးလည်းမှမပြောနဲ့မှန်ပါဗျာအဲ့ဒီလိုပြောတယ်ရဟန်းကိစ္စပြီးမှမော်ဒီမာပြီးခဲ့တယ်မှန်ပါဗျာမော်ဒီမာပြီးတယ်ဒါကြီးဥစုရကိုဒါကြီးဘယ်လိုမှမပြောအောင်မှန်ပါဗျာဒါကြီးသိရင်တော့သူကရှောက်ထားတာမှန်ပါဗျာမပြီးရင်လောဒီအဝိပ္ပိယူလေးတွေကရဟန်းကိစ္စများပြီးရလို့ရှိရင်အရင်ဆုံးပြီးရတယ်ဆိုပြီးတော့ရှောက်ထားတယ်မှန်ပါဗျာအဲ့ဒါလည်းသူ့မှာပြီးတော့သူ့ကိုပြီးရတယ်မှန်ပါဗျာသူ့ကိုပြီးတော့အဲ့ဒီမှာသူ့ကိုတော့ပြောတယ်စကားကြီးကျုပ်လုံးစရာမရှိတော့ဘူးကျင့်ွယ်ကိစ္စမရှိတော့ဘူးကျုပ်ဟာမျက်စိအားတော့နားအားတော့နှာခေါင်းအားတော့ပါးစပ်အားတော့ကိုယ်အားတော့မနှောအားတော့ယူသိခြင်းကိလေသာထိုက်ချောက်သွားပြီ။ဉာဏ်ဇာတိပေါ့ဗျာ။မျက်စိကလည်းကျင့်ွယ်ကိစ္စမရှိတော့ဘူးမှန်ပါဗျာ။နားတော့ကလည်းကျင့်ွယ်ကိစ္စမရှိတော့ဘူးမှန်ပါဗျာ။နှာခေါင်းတော့ကလည်းကျင့်ွယ်ကိစ္စမရှိတော့ဘူးမှန်ပါဗျာ။မညာဘောက်ကလည်းကျင့်ဝတ်ကိစ္စမရှိတော့ဘူးမှန်ပါဗျာကိုယ်ဘောက်ကလည်းကျင့်ဝတ်ကိစ္စမရှိတော့ဘူးမှန်ပါဗျာမနောကလည်းကျင့်ဝတ်ကိစ္စမရှိတော့ဘူးမှန်ပါဗျာတို့ဉာဏ်တရားကြားတာတရားနာနာတရားစားတာတရားဝါရအောင်ပါဘုရားမှန်ပါဗျာဒီတော့ကအကြောင်းအပြောတော့တက်ခိုက်တဲ့ဟာပြဝါရအောင်မယ်တရားမှန်ပါဗျာအဲ့ဒီတော့ဝါပြရမရှိတော့ဘူးမှန်ပါဗျာလုံးပြရမရှိတော့မှန်ပါဗျာကျင့်စရာအဖြစ်မရှိတော့မှန်ပါဗျာဟိုဆုံးသွားပြီလို့ပြောတယ်အကုသလံသာဟမှာလေဗျာယတိကလည်းလွတ်သွားပြီမှန်ပါဗျာနောက်ဘက်ကလည်းနှောင်းဘက်ကလည်းစကား၆ပေါက်အာယုံဆောင်တဲ့တက်ခဲ့တဲ့ဘာမှလုပ်စရာပြည့်ကြပြုတ်ွယ်ကြမရှိတော့ဘူးမှန်ပါဗျာအဲ့ဒီလိုပြောတာတော့အဲ့ဒီလိုသူကတော်တော်ကြီးကြားတဲ့အချိန်ခါကျတော့သူ့မှာနတ်ဒီမှာလည်းတိုးစော်တယ်မှာလေမှန်ပါဗျာအဲ့ဒီဆိုတော့ဘွားတယ်မင်းဘောလေးဘွားတယ်ဆိုတော့ဘွားတယ်လို့ဆိုတော့အနေပြီးတော့ဘွားလျှောက်တယ်ကမှန်ပါဗျာဘွားလျှောက်တော့အရှင်ပြားများအရှင်ပြားတို့သုံးစာအုပ်ကြီးကိုတော်နေကိုတော်ကြီးမှာပါပြည့်ဒီသုံးစာအုပ်လေးပြည့်ပြီးတော့တော်တော်ခရီးရောက်နေပါလေဗျာမှန်ပါဗျာအဲ့ဒီတော့အရှင်ပြားများခေါ်ခဲ့ပြီးတော့မြေစာပြီးကြည့်လို့ရှိရဲ့တေတော်လေးမှာရဗျာအရှင်ပြားကိုသုံးစာအုပ်ကြီးကိုကြည့်ပြီးတော့ကျင့်နေတော်နေရမ်းပါဗျာမှန်ပါဗျာအဲ့ဒီလိုပြောတော့အဲ့ဒီသုံးစာအုပ်လည်းပြီးကျွေးနေတယ်မှန်ပါဗျာဘေးကျွေးနေတယ်မှန်ပါဗျာစလားအဆက်မပြီးဘူးမှန်ပါဗျာသုံးမှန်ပါဗျာအဲ့ဒီတော့တက်ဖြစ်နေကြကြီးမှန်ပါဗျာအဲ့ဒီတော့ဘေးကျွေးနေတော့ဒါကြီးသိသိရတော့မှာရမှန်ပါဗျာအဲ့ဒီတော့သိသိသွားတော့အဲ့ဒီတော့ကြည့်အလောကကြားလိုက်တယ်မှာအဲ့ဒီမှန်ပါဗျာကြည်သာနဲ့မဟာသီလတော်ဘုရားကြီးကသာတတ်တယ်သာတတ်ပြီးတော့မင်းပို့ွယ်တဲ့ဘုံဖြစ်တယ်မှန်ပါဗျာပို့ွယ်တဲ့ဘုံဖြစ်တယ်ဆိုတော့သူ့မှာဘုံနေလေးရှိတယ်တရားနေလေးရှိတယ်ဖုံးနေလေးရှိတယ်ရှင်မင်းပို့ွယ်တာဟုတ်တယ်မှန်ပါဗျာရှင်မင်းပို့ွယ်တဲ့ဖုံးကြီးဟာအနန္တဘုန်းကြီးတယ်မှန်ပါဗျာအဲ့ဒီတော့ငါကပြောလိုက်လို့ရှိရင်ပြမဟုတ်ပြီတဲ့နေ့တိုင်းမှာပဲလို့သူစိတ်ကလေးလိုဖြစ်မှန်ပါဗျာသူစိတ်ကလေးဖြစ်တော့အဲ့ဒီမှာသူကြားတယ်အဲ့ဒီတော့မှဘ
ဒီကအမှန်တန်ဆောက်ချတဲ့အကျင့်နဲ့ဝင်တဲ့ပုဂ္ဂိုလ်ဘယ်နဲ့ရှိပါလိမ့်မယ်ဆိုတော့နာမည်ကဥတိလောကညာနာပိကိဆိုတဲ့ဆရာတော်ကြီးရှိတယ်နာမည်ကြီးပေါ့ဗျာနာမည်ကြီးပေါ့မှန်ပါဗျာအဲ့ဒီနာမည်ကြီးပုဂ္ဂိုလ်ကသူဆောက်ထားတဲ့ဝိပဿနာဘုံကညာတိကားဆိုတဲ့တောင်းကြီးရှိတယ်မှန်ပါဗျာဟောဒီပုဂ္ဂိုလ်ကြီးကဘာသာမလားအနာအညာတတ်ဝိကလည်းအနာ၆ချမှန်ပါဗျာ၆ချသူကအကျင့်နဲ့ဝင်နေတယ်ပြောတယ်မှန်ပါဗျာအကျင့်နဲ့ဝင်နေဒီပုဂ္ဂိုလ်ကြီးကဘွားပြီးတော့ဒီဥပဒေကိုခေါ်ပြီးတော့ဝိတကပြည်တော်နဲ့ထောက်ခိုင်းလို့ရှိရင်တော့ဘာသာကြီးပွင့်တယ်ရှိပါရဲ့သားနဲ့ပွင့်အောင်ပါပြီးကျွတ်တိုက်ကျိုးပဲရှိတဲ့ပုဂ္ဂိုလ်ကြီးကျွတ်အောင်ဆိုပြီးတော့ဝါလို့ပါပဲဆိုဥပဒေကတော့မပြောနဲ့မဆိုနဲ့ပြောထားတာပဲအမှန်မှန်ကွဲသွားအောင်ပါဗျာသူကတခါတည်းပြေးပါရောလေမှန်ပါဗျာလာမယ်ပြေးတော့အဲ့တော့သာမန်ဆရာတော်ဘုရားကြီးကြီးကြောက်တဲ့အချိန်ကကျတော့ဒီအခုတော့ပဲသိမလဲအဲ့ဒီတောနေဟာတောနေကိုတော်ကြီးကိုဦးစင်းကြီးကိုခေါ်လာတယ်လို့ရှိရင်စစ်စစ်မြင်းများလိုက်လို့ရှိရင်ဆွေးနွေးတိုင်လိုက်လို့ရှိရင်သိပါလေခေါ်ရပါပြင်းနေပါမှန်ပါဗျာဆရာတော်ဘုရားကြီးဒီလိုပြောတယ်မှန်ပါဗျာပြောတော့အခါတည်းသူပြန်လာပြီးဗရင်ပြေးနေတာပေါ့ဗျာမှန်ပါဗျာသမက်ခါတော့ဒီတော့တောနေဦးစင်းကြီးကိုပြင်းနေပါဗျာမှန်ပါဗျာသာမန်ဆရာတော်ဘုရားကြီးကိုပြောခဲ့တယ်မှန်ပါဗျာပြီးတယ်မှန်ပါဗျာကိုလည်းဗရင်ပြေးတော့တခါကြီးညနေတော့ကျတော့ဟိုဘပြန်လာဦးစင်းကြီးပြေးလာတယ်မှန်ပါဗျာဦးစင်းလာတယ်မှန်ပါဗျာပြေးလာတော့အဲ့တော့အရှင်ဘုရားတတိတော်တော့မနေနိုင်ဘူးဗျာမှန်ပါဗျာဇမားကြီးကတွန်းနေတယ်မှန်ပါဗျာသာသနာ့ကိုအချိန်ကြပြီသာသနာကတိုက်တွန်းလာသာသနာကတိုက်တွန်းမှန်ပါဗျာသာသနာကတိုက်တွန်းလာအဲ့တော့တတိတော်တော့မနေနိုင်ဘူးဗျာဘယ်လိုဇမားကြီးကိုပြရတယ်သူတဲ့ကျုပ်ကိုကျုပ်ခိုက်ကျုပ်ထိုက်ကျုပ်ကိုရှိတဲ့ပုဂ္ဂိုလ်တွေကကျွတ်ရအောင်လို့တတိတော်တော့မနေနိုင်ဘူးဗျာသာတော်ရအကျင့်နဲ့ဝင်နေတဲ့သာလို့ဆရာတော်ဘုရားကြီးရှိကိုတွားပြီးတတိတော့ရှောက်ပါဗျာရှောက်တော့အဲ့တော့ခေါ်ခဲ့လို့ပြောပါတယ်ဗျာအဲ့တော့ဦးဇင်းကသူ့ပြောတယ်မှန်ပါဗျာဟာလားဝိခံခဲ့တာခံခဲ့ပါဗျာဟာတခါဘလို့မှမပြောနဲ့ဆိုတဲ့ဥစ္စာဘာလို့ပြောတာမှန်ပါဗျာဒီကတခါကိုဦးဇင်းပြောတာလေဘလို့မှမပြောနဲ့ရဟန်းကိစ္စပြီးတယ်မပြောနဲ့ဘလို့မှမပြောနဲ့ဆိုတဲ့ဥစ္စာတခါကွာပြောတော့မှားတာကိုမှန်ပါဗျာအဲ့တော့တခါဝိခံခဲ့တာမှန်ပါဗျာခံခဲ့ပါလေဗျာမှန်ပါဗျာခံခဲ့လို့ရှိလို့ရှင်တခါဦးဇင်းလိုက်ပြီးတဲ့တခါဦးဇင်းသာမတာဘူးမှန်ပါဗျာပြောတယ်မှန်ပါဗျာသာမတာဘူးဦးဇင်းဟာမှန်ပါဗျာသာမတာတော့တခါကြီးသူမကမေးလို့ရှိရဲ့ဒီကတော့ဘုရားဦးဇင်းမမေးနိုင်မှန်ပါဗျာဒီကတော့ဘုံအပြင်ဦးစင်းကိုမမေးနိုင်မေးပြမရှိပါဘူးဗျာမေးပြမရှိဘူးမှန်ပါဗျာမေးပြီမှန်ပါဗျာသုံးဘုံဒါလည်းမေးတယ်မှန်ပါဗျာအဲ့လိုပြောပြီးဦးစင်းကလိုက်ပါပေါ့ဒါလည်းမှန်ပါဗျာအရက်ပြီးတဲ့အချိန်ကကျတော့ဒီမှာပုံပြီးကလည်းပဲအဲ့တုန်းကတော့ဒီမှာလာကြည့်ပေါ့ဗျာတခါကြီးမှန်ပါဗျာတခါကြီးပြောပြီးတယ်မှန်ပါဗျာအဲ့ဒါကြီးလည်းသူကတော့ဓမ္မကတိကသာရုပ်ပုဂ္ဂိုလ်ကြီးပေါ့လေမှန်ပါဗျာလာတတ်တယ်ဆိုတော့ပုဂ္ဂိုလ်အထင်ကြီးနေတာမှန်ပါဗျာအဲ့တော့သာတတ်တဲ့အထင်ကြီးတော့အဲ့ဒီပုဂ္ဂိုလ်ကမယုံသေးတာပေါ့လေမှန်ပါကားလို့မသိနေပေါ့ကကြီးမှန်ပါလိုက်ပေါ့လေဦးရင်းကမသိတာပါပဲမှန်ပါဗျာမသိဘူးမဟုတ်သိတယ်မပြောပါဘူးမှန်ပါဗျာနောက်ကျတော့အကျိုးပါတိပေါ်လို့ပေါ့ဒီလိုကြီးနေရုံငါလည်းသူယုံလို့ခါမို့ငါတရားငါလို့သာငါအခုတကားကနေပြီးတော့ပေါ်ပြီးလုပ်ခိုင်းလို့သာအခုပေါ်ရမယ်ငါတရားငါလို့သာပဲသူတို့လည်းမသိဘူးသူတို့မသိတာမသိဘူးမသိဘူးဒီနဲ့ဆိုပြီးတော့ဦးဇင်းကဒကာကြီးဥစုရပဲ့တဲ့အတိုင်းလိုက်သွားတာပဲမှန်ပါဗျာလိုက်သွားတဲ့အချိန်ကကျတော့ဒကာကြီးကိုကြတော့ပြင်းရကြီး3ရက်စစ်ပရမ4ရက်စစ်မှန်ပါဗျာပြင်းရ3ရက်ပရမ4ရက်စစ်တော့ချစ်လို့ပဲကိုဟုတ်ပြီလေမှန်ပါဗျာသူ့လည်းပုံနဲ့အချိန်ကကျတော့တော်လေးကပြောနေရှင်းနေတယ်ကမှန်ပါဗျာဆိုတော့နည်းနည်းလေးတော့ပြောပါအဲ့တော့ပရမတ်ကိုသိလိုက်တဲ့အချိန်က4ရက်ဖြစ်တယ်မှန်ပါဗျာ4ရက်ဖြစ်တဲ့အချိန်ကကျတော့ပုံစံလာတလောကတလုံးကသူသစ္စာမရှိတော့4ရက်အရာမှာ4ရက်အရာမှာဥဒင်းကိုဘယ်လိုပြောလဲလို့ဆိုတော့မနေ့9နာရီကနေပြီးတော့7နာရီဝဲအထိသစ်တယ်မှန်ပါဗျာ
ညနေ3 နာရီကနေ4 နာရီပွဲတိအောင်ဖြစ်တယ်မှန်ပါဗျာမနေ့တစ်ချိန်ညနေဖြစ်မှန်ပါဗျာမနေ့တစ်ချိန်ညနေဖြစ်တာအဲ့ဒါ9 ရက်လုံးလုံးပြင်းညံတဲ့ပရမတ္ထဘုဖြစ်ဒီနေ့3 နာရီကြာတော့ကြာမှန်ပါဗျာကြာအဲ့ဒါကြာပြီးတော့ပြည့်ပြီးတဲ့ချိန်ခါကျတော့4 ရက်9 ရက်မြောက်လိုက်တဲ့ချိန်ခါကျတော့ဦးဇင်းကတော့ဒီနေ့တော့ငါတော့ပိုင်းနေငါပြောလိုက်တဲ့စကားကိုသူသိမှာမဟုတ်ဘူးမှန်ပါဗျာကိုကဖုံးအောင်ဆုံးမယ်မှန်ပါဗျာငါပြောလိုက်တဲ့စကားကိုသူသိမှာမဟုတ်ဘူးမှန်ပါဗျာဒီကနေ့တော့9 ရက်နဲ့ရှိနေပြီဒီလိုပြင်းရပြီးကြောက်ပြီးမေးနေလို့ရှိလို့ရှိရဲ့ပြငါဆုံးနိုင်မှာမဟုတ်တော့ဘူးအဲ့တော့ဒီကနေ့9 ရက်နဲ့ရှိပြီငါ9 ရက်နဲ့ကြာပြီပြဖို့လည်းအချိန်ကြာလာပြီဒီကနေ့တော့ငါဖြေလိုက်မယ်အဖြေကိုလည်းသူသိမှာမဟုတ်ဘူးမသိမိတဲ့ငါဒီကနေ့အဖို့မှာငါဖြတ်မှန်ပါဗျာကျမ်းမယ်စိတ်ကသိတာပါအာယုံကဆုံးကြရအာယုံကဆုံးကြရမှန်ပါဗျာဆုံးကြရအဲ့တော့သူ့မနေ့က9 နာရီလောက်ခါပြည့်လာတယ်မှန်ပါဗျာပြည့်လိုက်တဲ့အချိန်ကရောက်တယ်ဆိုတော့သူ့နောက်ကနေပြီးတော့တကားကြီးတကမလေးအာယုံတွေကမှန်ပါဗျာဟိုကချောင်းကြီးကချောင်းကြီးပေါ်တယ်မှန်ပါဗျာတကားကြီးလည်းများတယ်သီလရှင်ကြီးလည်းများတယ်အဲဒီမှာရောပြည့်နေတဲ့ပုဂ္ဂိုလ်လည်းများတယ်အဲ့တော့ဦးဇင်းကိုနားမိတယ်ဦးဇင်းကြီးကအောက်ကရောယူမေးမှန်ပါဒါဒီဘာနေလဲမှန်ပါဗျာဒီလိုမေးလိုက်တယ်မှန်ပါဗျာဒါဒီဘာနေလဲဒါဒီဘာနေလဲဆိုတော့တလောကလုံးမှာဒကာကြီးရဲ့ဒိဋ္ဌံတရားမှာမရှိပဲနဲ့မှန်ပါဗျာဒိဋ္ဌံတရားပေါ်စရာသမုတ်စရာမရှိဘူးဒကာကြီးသံဌာနပညာမရှိပဲမှန်ပါဗျာပေါ်စရာသမုတ်စရာဒိဋ္ဌံတရားမရှိဘူးဒကာကြီးကနာလည်းမရှိဘူးသံဌာနလည်းမရှိဘူးဒါတွေမရှိဘူးမှန်ပါဗျာမရှိတော့အဲ့တော့တလောကလုံးဘာနေနေလဲဆိုတဲ့ဒီမရှိရတဲ့ပြည့်တဲ့အတွက်ယုံတွေငါတော့နာမည်တွေချုပ်ရောက်ဖြစ်တဲ့ယုံတရားလေးတွေကြားဟောတယ်မှန်ပါဗျာတလောကတလုံးမှာဖြစ်ပဲမှုကြီးတစ်ခါတည်းနောက်ချတော့ယုံသူကြီးကသူ့ဟာအလိုအလျောက်ယုံသူဖြစ်ထိကြိုက်ပြီးတော့အတန်ရောယုံရောတစ်ခါတည်းပြည့်နေတယ်မှန်ပါဗျာတလောကလုံးဘယ်မှာရှိပြီးပေါ်တခါလေးကိုလောင်သွားပြီးကြက်ပြီးမှလောင်သွားပြီးပြည့်ရတယ်မှန်ပါဗျာဒီတော့တက်ကလောင်သွားပြီးခါလေးကိုတလောကတက်တော့အကုန်ပြည့်မှန်ပါဗျာပြည့်ကြည့်ကြအောင်ရှိမှန်ပါဗျာကြည့်ကြပြီးတော့အဲတလောကတော့ပြည့်နေတဲ့ဥစ္စာကိုမြင်တော့မြင်တာဟုတ်တယ်မှန်ပါဗျာမြင်နေတဲ့လွတ်နေတဲ့ပုံပေါ်ကရှုကြမှမရှိပဲနဲ့မှန်ပါဗျာအဲ့တော့သူကနေပြီးတော့ကိုတော်ကြီးကဘောဘာမြင်နေတဲ့ဦးနေကတော့သူမကြိုက်ဘူးဆိုတာသိမှန်ပါဗျာသူမှမသိကြပါကြိုက်တယ်မှန်ပါဗျာမသိဘူးသူမကြိုက်တော့ဘူးမှန်ပါဗျာအဲ့တော့ဘာမြင်လဲဆိုတော့သူကသူမေးတာကဘုရားကနာဘုရားမှာတဲ့မှာမေးတယ်ဦးနေကဖြေတာကဆုံးတာဖြေတယ်မှန်ပါဗျာမှန်ပါဗျာဒီလိုမြင်လာတော့ပြီးနေပါလေဗျာဒီလိုမြင်ပြေမကြိုက်မှန်ပါဗျာဒီတဲ့ထဲကစားရမှာမှန်ပါဗျာစားရမှာမှန်ပါဗျာစားရမှာတော့ဒီတဲ့ဆိုတော့သဘောတရားကြီးဖြစ်သဘောတရားကြီးမှန်ပါဗျာပလက်ကလည်းဆိုင်လို့ပလက်ကဆိုင်မှန်ပါဗျာအဲ့ဒီလိုပြောပါပါဘူးနဲ့ဒီမှန်ပါဗျာမသိဘူးမှန်ပါပလက်ကြီးလာပါဆရာတော်လည်းငါ9 ရက်တောင်မေးထားတာပဲပြီးပြီးတော့သိပြီမသိတာကိုဖြေလိုက်တာမသိတာကြီးမှန်ပါဗျာသိနေတယ်ဗျာမှန်ပါဗျာမကြိုက်ဘူးဆိုတာသိတယ်မှန်ပါတခါလေသူစဉ်းစားသူကဦးစင်ကသူ့စိတ်ကြီးကြည်ကောင်းနဲ့ငါဖြေးလာတော့9 ရက်ရှိပြီအကုန်လုံးဒီကနေ့ငါထောက်ကြည့်တယ်အကုန်လုံးမှာဒီမှားနေတယ်။လမ်းကြောင်းကြီးတဲ့မှန်ပါဘူး။ဒီလောကလုံးပြက်ပြပြီးတော့ပြိုပြက်နေရမယ်။တရားကြီးတာကိုတီးရုံးပြောတဲ့ဆောင်းနေမပေါ့ဘူးစိတ်ကြီးမှန်ပါဗျာ။မှန်ပါဗျာ။သူစိတ်ကိုယ်မှန်ပါဗျာ။ဒီကမတည့်အောင်မကြည်မနှက်ကိုဖြစ်တယ်။မကြည်မနှက်ဖြစ်မှန်ပါဗျာ။မကြည်မနှက်ဖြစ်တော့အဲ့တော့ပါသူဝေပွဲလို့မရဘူး။မှန်ပါဗျာ။ဝေပွဲလို့မရတော့အဲ့တော့ပါဒီတဲ့ကိုယ်ကြီးဆောင်းပါးနေတယ်အဲ့တော့ဒီပြောင်းညနေမှာမှန်ပါဗျာညနေမှာဟိုတကားပြန်သွားတော့မနေ့ပိုင်းကြီးတော့မှန်ပါဗျာညနေကြတော့လား9 နာရီမထိုးရင်အရင်ကပေါ်လာတယ်မှန်ပါဗျာ9 နာရီမထိုးရင်ပေါ်တော့အဲ့တော့သူရောက်နေသွားတော့လူရတာများတယ်မှန်ပါဗျာများလာတဲ့အချိန်မှာတော့အဲ့တော့မဟုတ်ပါဘူးကိုရောကြီးမှန်ပါဗျာဒေါသတွေပါမှန်ပါဗျာမဟုတ်ပါဘူးကိုရောကြီးမှန်ပါဗျာလက်သားလေးကိုဖိုင်ပို့မှန်ပါဗျာဒါဒီပါနေလေမှန်ပါဗျာရှင်ဗျာအဲ့တော့ဖြေမှန်ပါဗျာသူ
ကိုယ်စိတ်စိတ်ကလေးကြည့်လိုက်မှန်ပါဗျာကိုယ်စိတ်စိတ်ကလေးကြည့်ပြီးမှကြည့်ပြီးမှာမှန်ပါဗျာရှင်ဗျာမြင်လာတော့ဗျာတော့ကတန်တော့မှာဖြစ်ပရမအနုမျိုးဘောင်းရှိတဲ့ယုတ်တရားလေးတွေပွားပွားပြိုပြက်ပြီးတိုက်ပြီးပေါ်ပေါ်ဒကမာဒီလည်းပေါ်လက်ပေဒီလည်းပေါ်ရေဒီလည်းပေါ်မိဒီလည်းပေါ်တော့ကတန်တော့မှာဖြစ်မျက်စိတမိခရတဲ့ဖြစ်လက်တွေစိတ်ခဏလေးနဲ့ပြိုပြက်ပြီးတော့ပွားပြိုပြက်နေတဲ့သဘောတရားတွေမြင်လာပေါ့ဗျာကြိုက်တော့ကြိုက်ပါလေမှန်ပါဗျာကိုကြိုက်လေမှန်ပါဗျာဒီလိုမြင်နေဆိုတာကလက်စီကနေပြီးပြိုပြက်တဲ့သဘောတရားတွေမြင်နေပြီဆိုလို့ရှိရင်လည်းမြင်နေဆိုတာလည်းပြညာမှန်ပါဗျာရှင်းနေတယ်ဆိုတာလည်းပြညာမှန်ပါဗျာရှင်းနေတယ်ဆိုတာပြညာမှန်ပါဗျာပြက်တယ်ဆိုတာပြညာမှန်ပါဗျာရှင်းတာလည်းမရှိပြက်တယ်လည်းမရှိမြင်တယ်လည်းမရှိမြင်တဲ့သဘောတရားလေးကနေပါလေအဲ့ဒါပြည့်ကိုပြောတော့ပါဘူးဒီလိုလို့ပြောမှန်ပါဗျာအဲ့တော့အတန်းနဲ့နားနဲ့ကြည့်လိုက်တယ်ဘောပြိုပြက်တယ်မှန်ပါဗျာအတန်းရဲ့ဘာမှမပြညာမှန်ပါဗျာပြက်တယ်လို့ဘာမှမပြညာမှန်ပါဗျာရှားတယ်လို့နားဘာမှမပြညာမှန်ပါဗျာရှားလိုက်တဲ့အပေါ်မှာလည်းပြက်တော့သူ့ဟာသူပြက်နေတာပဲလို့တတိတော်နဲ့ဘာဆိုင်လို့လဲလို့ပြက်တဲ့သဘောတရားပေါ်မှာတတိတော်မသိဘူးလို့ဖြစ်ချင်းပြက်ချင်းမသိတော့ဘူးရှားကြိုင်မှာပြစ်တော့ပါကြားကြိုင်ဖြစ်တယ်လည်းရှိပြက်တယ်လည်းရှိရှိပြီးတယ်လို့ရှိကြားတယ်လည်းရှိရနေပါလေဗျအဲ့ဒါရနေတဲ့ဥစ္စာနားတော့ကလည်းတီးနေပါလေပြောတာပါဗျာမှန်ပါဗျာရှင်းမပြတ်တော့ပါဘူးဗျာမှန်ပါဗျာနှာခေါင်းပေါက်ကလည်းအနံ့နဲ့နှာခေါင်းနဲ့ပြီးမှလိုက်တဲ့အချိန်ကအနံ့ရဲ့လို့သမားလိုက်တယ်လည်းပြင်ညာအနံ့ပြည့်တယ်လို့သမားလိုက်တယ်ပြင်ညာနာတယ်လို့သမားလိုက်တယ်ပြင်ညာဘာမှသတ်မှတ်ချက်တင်ညာမရှိတော့ပါဘူးဗျာနာမတ္တာတီးနေပါလေဗျာလို့မဖြစ်မပြည့်တဲ့သဘောပြောတာဗျာအဲ့လိုကြောက်မှန်ပါဗျာတကား6ပေါင်းကအာယုံ6နဲ့တိုက်မြင်လာတဲ့ဖြစ်ချင်းပြည့်ချင်းမရှိကြားရတဲ့အနာနဲ့ဖြစ်ချင်းပြည့်ချင်းမရှိနာနဲ့အနာနဲ့ဖြစ်ချင်းပြည့်ချင်းမရှိစားလိုက်တဲ့ရတာနဲ့ဖြစ်တယ်ပြည့်တယ်လို့မရှိထိလိုက်တဲ့အတွေ့အကြုံဖြစ်တယ်ပြည့်တယ်လို့မရှိသိလိုက်တဲ့စိတ်ကလေးနဲ့ဖြစ်တယ်ပြည့်တယ်လို့မရှိသဘောကတည်းကမြင်ငါမှတာတည်တယ်သဘောကြားအမှတ်တည်တယ်သဘောနာမှတ်တည်တယ်သဘောသာဘာမှတ်တည်တယ်သဘောသိသိကမှတ်တည်တယ်သဘောနာမှတ်တည်တယ်သဘောထိုင်ကမှတ်တည်တယ်သဘောတည်ဒီပါလေဗျာဖြစ်ပြဥသုံးပြီးအကုန်လုံးဖြစ်ပြမရှိတော့ပါဗျာရှုကြမြင်ကြသိကြတတိတော်ယုံနာသုံးနေပါခန္ဓာ၅ပါးဥပါဒံတရားတွေချုပ်နေပါလေဗျာလို့တော့တဲ့ငါသားလေးကပါရမမဟုတ်ဘဲနဲ့ပြောတာလည်းကြာအဲ့ပြောတယ်မှန်ပါဗျာဘုမမရှိပဲမကြည့်ရဘူးမကြည့်ရဘူးမှန်ပါဗျာအဲ့တော့မှသူကဘယ်လိုပြောလဲဆိုဥပဒေကနေပြီးတော့ဘယ်လိုပြောမှန်ပါဗျာဒီတော့ခွန်ရည်လည်းပြပါဗျာခွန်ရည်လည်းပြပြီးတော့လွတ်ခွင့်ပြီးပါဗျာပြန်လို့ပြပါဘောပေါင်းကိုဝင်ကြဒီလိုကြောင်းမှကြောင်းကားကြီးရှမ်းပြည်ပေါ်တဲ့ပုံကိုဒီညနေပေါ်တဲ့ပုံကိုမော်လမြိုင်တို့မော်လမြိုင်ပေါ်တဲ့ပုံကိုရပတိမရှိတဲ့ပုံကိုရဒီတော့ကြီးကျိုးရိုက်ပြီးတော့ဒီလည်းလာကြဟောတော်နေဟာကြီးရဖြစ်ပုံကိုမြတ်ကြီးလာရဲ့နောက်ကိုမျိုးတော့ကြဘူးတော့ဒီတော့ကြီးကျိုးဒီသားလေးလွတ်နေပါလေဗျာအဲ့အရှင်ကနေ့ရက်တော့အရှင်ကတော့ခါမှာဘုရားအဲ့ဒီလိုသူကတားနေတယ်ကသာသနာပြည့်ခြင်းလို့ပါဗျာသာသနာအတွက်ဘိုးရမှန်ပါဗျာအဲ့တော့နေ့ရက်တော့ဒီကျိုးလေးနေတော့သူဘယ်လိုပြောလဲဆိုတော့ကိုတော်ကြီးရဲ့ဟောအတိတ်ဒီတော့မပြောတော့ပါဘူးမေးခိုင်းတာမေးတာကြည့်တာမှန်ပါဗျာအားရခုနကတော့မြင်တယ်မမြင်တယ်သူမေးလို့ပါမှန်ပါဗျာအဲ့တော့တန်ကြတော့ဗျာအရှင်မယားတပည့်တော်ကိုမမြင်ဘူးဗျာအရှင်မယားတော့သိရင်သိပါလိမ့်မယ်အခုမှဗျာဒီဝတ္တိုင်ကြီးဟာဘယ်လိုများခံရပါလဲဗျာမှန်ပါဗျာစာနဲ့ထောက်ဦးနေဗျာထောက်ဦးမှန်ပါဗျာအရှင်ဗျာဘယ်လိုကြည့်ရပါလဲဗျာဘုံညာအရှင်ဗျာကြည့်တယ်လို့ကြည့်ပေါ်မှန်ပါဗျာကြည့်တယ်လို့ကြည့်ဖို့ဆိုတော့ဒီကမနေမသိတယ်မေးသူကလည်းကြည့်ရင်မသိပါဘူးဗျာဘယ်လိုကြည့်ရပါလဲဗျာဆိုတော့အရှင်ဗျာကြည့်တယ်လို့ပေါ့ဗျာဆိုတော့အဲ့တော့သူကဒီလိုလိုက်ကြည့်ဘယ်လိုခံရလဲဆိုတဲ့ဥစ္စာကိုမေးရဘူးဗျာ
မှန်ပါဗျာအဲ့ဒီတော့သူကမေးလိုက်တဲ့အချိန်ကကိုယ်စင်ကကြည့်ပါလေမှန်ပါဗျာကြည့်လိုက်တဲ့အချိန်ကအာရုံစိုက်ပြီးကြည့်တဲ့ပြညာအာရုံပြုပြီးတခါတည်းကိုနှလုံးသွင်းပြီးကြည့်ရတဲ့အချိန်ကကျတော့ပထမကြီးကြည့်ရတာဖောက်တော့မှန်ပါဗျာဖောက်တော့သွားရင်အဝေးကြီးကျတော့ဒီလိုလိုက်ကြည့်သွားတွေ့တယ်မှန်ပါဗျာဒီလိုလိုက်ကြည့်ဘယ်လိုတွေ့လဲအခုတည်းကမြုပ်တုံးရမှန်ပါဗျာဒီလိုလိုက်မြုပ်တုံးပါဗျာမြုပ်တုံးမှန်ပါဗျာဘယ်လိုခံမှတ်တယ်မှန်ပါဗျာမှတ်တယ်ဒီဘယ်လိုခံလဲဖိုက်ကနေပြီးတော့ဟိုဘက်ဒီဘက်သံယုံကြီးမှန်ပါဗျာဘေးကလည်းသံယုံကြီးမှန်ပါဗျာစောင်းကနေပြီးတော့နေလေးပေါ့မှန်ပါဗျာအဲ့ဒီသံယုံကြီးတွေကလည်းတခါတည်းမိကိုရဲမှန်ပါဗျာအဲ့ဒီလိုအဲ့ဒီသံယုံကြီးတွေကလည်းမိကိုဘောတော့တော့ပြီးတော့အောက်ကိုမှတ်တယ်ကြီးကြမှန်ပါဗျာကြာလို့မှန်ပါဗျာကြာလို့အဲ့ဒီမှတ်တယ်ကြီးဒီဝရကြီးကပြင်သံယုံကြီးဘိုက်ကလည်းဟိုဘက်ဒီဘက်ထွက်ပါလားဗျာဘေးကလည်းဟိုဘက်ဒီဘက်သံယုံကြီးထွက်ပါလားဗျာစောင်းကနေပြီးတော့နေနေပေါက်ထွက်နေပါလေဗျာမှတ်တယ်ကြီးကအဲ့ဒီသံယုံကြီးပြီးရဲကဟောဆိုပြီးမိရဲမှာတခါလည်းမြုပ်ပြီးတော့မှတ်တယ်ခန်းရပါလေဗျာမှန်ပါဗျာအဲ့ဒီမှာကိုသာလေးကိုပြမှန်ပါဗျာဟုတ်တယ်ကိုလိုကြီးကျဦးစင်းလို့အရှင်ပြန်လာလို့မင်းတို့မသိဘူးတဲ့ဒီတိုင်းပါလေမှန်ပါဗျာအဲ့တော့ကဲကောင်းပြီဒီဝတ္တကြီးတော့မတ်တကြီးတော့ခန်းရည်ကြီးတယ်မှန်ပါဗျာအသာအသရှိပါဦးလာဗျာလာဗျာအသာအသရှိပါဦးအသာအသရှိပါဦးဆိုတော့ခိုင်းတော့လုံးဝတော့မှန်ပါဗျာသူခိုင်းတော့ပြန်ပြီးတော့လုံးစုံရှင်းနေပြီမှန်ပါဗျာရှင်းနေပြီညာတော့ဒါကမိရဲမှာအသာအသခံရတော့ဘယ်လိုခံရလဲဆိုတော့တကူလုံးမှာပြန်ဒါကကြီးဦးစင်းတို့ဒီမှာဟိုတယ်မတိမတွေများမှုံပြီးတော့မတိမအကောင်လိုက်ချက်ထားတယ်လို့မှန်ပါဗျာတာမားကိုဆမ်းပြီးမှုအဲ့ဒီအဇာသမမင်းသားဟာတခါလေးကိုတော့ဓာတ်နဲ့တခါလေးတကူလုံးပွန်းတာမှန်ပါဗျာကိုယ်ကြီးကလည်းချားမှန်ပါဗျာကိုယ်ကြီးကြားတဲ့ပြမိကလည်းဖြစ်လောင်သွားနေတာမှန်ပါဗျာအဲ့တော့ဗာလဲပက်လေမှန်ပါဗျာသူကပက်လေကြီးခါနေရမှန်ပါဗျာပက်လေကြီးအပြင်တခါလေးလူစိတ်ပြီးတော့အာရမခါနေရတယ်အရှင်ဘုရားအဇာသမခါနေရတော့ကငါးမြထားတဲ့ပွန်းထားတယ်လို့မောထားတဲ့ဓာတ်ရည်ကြီးကလည်းအချိန်ကြီးပါဗျာမှန်ပါဗျာအဲ့ဒီကလည်းသွေးကြီးလို့ကြပြီးတော့တခါလေးကိုလူစိတ်ပြီးမိကြီးကလည်းဖြစ်တခါလေးကိုလောင်ကျွမ်းပြီးတော့ပက်လေကြီးခါနေရပါဗျာအဇာသမခါနာကပက်လေပါဗျာရှိဘဝဓာတ်နဲ့ပြီးနာကိုရှိဘဝဓာတ်နဲ့မောနဲ့အကွက်ကြောင့်ဒုက္ခနာမှာငပြေမများဓာတ်နဲ့မောနဲ့ပက်လက်ကြီးနာပြီးတော့ပြီးရခါဟောသူကပက်လက်ကြီးရမှန်ပါဗျာအဲ့ဒီခါရပါတယ်ဘုရားဆိုတော့အဲ့တော့မှဒီကိုအဲ့တော့မှစားနေကြတယ်မှန်ပါဗျာဒါနဲ့စားနေကြတော့ဒါနဲ့ပြီးသွားတယ်လေမှန်ပါဗျာပြီးသွားတယ်ငါပြန်ပြီးနိုင်တယ်မှန်ပါဗျာမေးနိုင်တဲ့အချိန်ကကျတော့ဟာနည်းနည်းလေးဆက်ပါဗျာဘုရားကြီးရဲ့ဘုန်းတော်ကြီးနဲ့ဟာဒီအကြောင်းကိုဘယ်လိုဖြစ်တာလဲမှန်ပါဗျာအဲ့ဒီကိုသူကမေးတယ်အဲ့တော့မေးရတဲ့အချိန်ကကျတော့ဦးဇင်းကပြောတာပါလေမှန်ပါဗျာဦးဇင်းကအဲ့ဒီမင်းသားဖြစ်နေတယ်မင်းလည်းဒီပြောနေလို့ရှိတော့ဖြစ်ရှင်းနေတယ်တူတူပါဗျာမင်းလည်းဒီတော့ရှင်းနေဖြစ်တော့အရှင်ရားကနေပြီးတော့ဒီပါမောက္ခဆရာကြီးပါဗျာမှန်ပါဗျာအရှင်ဘုရားကြီးပြီးတော့ပညာလာဆရာပါဗျာမှန်ပါဗျာအေးရှင်မင်းကြီးမှန်ပါဗျာပညာလာတင်တဲ့အချိန်မှာဘယ်မင်းနဲ့ဘယ်မင်းနဲ့တက်တာပြီးတော့ဘယ်ဘုရားနဲ့ပါဗျာလို့ဒီလိုကြောက်သေးတဲ့ချင်းနဲ့အောင်ဆိုမှန်ပါဗျာတော့ကိဒါမင်းကြီးအရှင်ဘုရားကြီးဒီလိုဘယ်ဘဝကအခုဘယ်ဘဝစိတ်ကလာလာတော့ဘယ်အတိဘယ်လိုသိလာတယ်ဆိုတော့ဒီပုဂ္ဂိုလ်ဟာအုံးတိုင်းကြီးတော့ပြေးလာမှန်ပါဗျာဘုံပိုင်းကြီးပိုင်းပြေးလာမှန်ပါဗျာသူလည်းပဲကြုံပြေးနေကြတာမှန်ပါဗျာဘယ်ကပြေးကသူ့လိုက်လို့သာပြေးတယ်ဘုံပိုင်းကြီးပိုင်းပြေးလာမှန်ပါဗျာအဲဒီတော့ဘုရားကသဘာဝကြီးပြောပြတာပေါ့ဗျာမှန်ပါဗျာအဲဒီတော့မှသူပြေးလာပြီးတော့ရှင်ပြားနေတော့ဒီမောင်ဆိုတော့စကားကြီးဘလို့မှလည်းမပြောဘဲနဲ့နေရဆောင်လိုက်တဲ့ဥစ္စာကလာလူကြီးကျတော့ကလေးကြီးတခါတည်းအဲ့ဒီနေရဟာပြင်းဝင်လိုက်တဲ့ဥစ္စာ9မိနစ်တစ်ချိန်က90တခါတည်းကိုတခါတည်းအဲ့ဒီမှာတော့တွေ့တော့တာမှန်ပါဗျာ9မိနစ်90လောက်ပြည့်လာတော့9မိနစ်ပဲတော့အနေပေါ့9မိနစ်နေ့ရက်လုံးကမထားရဘူးမှန်ပါဗျာကလာလူကြီးကျတော့ကလေးဒါကြောင့်မလို့ကိုယ်နဲ့ဟောနေတာကလာလေးကြီးနဲ့တော်တော်လေးနဲ့နားရုပ်ဟောတယ်မှန်ပါဗျာအဲ့ဒီမှာဒီသာရဟာနောက်ပြီးဆုံးသာရဟာဖြင့်တလူတော်ကလာရောအမေရိကန်ရရုရှားရောအကုန်လုံးကြောက်ပါပါ
မှန်ပါဗျာ နော် မှန်ပါဗျာ အဲ့ဒါသိတာအဲ့ဒါ မှန်ပါဗျာ အဲ့တော့ဒါပြောနေတဲ့ကြာမတကာကြီးကအကြောင်းကြားအကြောင်းကျိုးလေးသတ်ပြီးတော့ပြောလိုက်တာလည်းကြီး မှန်ပါဗျာ အဲ့တော့ဒကာကြီးတို့ဒကမာကြီးတို့အခုလာရောက်တဲ့ဒကာဓမ္မတွေမင်းနဲ့ကပြန်ကြတော့မယ်နော် မှန်ပါဗျာ နဲ့ကပြန်ကြတော့မယ်ဘုရားအခုအကုန်မပြန်သေးပါဘူးဗျာ နဲ့ကပြန်ရတော့မယ်အဲ့ဒီတော့ရှုဖို့ရှုလေးလေးတွေပြီးဖို့ပြီးလေးလေးတွေဟာကိုဘုရားကဟောလာတာဘုရား မှန်ပါဗျာ တဏှာနဲ့ဓမ္မပဲကိုဓမ္မနေဖောက်လို့ထားတဲ့အိမ်ဟာဖြင့်အမိုးကြီးတရားကြီးအကားကြီးညမလေးငါချိုးဖြစ်ပြီးပြီတဲ့နောက်ထပ်အသက်တပါးကမဖောက်လို့တော့ဘူးတဲ့နေကြောင်းမှာသိပြီတဲ့ဘုရားသိတယ် မှန်ပါဗျာ အဲဒီတော့ကျင်းတယ်ဆိုတော့အကြောင်းတရားအကျိုးတရားဆိုတာသိသွားတာဘုရား မှန်ပါဗျာ ဘုရားရှင်ကိုရောမြတ်ကြီးကလူအိမ်နဲ့မသောက်လို့တော့ဘူးနတ်အိမ်နဲ့မသောက်လို့တော့ဘူးဇမားအိမ်နဲ့မသောက်လို့တော့ဘူးတမိခါအိမ်နဲ့မသောက်လို့တော့ဘူးပိဋကအိမ်နဲ့မသောက်လို့တော့ဘူးမရဲအိမ်နဲ့မသောက်လို့တော့ဘူးအိမ်မသောက်တော့ဘူးက မှန်ပါဗျာ လောကသုံးပါဘုံသုံးပါဒီအိမ်ကြီးမသောက်လို့တော့ဒီအိမ်ကြီးနေရလေလား မနေရပါဘူးဗျာ အနေရတော့အဲ့တော့ဓမ္မများလည်းပဲဒီအိမ်ကြီးဖောက်လို့လိုက်လို့ရှိတယ်ဖြင့်ဒီအိမ်ကြီးနေရဟုတ်တယ် မှန်ပါဗျာ နော်မှန်ပါဒီဘောင်ကနေပြီးအိမ်ကြီးဖောက်ထားပြီးဆိုရင်ဒီအိမ်ကြီးပဲနေကြရမယ် မှန်ပါဗျာ ဒီဘောင်ကလည်းလောဘအိမ်ရဒေါသအိမ်ရမောဟအိမ်ရနာတော့ကလည်းအနာတစ်ခုကြားလိုက်တဲ့ချိန်ကလည်းလောဘအိမ်ရဒေါသအိမ်ရမောဟအိမ်ရနှာခေါင်းနဲ့အနာနဲ့ဒီမှန်တဲ့အချိန်ကလည်းအနာဘောမှာလောဘအိမ်ရဒေါသအိမ်ရမောဟအိမ်ရလက်ရနေရပါနဲ့စားလိုက်တဲ့အချိန်ကလည်းလောဘအိမ်ရဒေါသအိမ်ရမောဟအိမ်ရကိုယ်နဲ့အတွေ့နဲ့ဒီမှန်တဲ့အချိန်ကလည်းလောဘအိမ်ရဒေါသအိမ်ရမောဟအိမ်ရဒီအိမ်ကြီးဆောက်လို့ပြီးဆိုလို့ရှိရင်တော့ဒီအိမ်ကြီးလည်းနေရမယ် နေရမှာပါဗျာ အဲဒီတော့ဘုရားကအဒီလိုအများဆုံးဟောတာတော့ဒါကအသိရှိဖို့အခြေရတာ မကြပါဘူးဗျာ အသိရှိတော့ဒါကြောင့်မလို့နှလုံးသွင်းမှာသွားလို့ရှိတယ်နှစ်ကြသားရှိတယ်သူနဲ့စက်သေးပြီးပတ်တဲ့ကြောက်ကြပြီးသိုးတယ်လို့က မှန်ပါဗျာ ဒါကြောင့်မလို့အသိရှိဖို့အရေးကြီးတယ်မှန်ပါတော့အဝိဇ္ဇာဝိဇ္ဇာ မှန်ပါဗျာ အဝိဇ္ဇာမာနပညာဝိဇ္ဇာမာနပညာ မှန်ပါဗျာ အဝိဇ္ဇာပညာဝိဇ္ဇာပညာ မှန်ပါဗျာ အဲဒီတော့ရှိပညာမရှိပညာ မှန်ပါဗျာ ရှိပရမမရှိပရမ မှန်ပါဗျာ နော်ဒါရှိပညာမရှိပညာ မှန်ပါဗျာ ရှိပရမမရှိပရမ မမျိုးပါဗျာ မမျိုးပါ မှန်ပါဗျာ မရှိပညာရှိပညာကပါလေမရှိပညာကပါပညာလေအဝိဇ္ဇာတိ မှန်ပါဗျာ မရှိပညာကမြင်လိုက်တဲ့အချိန်ကမရှိပညာကဘယ်ပညာလဲလို့ဆိုမိမပဲယောက်ျားပဲကိုယ်ပဲကြောင်းပဲရေးပဲတောပဲတောင်းပဲဆိုတာမရှိပညာ မရှိတာကိုမြင်တာဗျာ မရှိတာမြင်တာမရှိပညာ မှန်ပါဗျာ မရှိပညာရှိပညာရှိပညာကမြင်တာကကျုပ်နဲ့နာရဲက မှန်ပါဗျာ မြင်လိုက်တဲ့အချိန်ကဘုရားမြင်လိုက်မျက်စိပမာဒအကြည့်ရုပ်ကမြင်တယ် မှန်ပါဗျာ အသင်္ကလည်းဒီဘောနဲ့သူအသင်္ကလည်းဓမ္မဘော မှန်ပါဗျာ မျက်စိကလည်းဓမ္မဘော မှန်ပါဗျာ နာမလည်းဓမ္မဘော မှန်ပါဗျာ ဘုရားကိုဆောင်းတယ် မှန်ပါဗျာ အဲ့ဒီတော့စိတ်ဓာတ်ကပါလေယုံနဲ့နာယုံနဲ့နာမှာပါလေဝေဒနာဒီနာနာဒီဘောပါလို့တတ်တယ်နာဒီလက္ခဏာခံပါတယ် မှန်ပါဗျာ ခံရတယ် မှန်ပါခံစားပါ အဲ့တော့အဲ့ဒါကပါလေစိတ်ပညာ မှန်ပါဗျာ မရှိပညာရှိပညာမရှိပရမရှိပရမ မှန်ပါဗျာ မရှိပရမရှိပရမမရှိပရမမရှိတာကိုရှိတယ်လို့ဖြေတာပရမသဘောပဲ မှန်ပါဗျာ မိမယောက်ျားဆိုတဲ့ဥစ္စာမရှိပရမ မှန်ပါဗျာ ရှိပရမကယုံနေတာသဘောပါသဘာဝလေး အမှန်ရှိတာ အမှန်ရှိ မှန်ပါဗျာ အဲ့ဒီတော့မရှိပညာရှိပညာမရှိပရမရှိပရမ မှန်ပါဗျာ နော်နှစ်ခုတွန်တွဲရမယ် မှန်ပါဗျာ နော်မရှိပညာရှိရင်ရှိပညာရှိ မှန်ပါဗျာ မရှိပရမရှိရင်ရှိပရမရှိ မှန်ပါဗျာ အဲ့ဒီသဘောတရားတွေကလောကလုံးကိုဒီသဘောတရားတွေပြီးလို့ရှိရင်တရားရှိပိဋကသုံးကိုမတတ်တဲ့အတွက် မှန်ပါဗျာ နော် မှန်ပါဗျာ အဲ့ဒီပညာပရမရှိပညာမရှိပညာမရှိပရမရှိပရမလောကီလောကုတ္တရာဌာနမှာမသိလို့ရှိရင်ပိဋကသုံးကိုကြောင်းညာအောင်ပါလိမ့်မှာ မသိပါဘူးဗျာ နော် မှန်ပါဗျာ အဲ့ဒီတော့ရှိပညာမရှိပညာဆိုတဲ့ဥစ္စာဒါဓမ္မများ
ကျင်းညာပရမမကွဲတဲ့ပုဂ္ဂိုလ်တွေကတော့သိညာကိုဘူးတယ်မှန်ပါဗျာကျင်းညာပရမကွဲတဲ့ပုဂ္ဂိုလ်မှာသိအောင်သိကြတယ်ဗျာအဲဒီအကြောင်းကိုအတိတ်တော်ရှိကြအရေးကြီးပါမှန်ပါဗျာအတိတ်တော်ရှိပြီဆိုလို့ရှိရင်ရှိတဲ့ကျင်းညာကဘယ်ကျင်းညာလဲလို့ဆိုတော့အခုပြောဟောရတယ်ဆိုတော့ကျင်းညာဟောတာမှန်ပါဗျာကျင်းညာဟောတော့ပရမဟောပေါက်တယ်ရှိပရမကိုပေါက်ပါပါဗျာရှိပရမကိုပေါက်ပါဟောရတယ်မှန်ပါဗျာပြောလိုက်တာကတော့အခုပရိယတ်ကြီးပဲမှန်ပါဗျာပရိယတ်ကြီးပြောတာပဲပရိယတ်ကြီးပြောတော့မှသဘောပေါက်ပါလေမှန်ပါဗျာအဲဒီတော့အခုတရားဓမ္မများအတိတ်တလုံးအမြတ်ဆုံးတရားကြီးရပြီးတယ်မှန်ပါဗျာအတိတ်တလုံးအမြတ်ဆုံးတရားရပြီးလို့လို့ရှိတယ်ဘုရားကဟောထားတာဘယ်လိုဟောထားလဲခန္ဓာ၅ပါးမြောင်ကြည့်နော်မှန်ပါဗျာခန္ဓာ၅ပါးမြောင်ကြည့်ဆိုတော့တချို့ကလည်းမသိကြဘူးလားမှန်ပါသိပါတယ်မှန်ပါဗျာရွတ်ကြတာများတယ်ဒီကခန္ဓာဝိညာဉ်ခန္ဓာဒါသိတယ်ဗျာလူကခန္ဓာဝေဒနာခန္ဓာသိဉာဏ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာနာမ်ခန္ဓာမျိုးအကျိုးတရားခန္ဓာ၅ပါးယုံနာ၅ပါးဒီလိုပဲရွတ်ကြတယ်ဒီလိုပဲရွတ်တယ်မှန်ပါဗျာအဲ့ဒီတော့တကယ်အဖြစ်သဘာဝခန္ဓာ၅ပါးကိုမြောင်ကြည့်တယ်မှန်ပါဗျာခန္ဓာ၅ပါးမြောင်ကြည့်တော့ဒါကခန္ဓာ၅ပါးမြင်တဲ့သောတာအကြောင်းကျိုးမြင်တဲ့သောတာမှန်ပါဗျာနော်မှန်ပါဗျာဒီမှာသဘာဝတတ်မြင်တဲ့သောတာမှန်ပါဗျာနာဣလက္ခဏာမြင်တဲ့သောတာမှန်ပါဗျာယုတ်ဤလက္ခဏာမြင်တဲ့သောတာသောတာပန်ဒီအများကြီးဗျာအရူပါဤလက္ခဏာမြင်တဲ့သောတာမှန်ပါဗျာသောတာပန်အများကြီးမှန်ပါဗျာဆိုတော့ဆရာတော်ကြီးဒီလိုဆိုတာသောတာပန်ပုံကျုပ်ပဲသိတယ်သုံးတယ်စာထဲမှာဒီလောက်ပါတယ်ဗျာဘုရားကနာမိတ်ကြီးတဲ့ဆရာတော်တမှုကြီးဆရာတော်ကြီးမှန်ပါဗျာအရှင်ဘုရားသောတာပန်အရှင်ဘုရားတို့ပြီးတာသုံးပုံတွေကသောတာပန်ဘယ်နှသားတော့ရှိပါလဲဒီမှန်ပါဗျာအဲ့တော့အဲ့တမှုကြီးဆရာတော်ကြီးကဘယ်လိုပြောလဲဥက္ခရာကြီးလာတဲ့ကတော့သတ္တကပရမသောတာပန်ကောနာသောတာပန်ဧကပိသာသောတာပန်ဒီသုံးခုပဲပါလေမှန်ပါဗျာတတိတော်အရှင်ဘုရားများတော့ဒီသောတာပန်သုံးမျိုးကသိတယ်တတိတော်သိတယ်သောတာပန်ကသဘာဝဓာတ်ကိုမြင်တဲ့သောတာပန်နာဤလက္ခဏာမြင်တဲ့သောတာပန်မှန်ပါဗျာယုတ်ဤလက္ခဏာမြင်တဲ့သောတာမှန်ပါဗျာအတုပါလက္ခဏာမြင်တဲ့သောတာမှန်ပါဗျာခန္ဓာ၅ပါးမြင်တဲ့သောတာမှန်ပါဗျာအကြောင်းနဲ့အကျိုးနဲ့မြင်တဲ့သောတာမှန်ပါဗျာအဲ့ဒီဒါဒီသောတာပါနဲ့အများကြီးပါဗျာမှန်ပါဗျာအဲ့ဒီတော့သဘာဝဓာတ်မြင်တဲ့သောတာပန်ကအနုသာသောတာပန်မှန်ပါအလတ်သာသောတာပန်အများသာသောတာပန်သုံးမျိုးပဲသုံးမျိုးပဲမှန်ပါဗျာအဲ့ဒီတော့နာဣလက္ခဏာမြင်တဲ့သောတာပန်ကအနုသာသောတာပန်နဲ့အလတ်သာသောတာပန်အများသာသောတာပန်သုံးမျိုးပါပဲသုံးမျိုးပဲမှန်ပါဗျာယုတ်ဣလက္ခဏာမြင်တဲ့သောတာပန်ကအနုသာသောတာပန်အနာသာသောတာပန်အများသာသောတာပန်သုံးမျိုးဆက်ပြန်တော့မှန်ပါဗျာအတုပါဣလက္ခဏာမြင်တဲ့သောတာပန်အနုသာသောတာပန်အနာသာသောတာပန်အများသာသောတာပန်သုံးမျိုးပဲထွက်တာပါပဲခန္ဓာ၅ပါးမြင်တဲ့သောတာပန်အနုသာသောတာပန်အနာသာသောတာပန်အများသာသောတာပန်သုံးမျိုးပါပဲအကြောင်းအကျိုးမြင်တဲ့သောတာပန်အနုသာသောတာပန်အနာသာသောတာပန်အများသာသောတာပန်သုံးမျိုးပါဗျာအဲ့ဒါကိုဒါနည်းနည်းသိသိတာပဲမှန်ပါဗျာအသေးလေးသိနေပဲဆိုလို့ရှိရင်သောတာပန်ဒီကကြီးသိတဲ့ခဏလေးနဲ့ရုပ်တွေကတော့နာမရေသသိမရေးနိုင်ပါဘူးဗျာမရေးနိုင်မှန်ပါဗျာအဲ့လိုသူတို့သိတာကဒါကကြီးစာရဲကအနုသာသောတာပန်အနတ္တသောတာပန်အမြတ်သောတာပန်ဖြစ်တယ်မှန်ပါဗျာတကယ်အစ်စ်ဒါကအကြောင်းအကျိုးပြတ်တဲ့သောတာပန်ကြီးကဒီလူကြီးကိုမနာဘူးဗျာမှန်ပါဗျာအခုလာရဲဆိုတဲ့ဥစ္စာကဘယ်လိုပုံပုံလေးလာလဲဆိုတည်ငါဟောတာပါလေဗျာမှန်ပါဗျာတည်ငါဟောတာပါနေမှန်ပါဗျာဝိခံပနာဟောတာပါတော့မနာဘူးမှန်ပါဗျာနော်မှန်ပါဗျာအဲ့တော့ပုံပုံလေးအခုသာတဲ့ကြည့်ပြီးတော့ဘယ်လိုပြောလဲဆိုတော့တကယ်ကသောတာပန်နဲ့အဝိဇ္ဇာအာကောင်းတဲ့သောတာပန်နဲ့မှန်ပါဗျာနော်မှန်ပါအဝိဇ္ဇာသောတာပန်ဆိုတကယ်ကသောတာပန်သတ်ဖို့မှန်ပါဗျာသောတာပန်သတ်ဖို့မှန်ပါဗျာအမုတ်ခေနသောတာပန်သတ်ဖို့မှန်ပါဗျာအဲ့ဒီတော့သောတာပန်သုံးစားကိုလေးလေးခြားခြားအသေးစိတ်ပြီးတော့တရားဓမ္မများစိတ်တူလေးနဲ့ချုပ်ဖို့ဟာကိုသူလဲထူးတာအောင်ပါလို့သဘောပေါက်ပြောရမယ်မှန်ပါဗျာနော်
မှန်ပါဗျာအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးလည်းတူလေးနဲ့ထုသွားတာမှန်ပါဗျာတူလေးနဲ့စိတ်တူလေးနဲ့ထုတာမှန်ပါဗျာဒီဘောကလည်းစိတ်တူနဲ့ထုတာနာဘောကလည်းစိတ်တူနဲ့ထုတာနှာခေါင်းဘောကလည်းစိတ်တူနဲ့ထုတာလျှာဘောကလည်းစိတ်တူနဲ့ထုတာကိုယ်ဘောကလည်းစိတ်တူနဲ့ထုတာမနောဘောကလည်းစိတ်တူနဲ့ထုတာမျက်စိဘောကပရိစ္ဆာသမုပ္ပါကြောက်ကြကြီးကအနန္တဝိနေတယ်ကျွေးပါလေဗျာဒီကြောက်ကြကြီးစိတ်တူလေးနဲ့ထုလိုက်လို့ရှိရဲ့ခဏကိုကြည်သွားလိမ့်မယ်မှန်ပါဗျာနော်မထူးကြဘူးပါလေမထူးလို့ပါဗျာထူးရင်ကြည်ပါလေဗျာပရိစ္ဆာသမုပ္ပါအနန္တဝိနေတဲ့စိတ်တူလေးနဲ့ထုလိုက်ပြီဆိုလို့ရှိရင်ဒါကြီးကျင်းလေးဗျာမှန်ပါဗျာအဲ့တော့စိတ်တူနဲ့မထူးကြဘူးကမှန်ပါဗျာအဲ့ဒီတော့စိတ်တူနဲ့ထူးကြဖို့အရေးကြီးတယ်အရေးကြီးပါလေနော်အဲ့တော့စကား6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တဲ့ဟာဖြစ်တည်ငါဟောတာဝိခာမနဟောတာသမုတ်ထေရဟောတာသုံးမျိုးပါသုံးမျိုးတော့မှန်ပါဗျာအဲ့တော့ဒီသုံးမျိုးဟာဖြင့်အစာဒါဟာကိုပြောအောင်ပါပဲမှန်ပါဗျာနော်ဘဘာဝသတ်တဲ့တတိယဝါဒီဘာဓာတ်ပေါက်တဲ့ဟောတာပါမှန်ပါဗျာဓာတ်ပေါက်တဲ့ဟောတာမှာကိုမြင်နေသိနေတာကဘယ်လိုမြင်သိနေလဲနှလုံးကြီးခွဲပြောတယ်မှန်ပါဗျာနောက်ကျတော့သတ်ဖို့ပြောမှန်ပါဗျာအဲ့တော့ဓာတ်ကြီးပါဒီဘဘာဝဓာတ်နေတဲ့ဟောတာမှာသူကဓာတ်လုံးပေါက်တော့ဓာတ်ပေါ်မှာဧကပိသဧကောတော့သူရဲ့ဒီဝါတယ်မှန်ပါဗျာဘယ်လိုဒီဝါတယ်မြင်လိုက်တဲ့အခါမှာဓာတ်ပေါ်နေတယ်မှန်ပါဗျာပထဝီဓာတ်အာဘောဓာတ်ဒီဘောဓာတ်အတ္တဓာတ်အနာကနေပြီးတော့ဒီနာပေါ်တဲ့သဘာဝဓာတ်တောက်နာပေါ်တဲ့သဘာဝဓာတ်ထုံနာပေါ်တဲ့သဘာဝဓာတ်အောက်နာပေါ်တဲ့သဘာဝဓာတ်ကိုက်တာပေါ်တဲ့သဘာဝဓာတ်ကြက်တာပေါ်တဲ့သဘာဝဓာတ်ပူတာပေါ်တဲ့သဘာဝဓာတ်အေးတာပေါ်တဲ့သဘာဝဓာတ်လှုပ်တာပေါ်တဲ့သဘာဝဓာတ်ကံနာပေါ်တဲ့သဘာဝဓာတ်ဓာတ်ကိုပေါက်သွားတယ်ဓာတ်တစ်မျိုးရဲ့ပေါက်သွားဓာတ်တစ်မျိုးရဲ့ပေါက်မှန်ပါပြီအဲ့တော့ဘဟိတမြင်လိုက်တဲ့အချိန်ကလည်းအသင်းပေါ်အသင်းဘာသာနာကြီးပေါ်လာတယ်သူကဓာတ်ပဲနေတယ်မှန်ပါဗျာ။အော်အသင်းဓာတ်ဘာသာနာဓာတ်မြင်တဲ့မျက်စိပသာဓာတ်အရှိဓာတ်မှန်ပါဗျာနာနာသိတဲ့ဓာတ်မှန်ပါဗျာဓာတ်ပဲသူကပေါ့ဓာတ်တစ်မျိုးမြင်လာတဲ့သဘာဝဓာတ်အသနာလည်းသဘာဝဓာတ်ကြားတဲ့သဘာဝဓာတ်သိတာလည်းသဘာဝဓာတ်မှန်ပါဗျာနာလည်းသဘာဝဓာတ်နှာခေါင်းကလည်းသဘာဝဓာတ်သိတာလည်းသဘာဝဓာတ်ရတာလည်းသဘာဝဓာတ်လိုက်တာလည်းသဘာဝဓာတ်သိတာလည်းသဘာဝဓာတ်နိမိတ်လွယ်လွယ်လေးတွေကမှန်ပါဗျာအဲ့တော့ကိုယ်ကလည်းသဘာဝဓာတ်အတွေ့ရလည်းသဘာဝဓာတ်သိတဲ့သဘောတရားလည်းသဘာဝဓာတ်အခုကဓာတ်လုံးပေါက်သွားတယ်မှန်ပါဗျာအဲ့ဒီတော့မှသဘောကဓာတ်တော့ဟာဘယ်လိုသွားပြီးသူကဓာတ်ပေါ်တည်သွားတယ်ဓာတ်တည်သွားတယ်မှန်ပါဗျာဘယ်ဓာတ်တည်သွားတယ်ဓာတ်လုံးပေါက်သွားတာမှန်ပါဗျာမြင်တာလည်းသဘာဝဓာတ်ကြားတာလည်းသဘာဝဓာတ်နားတာလည်းသဘာဝဓာတ်စားတာလည်းသဘာဝဓာတ်ထိတာလည်းသဘာဝဓာတ်သိတာလည်းသဘာဝဓာတ်ယူတာလည်းသဘာဝဓာတ်ပေါက်တာလည်းသဘာဝဓာတ်လမ်းတာလည်းသဘာဝဓာတ်ထိုင်တာလည်းသဘာဝဓာတ်အိပ်လိုက်တာလည်းသဘာဝဓာတ်ဓာတ်လုံးပေါက်ဓာတ်တစ်လုံးနဲ့ပါဗျာဓာတ်တစ်လုံးပေါက်သွားတယ်ဆိုတော့မြင်တာဓာတ်ဘောပဲဟုတ်လားမှန်ပါဗျာမိမရှိသေးလားမရှိပါဘူးဗျာယောက်ျားရောမရှိပါဘူးဗျာရေရောမရှိပါဗျာဝေးရောမရှိပါဗျာနွားရောမရှိပါဗျာကြိုက်ရောမရှိပါဗျာရောမရှိပါဗျာခွေးမှာဝက်တာတော့မရှိပါဗျာဓမ္မအနာရောမရှိပါဗျာစကား၆ပေါ့သဘာဝတတ်တူတွေပေါ့မှန်ပါဗျာအဲ့တော့တော့ဒီလိုမှန်ပါဗျာအဲ့ဒီသောတာပန်မှာလည်းသမုတ်ထေရသောတာပန်ပေါ့မှန်ပါဗျာအဲ့ဒီသမုတ်ထေရသောတာပန်ကအနုသာသောတာပန်အလသာသောတာပန်အမြတ်သာသောတာပန်၃မျိုးပါဗျာ၃မျိုးပဲမှန်ပါဗျာဘယ်လို၃မျိုးထွက်တာလဲအနုသာသောတာပန်ဓာတ်တော့ပေါက်သွားတယ်ကြမှန်ပါဗျာဒီသောတာပန်ကအနုသာသောတာပန်ကလူကျင်납ပြေခုနဘဟောနေဟောမှန်ပါဗျာစိတ်ပြောနေလို့မှန်ပါဗျာလူကျင်납ပြေခုနဘဟောနေတယ်ဆိုတာတော့အခုတရားနာရနေတယ်သိသွားပြီလို့ဒီလိုအတိတ်လိုက်ပြီလို့ရှိရင်အပင်ဒီပါဘယ်တော့မှမကြောက်မကြောက်တော့ပါဘူးဗျာနော်မကြောက်ဘူးပြောတာတကယ်မှန်ပါဗျာနာကြားရတဲ့ပုဂ္ဂိုလ်ဘုရားတရားမနာကြားရတဲ့ပုဂ္ဂိုလ်ဘုရားနာမရောက်တဲ့ပုဂ္ဂိုလ်တွေလည်းတခါကြီးရပါမလားမရပါဘူးဗျာဘုရားနာရောက်တဲ့ပုဂ္ဂိုလ်တွေကရှိဘုရားနဲ့တက္ကະလုံးကတရားနာလိုက်တဲ့ကြိုင်နေတဲ့သောတာပန်ကြီးကြီးသွားတယ်။အဲဒီဝိသဉာဏ်နဲ့ရတော့အကုန်လုံးအရိယာတွေဖြစ်ကုန်တယ်။မှန်ပါဗျာ။အဲဒီတော့တရားလည်းနာကြလို့အသိဉာဏ်ရတယ်မှန်ပါဗျာ။အဲဒီတော့အခုကအနုဒ္ဒသောတာပန်မှာပြည့်ဧကဝိသသောတာပန်
တင်ကသောတာအလေအလသောတာအနုသာသောတာအလေအလသောတာအမြတ်သောတာ မှန်ပါဗျာ သောတာသုံးတာလူကြီးနတ်ကြီးခொနဘောကွာတဲ့သောတာပါကဇတ်သောတာပါပြောမယ်နော် မှန်ပါဗျာ ဇတ်သောတာပါပြောတော့ဇတ်ဥစိတ်နောက်စိတ်ကို မှန်ပါဗျာ အဲ့တော့သူကအဝိဇ္ဇာအာသိတဲ့သောတာပါ မှန်ပါဗျာ မျက်စိနဲ့မြင်လိုက်တဲ့အချိန်ကတရားကြီးမြင်တဲ့တော့ဓမ္မမြင်တော့ဓမ္မပဲ မိမမြင်မိမပဲသိပါ ဓမ္မပဲသိတာ မှန်ပါဗျာ အဲ့ဒီမှာပြစ္ဆုတ်ပါရာဂစိတ်ကိုဖြစ်ပြီးတရားကြီး မှန်ပါဗျာ ဘောမတော်မောဟဒီစိတ်ကိုဖြစ်တယ် ဒီလေသာသူပြောတဲ့သောတာပန် ဒီလေသာအနံပေါင်းကြတဲ့သောတာပါ မှန်ပါဗျာ ဒီသောတာပန်အမှုဒီနဲ့ဒီဘော အပေလို့လွတ်ပြီဗျာ အမေကတော့ဗန်ဂျုံနဲ့ဆွဲကြမကြဘူး မှန်ပါဗျာ သူကဘာကြောင့်လဲပြစ္ဆုတ်ပံသူကဣတိပါရီခံစား မှန်ပါဗျာ ပြစ္ဆုတ်ပံမှာခံစားတယ် မှန်ပါဗျာ ပြစ္ဆုတ်ပံခံစားတယ်တော့သူကတကယ်နောက်မဲ့ရထားတဲ့ပုံကိုသိနေတယ် မှန်ပါဗျာ သိနေတော့အဲ့တော့စစ်စစ်ကလေးကတော့ဒကမအမြင်နဲ့ဒကာအမြင်နဲ့ဒကာကြီးတွေကလည်းဒကမအမြင်လို့ချင်းညာဒကမဘူညာကတိဖြစ်တဲ့အယူမှားနေသေးတယ်မောဟတိဒေါသတိမောဟတိဖြစ်သေးတယ် ဖြစ်ပါလေဗျာ ဖြစ်တော့ဒကမလည်းသိရမမြင်တော့ မှန်ပါဗျာ မမြင်တော့မှအဲ့ဒီမှာနောက်စိတ်ကလေးကလိုက်နေတယ် မှန်ပါဗျာ ပြက်သွားလို့ရှိတော့ မှန်ပါဗျာ မရှိတော့အတိတ်ကိုတွေးလိုက်မှာတော့ မှန်ပါဗျာ သူအတိတ်မှာမရှိပဲဒီကပေါ်တာမှလည်းအတိတ်မရှိဘူး မှန်ပါဗျာ အဲ့တော့အတိတ်မရှိတော့နောက်စိတ်ကလေးလိုက် မှန်ပါဗျာ တွေးလိုက်မှာတော့ မှန်ပါဗျာ ဟာကွာမိမမဟုတ်ဘူးလည်းပဲမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ဝါလည်းမရှိဖြူလည်းမရှိဘာရှိတယ်သဘာဝကျမ်းသာရှိမှာကွာဆိုပြီးတော့အတိတ်ကိုတွေးလိုက်မှာဆိုတော့ဓာတ်နဲ့ဝင်ပြီးဓာတ်ကနေရာဝင်ပြီး ဓာတ်ကိုဆင်ញင်လိုက်တာ ဓာတ်ကိုသိနေတယ် ဓာတ်သောတာပန်ဖြစ် ဓာတ် သွား တော်တာပါ မှန်ပါဗျာ တကယ်ကတော့အကုသိုလ်စိတ်တွေရှိနေလား မရှိတော့ပါ အ ဘူး တိတ်ကိုတွေးနေလား မပြီးတော့ပါ ဘု ဘူးဗျာ ရားကစိတ်ပဲဟော မှန်ပါဗျာ အဲ့ဒီတော့မနောစိတ်ကနေပြီးဇာတမောကနေပြီးနေရာဝင်ပြီးတော့ဝိဇ္ဇာစိတ်ကနေရာဝင်လိုက်တယ် မှန်ပါဗျာ အတိတ်ကိုမတွေးတော့တရားကြီးအဲ့ဒီအတိတ်ကိုမပြန်တော့အဲ့ဒီစိတ်ချုပ်ကိုပြီးတယ် မှန်ပါဗျာ အဲ့ဒါပါလေတဲ့တင်ကသောတာ မှန်ပါဗျာ သောတာပါများကတော့တရားကြီးလူကြီးနဲ့ဒီခုနဘော မှန်ပါဗျာ မျက်စိပေါင်းကလည်းမြင်တော့မြင်နေတယ်အတန်ပေါ်မှာလည်းကြားတော့ကြားနေတယ်အတန်ကိုခွေးတံဝဲတံဘဲတံကျက်တာဒီလိုပြီးလိုက်နေတယ် မှန်ပါဗျာ တက္ကမအဟံဟေဒီဥသာဒါလေးကြားလိုက်နေတယ်အတန်မကြားတော့ဘူးဆိုမှနောက်စိတ်ကလေးကအတန်ဒီသဘာဝတာဝိညာဉ်ဝဲတံဆိုတော့မရှိတဲ့တရား မှန်ပါဗျာ ရှိတဲ့တရားကအတန်ဒီသဘာဝတာ မှန်ပါဗျာ ဒီသဘာဝတာ မှန်ပါဗျာ တရားဒီသဘာဝတာ မှန်ပါဗျာ ဒီသဘာဝသာမြင်ရတာရှိတယ်ဆိုတော့ဟောတတ်လိုက်ကြ နောက်စိတ်ကသတ်ပလိုက် နောက်စိတ်ကသာ မှန်ပါဗျာ ဒီကသောတာပန် မှန်ပါဗျာ အဘုစိတ်ချုပ်ဖို့ ချုပ်ပါပြီဗျာ ချုပ်ဖို့ အဲ့ဒါတော့မဘယ်တော့မှမသွားပါဘူး မသွားတော့ဘူး မှန်ပါဗျာ သူကပြက်ပြီးမှလာတာ မှန်ပါဗျာ အဲ့ဒီသောတာပန်ကတကယ်ကြီးလူကြီးနတ်ကြီးခေါ်တော့ဗျာ တပ်တဲ့ခတ်သူပရမောဗျာ တတ္တခတ်တို့ပရမောဆိုတော့တကယ်ကြီးတို့ဒီဥပဒေကတော့တနေခါပဲ ဩမတော်မတော့တစ်ခေါက်ရှိရဲ့က အဲ့ဒီဟာပဲသိတယ် မှန်ပါဗျာ အဲ့ဒါတကယ်ကသောတာပန်ဟာလူကြီးနတ်ကြီးခေါ်တော့ကြီး မှန်ပါဗျာ သူကအဝိဇ္ဇာအာတိတဲ့သောတာပန် မှန်ပါဗျာအဲ့ဒီကသူပြောတဲ့သောတာပန် ဣလိသာသူပြောတဲ့သောတာပန် မှန်ပါဗျာ ဒါတကား၆ပေါက်ကအာယုဏအာယု၆နဲ့တိုက်ခိုက်တယ်သူကပြည့်စုံပါမှာပြည့်သွားပြီးမှမမြင်တော့မှနောက်စိတ်ကလိုက်ထားတယ် မှန်ပါဗျာ အတိတ်ကိုတွေးလိုက်မှသူ ရှင်းစိတ်ကိုနောက်စိတ်ကတတ်ထားတာ အဲ့ဒါကကိုယ်တယ်အဲ့တော့အလေအနသောတာပန် မှန်ပါဗျာ အလေအနသောတာပန်သိ မှန်ပါဗျာ အလေအနသောတာပန်သိကတော့တကားကြီးသူကဝိခံမနာသောတာပန် မှန်ပါဗျာ အလေအန မှန်ပါဗျာ ဝိခံမနာသောတာပန်ဆိုတော့မျက်စိကမြင်လိုက်တယ် မှန်ပါဗျာ ရှင်းစိတ်ကနေပြီးတော့ဒကမလေးဒကာလေးကိုယ်ရဲ့ကျိုးမြိုက်တယ်နောက်စိတ်ကလည်းနည်းနည်းလိုက် မှန်ပါဗျာ မင်းဒကမမဟုတ်ပါဘူးပြစ္ဆုတ်ပါနေကွာလား မှန်ပါဗျာ ပြစ္ဆုတ်ပါနေတာ အနာကကူဆိုလို့ဗျာ အနာဂတ်လည်းမကူအောင်အတိတ်လည်းမတူအောင်တခါလေအနာဂတ်ကိုလက်ပေါ်မှာကူ မှန်ပါဗျာ အဲ့တော့ရှင်းစိတ်ကလေးကနေပြီးတော့ဒကမရဲ့လို့မြင်လိုက်တဲ့စိတ် မှန်ပါဗျာ ရှောတယ်လို့လှတယ်လို့မြင်လိုက်တဲ့စိတ်ကိုမှန်ပါဗျာမင်းကဝိသတာမရှိပါဘူးကွာလူပြည့်ရဲ့ မင်းမင်းတတ်တာ ရင်းရင်းနေတာရဲ့စိတ်ကအကုသိုလ်စိတ် မှန်ပါဗျာ နောက်ကမဲ့ကုသိုလ်စိတ် မှန်ပါဗျာ နော်ရှင်းကအကုသိုလ်စိတ်နောက်ကမဲ့ကုသိုလ်စိတ် မှန်ပါဗျာ ရှင်းကအကုသိုလ်စိတ်နောက်ကမဲ့ကုသိုလ်စိတ်ကရှင်းစိတ်ကလေးကတော့ဓမ္မရဲ့ကာရဲ့ကိုယ်ရဲ့ကြောင်းရဲ့ပြစ္ဆုတ်ပါကလေးရဲ့ဒီဖြစ်ဖြစ်နေတယ် မှန်ပါဗျာ နောက်စိတ်ကလေးကနေပြီးတော့မြတ်သဘာဝဓာတ်ပါကွာမြင်လာတဲ့ဓာတ်ပဲကွာဟိုအစင်းကလည်းဓာတ်ပဲကွာအိတ်ကလည်းဓာတ်ပဲရှင်းစိတ်ကအကုသိုလ်စိတ်ဖြစ်သွားနောက်မဲ့ကုသိုလ်စိတ်ကနေရာဝင်ပြီးရှိတဲ့သဘာဝဓာတ်ဆိုတဲ့စိတ်ကနေရာဝင်ပြီ မှန်ပါဗျာ အဲ့ဒါအလေအနသောတာရှင်းစိတ်နဲ့နောက်စိတ်ဓာတ် မှန်ပါဗျာ ဘ
သမုတ်စေတာဟောတာမှာရှင်းစိတ်ကမိမသိယောက်ျားသိမဖြစ်တော့ဘူးကလည်း မှန်ပါဗျာ သမုတ်စေတာအကျွတ်မဲ့ဒီတပွားအတင်းနဲ့သူကဟောတယ် အပိဓာတပ်ပလိုက်တယ် အပိဓာပိုက် မှန်ပါဗျာ ဒီတပွားအတင်းနဲ့သွားတယ်ဟောတာပါလေနော် မှန်ပါဗျာ ဟောတာပါလေသမုတ်စေတာဟောတာပါ အမြတ်စားဖို့တာပါ အမြတ်သားဟောတာပါ မှန်ပါဗျာ သားဟောတာကမြင်လိုက်တဲ့ဥဒါလည်းသဘာဝတာကြားလည်းသဘာဝတာနာနာလည်းသဘာဝတာစားလည်းသဘာဝတာထိတာလည်းသဘာဝတာသိတာလည်းသဘာဝတာယူတာလည်းသဘာဝတာပေါက်တာလည်းသဘာဝတာလှမ်းတာလည်းသဘာဝတာထိုင်တာလည်းသဘာဝတာအိတ်ရတာလည်းသဘာဝတာဆိုတော့ငါထိုင်နေငါသွားတယ်ငါမြင်ငါကြားငါမှန်ငါစားငါသိငါသိငါယူငါပေါက်ချိုးတဲ့ချိန်နဲ့ငါနဲ့မိမ့်တော့ကြောက်ကြရှိသေးလား ငါဆိုပြုတ်သွားတာမရှိတော့ပါဗျာမှန်ပါဗျာ ဒီပြုတ်သွားပြီ မှန်ပါဗျာ ဒေဒီပြုတ်သွားတော့ပြစ်တော့ပန်တဲ့တယ်နေတော့အတိတ်နာရှိသေးလား မရှိတော့ပါဗျာ ပြစ်တော့ပန်တရားဖြစ်သွားပြီ မှန်ပါဗျာ နော်အဲ့ဒါကပါလေသမုတ်စီတာပေါ်တာပါအကျွဲမဲ့မက်ကတတ်လိုက်ပြီးတကယ် မှန်ပါဗျာ အဲ့ဒါသမုတ်စီတာပေါ်တာပါ မှန်ပါဗျာ ဒါပေါ်တာပါတကယ် မှန်ပါဗျာ ကဲဒါပေါ်တာပါကနေပြီးတော့ခန္ဓာ၅ပါးပေါ်တာပါပြောကြအောင် မှန်ပါဗျာ ခန္ဓာ၅ပါးပေါ်တာပါကဘယ်လိုမြင်လဲသိနေတာပဲက မှန်ပါဗျာ ဝေဒနာပေါ်သိနေလိုက်တော့အော်အခုဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ကအော်အခုငါမြင်နေတာကရုပ်ယုံချင်းမြင်နေတာကလူပဲ့ခန္ဓာလူတရားကြီးအတုပါတရားကြတာအတုပါတရားကြီးကိုဘုရားမြင်တဲ့လက်ပြီးပတာရအကြီးကမြင်တယ်ရုပ်ယုံချင်းမြင်တာကလူပဲ့ခန္ဓာ မှန်ပါဗျာ ဒီပေါ်ပြောင်းလဲပေါက်ပြန်ပြီးတော့နေတဲ့နာနာခန္ဓာနေတာမမသာနေတာဝေဒနာတွေကဝေဒနာခန္ဓာ မှန်ပါဗျာ ဝေဒနာခန္ဓာဖြစ်လာမှသိနာကသိနေကြောက်နေထုံနေကျင်းနေအောင်နဲ့ပူနေအေးတယ်လို့ပြေးနေတာကသိနေခန္ဓာ သတ်မှတ်တာဟုတ် သတ်မှတ်တာ မှန်ပါဗျာ သိနေခန္ဓာကပူတယ်ကြိုက်တယ်လို့သိညာပြေးလို့ပူရာကြီးအယူမှသွားတယ်ပူရာကြီးမခံစားနေတဲ့စိတ်တွေကကြည့်တဲ့စိတ်တွေလောဘဒေါသမောဟဒီစိတ်တွေဖြစ်သွားတာကသင်္ခါရခန္ဓာ မှန်ပါဗျာ ဝိညာဏလေးကတော့ခန္ဓာပြီးပြက်ပါလားဩဒီနဲ့အပေါ်မှာလည်းယူပဲခန္ဓာရဲ့ဝိညာဉ်ခန္ဓာရဲ့သိဉ္ဇခန္ဓာသင်္ခါရခန္ဓာ ခန္ဓာ၅ပါးဖြစ် ခ ပုံ န္ဓာ ဗျာ ၅ပါးဖြစ်လာတယ်ခန္ဓာ၅ပါးကဖြစ်သွားတယ် မှန်ပါဗျာ အဲ့တော့ခန္ဓာ၅ပါးကဖြစ်လာတယ်ခန္ဓာ၅ပါးကပြီးတော့အစ္ဆတခန္ဓာကနေပြီးခန္ဓာ၅ပါးဖြစ်လာတယ်ခန္ဓာ၅ပါးကဖြစ်သွားတယ် မှန်ပါဗျာ အဲ့ဒီတော့အစ္ဆတခန္ဓာကနေပြီးတော့မဟာဘူရိပိုင်းပေါ်ကနေပြီးခန္ဓာ၅ပါးမြင်တော့ဗဟိတလည်းခန္ဓာ၅ပါးမြင်ကြပြီ မှန်ပါဗျာ ဩမျက်စိကမြင်လိုက်တဲ့ဥစ္စာဘာလို့မြင်လဲရုပ်ကိုမြင်တာယူပဲ့ခန္ဓာ မှန်ပါဗျာ ရုပ်ရုပ်ချင်းမြင်ပြီးမှဒီလုံးနာတရားသိပြီးခန္ဓာလိုက်တာဝေဒနာခန္ဓာ မှန်ပါဗျာ ဝေဒနာခန္ဓာဖြစ်လာမှသိတဲ့ခန္ဓာကမိမပဲယောက်ျားပဲချောတယ်လာတယ်ဆိုတာသိတဲ့ခန္ဓာ မှန်ပါဗျာ မိမရင်လို့သိညာပြေးလိုက်တဲ့တပြိုင်နက်တည်းမိမကိုကိုင်းလိုက်တဲ့ຢာကရဲ့မောဟရဲ့ဒေါသရဲ့ဖြစ်သွားတာကသင်္ခါရခန္ဓာ မှန်ပါ ဝိ ဗျာ ညာဏလေးကတော့သိပြီးဖြစ်ပါလား။အော်မြတ်ဒီဘောက်ကလည်းယူပဲ့ခန္ဓာရဲ့ဝိညာဉ်ခန္ဓာရဲ့သင်္ညက်ခန္ဓာရဲ့သင်္ခါရခန္ဓာရဲ့ဝိညာဉ်နဲ့ခန္ဓာရဲ့ ခန္ဓာ၅ပါးကို ခန္ဓာ၅ပါး မှန်ပါဗျာ ယူပဲ့ခန္ဓာ မှန်ပါဗျာ ဝိညာဉ်ခန္ဓာသင်္ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနာခန္ဓာလေးပါယူပြခန္ဓာ၅ပါးကဖြစ်လာပြီခန္ဓာ၅ပါးကဖြစ်သွား မှန်ပါဗျာ အဲဒီတော့တကယ်ရှိတာကခန္ဓာ၅ပါးပဲရှိတယ် မှန်ပါဗျာ ယူပဲ့ခန္ဓာလည်းယူပဲ့ခန္ဓာလည်းဘုရားနဲ့ မှန်ပါဗျာ ဝေဒနာလည်းဘုရားနဲ့ မှန်ပါဗျာ သင်ညာလည်းဘုရားနဲ့ မှန်ပါဗျာ သင်္ခါရလည်းဘုရား ဒီ နဲ့ သဘောသူဆောင်းနေတာ ဘုရားကအတိအကျခန္ဓာ၅ပါးကိုယ်ဟာဖြစ်နေတာ မှန်ပါဗျာ ခန္ဓာ၅ပါးကဘုရားသူဖြစ်ပြီးဘုရားသူချုပ်နေတယ်က မှန်ပါဗျာ ခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ်မျက်စိဘောက်ကလည်းခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ်နားဘောက်ကလည်းခန္ဓာ၅ပါးဖြစ်လာတဲ့အနာမောကြားနေကြတယ်ခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါဗျာ အနတ်နဲ့နှာခေါင်းနဲ့ဒီမှာလိုက်တဲ့အချိန်ကတော့ခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါ ။ ဗျာ တရားနဲ့ကြာတာနဲ့စားလိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါဗျာ ။ကိုယ်နဲ့အတွေ့နဲ့ဒီမှာလိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါဗျာ ။မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါဗျာ လမ်းလိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါဗျာ ထိုင်လိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါဗျာ အိတ်လိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါဗျာ ခန္ဓာ၅ပါးမြင်ပြီးခန္ဓာ၅ပါးချုပ်တယ် မှန်ပါဗျာ နော် မှန် ခ ပါ န္ဓာ ဗျာ ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးပြတ်သွားတယ်ဆိုတော့
ရှိပြင်းရဟောတာ မှန်ပါဗျာ တကယ်မရှိဘူးလား မရှိပါဘူးဗျာ တကယ်ရှိတယ်ဟာတကယ်သိတာ မှန်ပါဗျာ တကယ်ရှိတာတကယ်သိတော့အမှားအသိပဲမဟုတ်လား မှန်ပါဗျာ မရှိတာသိလိုက်တာကမိမယောက်ျားပွေး မှန်ပါဗျာ အဲ့ဒါကရှိလို့လား မရှိပါဘူးဗျာ မရှိတာကဘာလဲမရှိပြင်းရ မှန်ပါဗျာ ရှိတာသိလိုက်တာခန္ဓာ၅ပါးသာရှိတယ်ခန္ဓာ၅ပါးသာဖြစ်တယ်ဆိုတာရှိပြင်းရ မှန်ပါဗျာ မရှိပြင်းရရှိပြင်းရ မှန်ပါဗျာ အဲ့တော့မရှိပရမရှိပရမ မှန်ပါဗျာ အဲ့ဒီခန္ဓာ၅ပါးလည်းကိုင်ပြလို့ရတယ် မရပါဘူးဗျာ ခုနခေါ်တော့လိုက်တဲ့ဥစ္စာကလည်းမရှိပြင်းရကလည်းခေါ်တော့လိုက်တဲ့ဥစ္စာရှိလို့လား မရှိပါဘူးဗျာ မရှိပရမရှိပရမ မှန်ပါဗျာ အဲ့တော့မရှိပြင်းရရှိပြင်းရအခါနဲ့သိသွားတယ် မှန်ပါဗျာ စကား၆ပေါက်ကအာလုံးအာလုံးကောင်းတဲ့တက်ခဲ့တယ်မျက်စိပေါက်ကလည်းခန္ဓာ၅ပါးဖြစ်လာတယ်ခန္ဓာ၅ပါးချုပ်သွားတယ် မှန်ပါဗျာ သလောကတာလူပါရှိတော်တယ်ကအဲ့ဒီခန္ဓာ၅ပါးဖြစ်သွားတယ်ခန္ဓာ၅ပါးချုပ်သွားတာကအညတ္တသောတာပန်ယအလတ္တသောတာပန်ယအနုတ္တသောတာပန်ယ မှန်ပါဗျာ ဒေနာသောတာပန်ယဝိက္ခမနာသောတာပန်ယသမုတ်စီရာသောတာပန်ယ မှန်ပါဗျာ ဘုရားထွက်လာ မှန်ပါဗျာ အဲ့ဒီတော့ဒေနာသောတာပန်ကရှိစိတ်ကတော့မြင်လိုက်တဲ့အချိန်ကဘယ်လိုမြင်လိုက်တက္ကမအနေတက္ကမကိုဖြစ်ပြီးတော့တက္ကမအရာကသိဖြစ်နေတယ် မှန်ပါဗျာ ဒါမြင်ပြီးတော့တက္ကမအရာကသိဖြစ်နေတယ် မှန်ပါဗျာ အဲ့ဒီအယူမနေတယ် မှန်ပါဗျာ ဝိညာဉ်ခွေးတည်လိုက်တယ်ဝိညာဉ်ဝက်တည်လိုက်တယ် မှန်ပါဗျာ ကာမြင်ကာပြီးနေတယ်တိုက်မြင်တိုက်ပြီးနေတယ် မှန်ပါဗျာ ဒါလေးမြင်တော့လာတယ်လို့သိလိုက်တယ်ချောတာမြင်တော့ချောတယ်လို့သိလိုက်တယ် မှန်ပါဗျာ မမြင်တော့ကြားတော့မနာတော့မှသူကနောက်စိတ်ကလေးကလိုက်တယ် မှန်ပါဗျာ မင်းဟာကွာမြင်လိုက်ကြဓမ္မလည်းမဟုတ်တရားလည်းမဟုတ်ချောတယ်လည်းမရှိလှတယ်လည်းမရှိယူပဲ့ခန္ဓာရဲ့ဝေဒနာခန္ဓာရဲ့သင်ညက်ခန္ဓာရဲ့နဲ့သင်ညက်ခန္ဓာကသင်ညာပြီးလို့ပြုတ်ကျင်စီရင်ပြီးသင်္ခါရခန္ဓာကယာကဒေါသမောဟဒီစိတ်တွေဖြစ်တာကသင်္ခါရခန္ဓာဝိညာဏလေးကတော့သိပြီးပြတ်တယ်ခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးကချုပ်သွားတယ်ဆိုတော့ငါမြင်ငါကြရှိသေးတယ် မရှိပါဘူးဗျာ မိမလည်းရှိသေးလား မရှိပါဘူးဗျာ အဲ့ဒါကပါလေတဲ့အတ္တခတ်တော်ပရမသောတာပန်တတိယသောတာပန် မှန်ပါဗျာ အဲ့ဒီသောတာပန်လည်းဘယ်တော့မှအပေမချ မကြတော့ပါဘူးဗျာ ကြားလား မကြပါဘူး ဘယ် ဗျာ တော့မှမချ မှန်ပါဗျာ အဲ့ဒီသောတာပန်ကခုနဘဝ မှန်ပါဗျာ အလေအလတ်သောတာပန်ကဖြစ်နေတော့တယ် မှန်ပါဗျာ မြင်လိုက်တဲ့ချိန်ကဓမ္မမြင်ပြီးဓမ္မသိလိုက်ဓမ္မညာကဖြစ်နေတယ် မှန်ပါဗျာ မြင်ပြီးတရားပြီးတရားညာကဖြစ်နေတယ် မှန်ပါဗျာ ကိုယ်မြင်ကိုယ်ကြည့်လိုက်ကိုယ်ကန့်နေတဲ့အယူမသွားနေတယ် မှန်ပါဗျာ ဘွားမြင်ဘွားသိတဲ့ကြည့်တဲ့က မှန်ပါဗျာ အဲ့ဒီလိုရှင်းတဲ့ကဒီလိုမြင်နောက်တစ်ခါနဲ့မင်းယူမြင်တာကတော့မျက်စိကဘာမြင်လဲရုပ်မြင်တာယူပဲ့ခန္ဓာရုပ်ကိုသွားပြီးသိလိုက်တာခန္ဓာလိုက်တာကနာမခန္ဓာလိုက်တာဝေဒနာခန္ဓာနွားရဲ့ကိုယ်ရဲ့ကြွက်ကဲသကမရဲ့တကားရဲ့သင်ညာပိဋကသင်ရဲ့ခန္ဓာသကမရဲ့သင်ညာပိဋကသကမကိုအယူမသွားတာယာကသိမောဟသိဖြစ်သွားတာကသင်္ခါရခန္ဓာဉာဏ်လေးကတော့သိပြီးပြတ်သွားတယ်။အော်မျက်စိပေါက်ကလည်းသကမလည်းမရှိတကားလည်းမရှိကိုယ်လည်းမရှိဝယ်လည်းမရှိခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးကချုပ်သွားတယ်ဆိုတော့ရှိစီနောက်သိကမလိုက်ဘူး မှန်ပါဗျာ ။အဲ့ဒါကအလေအလတ်သောတာပန်က မှန်ပါဗျာ အညာသာသောတာပန်ကဖြစ်ခွင့်မရ မှန်ပါဗျာ မိမယောက်ျားကိုဖြစ်ခွင့်မရ မှန်ပါဗျာ ကိုယ်ကြောင့်ဖြစ်ခွင့်မရ မှန်ပါဗျာ ဘယ်လိုဖြစ်ခွင့်မရလဲတဏှာစီစီကသမုတ်စီတာ မှန်ပါဗျာ မြင်ဘောက်ကမြင်လိုက်တဲ့ဉာဏ်နဲ့မြင်လာတဲ့ခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးကချုပ်သွားတယ် မှန်ပါဗျာ နားနဲ့အတန်နဲ့ကြားလိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးကချုပ်သွားတယ် မှန်ပါဗျာ အနတ်နဲ့နှာခေါင်းနဲ့ဒီမှာလိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးကချုပ်သွားတယ် ခန္ဓာ၅ပါးကြီးမြင်နေတယ် မြင်နေရ မှန်ပါဗျာ လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကရတာဤရုပ်ပေါ်မှာခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးကချုပ်သွားတယ်ကိုယ်နဲ့အတွေ့နဲ့ဒီမှာလိုက်တဲ့အချိန်ကခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးကချုပ်သွားတယ် မှန်ပါဗျာ နောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးကချုပ်သွားတယ်ယူလာတဲ့ခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ်ပေါက်လိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ်လမ်းလိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ်မြင်နာမြင်ရဲ့နာကြတယ်
ငါနာနေငါစားတယ်ငါပွားတယ်ငါထိတယ်ငါယူတယ်ငါပေါက်တယ်ငါမြင်တယ်ငါမရှိတော့ပါဘူးဗျာမရှိတော့ပါဘူးမရှိတော့ဘူးမှန်ပါဗျာအဲ့ဒါသမုတ်စေနာဟောတာအမြတ်သားဟောတာမှန်ပါဗျာအဲ့ဒီဟောတာကမြတ်ဒီဘဝလည်းဟောတယ်မှန်ပါဗျာကဲတရားကြီးကတချို့ကတော့ဒီကသတ်ဟောတာမှာဆိုလူကြီးနတ်ကြီးခုနဘဝလို့ပြောတယ်စိတ်တွေလည်းမသိပဲနဲ့မှန်ပါဗျာစိတ်တွေကဘယ်ဟောတာကလူကြီးနတ်ကြီးခုနဘဝဟောတယ်ဘယ်ဟောတာကလူကြီးနတ်ကြီးဘယ်နှဘဝဒီလိုဟာကိုမသိဘူးစိတ်တွေကိုမှန်ပါဗျာမသိတော့လုံးလေချောင်းပါကြီးသောတာပန်ဆိုလို့ရှိရင်ပြလူပြင်းတတ်ကြီးခုနဘဝကြီးပြောနေကိုပြီးကြတယ်စိတ်ကြီးခွဲခြားလို့မကြည့်ပါဗျာစိတ်တွေမသိတော့ကျင့်အောင်ကျင့်တယ်မှန်ပါဗျာဒါလည်းစိတ်တွေပြီးတာမှန်ပါဗျာအဲဒီတော့တရားလေးအခုခန္ဓာ၅ပါးမြင်တဲ့သောတာပန်မှန်ပါဗျာအဲ့ဒါအနုသာအလတ်သာအမြတ်သာသောတာပန်မှန်ပါဗျာနော်မှန်ပါဗျာသုံးသာထွက်လာတယ်ဒါသဘောမြင်တဲ့သောတာပန်သုံးသာခန္ဓာ၅ပါးမြင်တဲ့၅ပါးမြင်တဲ့သောတာပန်သုံးသာမှန်ပါဗျာဆောင်းသားထွက်လာမှန်ပါဗျာနော်အဲဒီတော့နာဣလက္ခဏာမြင်တဲ့သောတာပန်သုံးသာမှန်ပါဗျာယုတ်ဣလက္ခဏာမြင်တဲ့သောတာပန်သုံးသာမှန်ပါဗျာအတုပါဣလက္ခဏာမြင်တဲ့သောတာပန်သုံးသာမှန်ပါဗျာအကြောင်းအကျိုးမြင်တဲ့သောတာပန်သုံးသာမှန်ပါဗျာသုံးသာသုံးသာအသိစိတ်နဲ့ဆိုလို့ရှိရင်ကျုပ်တွေကတော့နာမည်သိသိမကြီးနိုင်ပါဘူးမှန်ပါဗျာဟောတာပါဒီအများကြီးမှန်ပါဗျာဒီစိတ်တွေကိုလည်းသိနိုင်ဖို့အနာခဲခြင်းမှန်ပါဗျာအောက်ထဲကတော့လောမှုစိတ်တော်မှုစိတ်တာပြကြတာမှန်ပါဗျာနော်တကယ်အစ်ဟောတာပါစိတ်တွေကိုသိနိုင်ဖို့အနာခဲခြင်းတွေခဲရင်ပါလေဗျာအဲ့တော့အခုဟာဓာတ်သဘောမြင်တဲ့သောတာပန်ရဲ့ခန္ဓာ၅ပါးမြင်တဲ့သောတာပန်ရဲ့နာဣလက္ခဏာမြင်တဲ့သောတာပန်ယုတ်ဤလက္ခဏာမြင်တဲ့သောတာပန်အာသုဘလက္ခဏာမြင်တဲ့သောတာပန်ဧကောဓမောတခုကြီးနဲ့ကြည်ကြတယ်ကမှန်ပါဗျာနော်ဧကောဓမောတခုနဲ့ကြည်ကြတော့နာဣလက္ခဏာမြင်တဲ့သောတာပန်ကတလောကလုံးလက္ခဏာပဲရှိတော့တယ်မှန်ပါဗျာဓာတ်ဒီလေးပါဘောအားနဲ့တင်တာပေါ်လဲခံစားတဲ့သဘောတောင်းတာပေါ်လဲခံစားတဲ့သဘောထုံတာပေါ်လဲခံစားတဲ့သဘောအောက်နာတာပေါ်လဲခံစားတဲ့သဘောရနာတာပေါ်လဲခံစားတဲ့ပူရာပေါ်လဲခံစားတဲ့အေးတာပေါ်လဲခံစားတဲ့လှုပ်တာပေါ်လဲခံစားတဲ့ခံစားတာပဲရှိတယ်မှန်ပါဗျာမျက်စိနဲ့မြင်လိုက်တဲ့အချိန်ကသူကနာကိုသိနေတဲ့နာလက္ခဏာဟောတော့မှန်ပါဗျာမျက်စိနဲ့မြင်လိုက်တဲ့အချိန်ကနာမယ်သွားသိတယ်မှန်ပါဗျာမျက်စိနဲ့မြင်လိုက်တဲ့အချိန်ကအသိကိုခံစားတယ်မှန်ပါဗျာကိုလည်းခံစားတယ်မှန်ပါဗျာနာကိုလည်းခံစားတယ်မှန်ပါဗျာရပါကိုလည်းခံစားတယ်မှန်ပါဗျာအကူကိုလည်းခံစားတယ်မှန်ပါဗျာဓမ္မကိုလည်းခံစားတယ်မှန်ပါဗျာသူကခံစားတယ်တော့မှန်ပါဗျာမှန်ပါဗျာအနုသာအနတ္တအမြတ်သာသူလည်းတော့သုံးလို့ပါပဲဗျာဘုဖြစ်တဲ့နောက်စိတ်မှန်ပါဗျာဖြစ်တဲ့ကအကုသိုလ်စိတ်ဖြစ်ပြီးတော့နောက်စိတ်ကတတ်တာမှန်ပါဗျာအလေအလားဖြစ်တဲ့နောက်စိတ်တတ်လိုက်တာမှန်ပါဗျာသမုတ်စေတာအကုသိုလ်စိတ်မဖြစ်တာအကျိုးမဲ့တတ်လိုက်တာဒါလည်းကြည်ကြီးတတ်ပြီးတာပါဒါလည်းကြည်ကြီးတတ်လိုက်တာကဖြစ်ခွင့်မရတဲ့ဘောတာပါမှန်ပါဗျာစေတာကမှန်ပါဗျာခံစားတယ်ကြားရတယ်ခံစားတယ်နားနာတယ်ခံစားတယ်စားရတယ်ခံစားတယ်သိတာလည်းခံစားတယ်သိတာလည်းခံစားတယ်ယူတာလည်းခံစားတယ်ပေါက်တာလည်းခံစားတယ်ထိုင်တာလည်းခံစားအိပ်တာလည်းခံစားဒီကောဓမောတည်သွားတယ်မှန်ပါဗျာအဲ့ဒါလည်းအနုသာအလတ်သာအမြတ်သာပဲမှန်ပါဗျာဟောတာပုံသားပဲမှန်ပါဗျာအဲ့တော့သတ်ပုံတွေဟာသိသိချာချာဒီစိတ်တွေသိပြီးဆိုဒကမာကြီးတွေလည်းဒါစိတ်ကူလေးနဲ့ဒီလေးတွေပဲထူးကြမယ်ဆိုလို့ရှိရင်ဆယ်ပေပတ်တဲ့ကြောက်ပြားကြီးဟာတစ်ချက်ထူလိုက်twoချက်ပေါင်းထူပါများလာရဲ့ဆယ်ပေပတ်တဲ့ကြောက်ပြားကြီးတစ်ချက်မကွဲဘူးကွဲပါလေဗျာမထူးရင်တော့မကွဲဘူးမှန်ပါဗျာထူးရင်ကွဲမယ်ထူးကုန်ပါပြီဗျာစိတ်ကူလေးနဲ့လာထူးတယ်နော်မှန်ပါဗျာမြင်လိုက်တဲ့အချိန်ကမှာနာဤလက္ခဏာသောတာနာဤလက္ခဏာသိမှုသဘောတရားသိတဲ့သဘောတရားခံစားလိုက်ပါလားကြားလိုက်တဲ့အနာနဲ့သိတဲ့သဘောတရားအတာကိုသိလိုက်တာများများခံစားလိုက်ပါလားဒါလေးကိုသတိပြုပြီးဒီစိတ်ကိုလေးနဲ့ထုံးမယ်ဆိုရင်ဒီဆယ်ပေပတ်တဲ့ကြောက်ပြားကြီးခါနိုင်ပါဦးလားမခါနိုင်ပါဘူးဗျာထိုးရင်တော့ကွဲမယ်မှန်ပါဗျာမထိုးရင်တော့မကွဲဘူးမှန်ပါဗျာကြောက်ပြားကြီးမှားနေတယ်မှန်ပါဗျာအဲ့ဒီတော့ဒကာတော်မများထူးကြဖို့ပါပေးတာနော်မှန်ပါဗျာအဲ့ဒါနာဣလက္ခဏာဟောတာပါထူးဖို့ထူးလေးမှန်ပါဗျာယုတ်ဣလက္ခဏာဟောတာပါကသူကလည်းဧကောဓမောပဲတကယ်မှန်ပါဗျာယုတ်ဆိုတဲ့သဘောတရားကသဘာဝလက္ခဏာကတကယ်ကြီးတစ်ခုပြီးတစ်ခုပြောင်းလဲနေတဲ့ဥစ္စာကသဘာဝလက္ခဏာပေါ်တယ်မှန်ပါဗျာသာမင်ညလက္ခဏာကပြောင်းလဲခြင်းသဘောတရားတွေဟာဖောက်ပြန်နေတဲ့ကကြီးမှန်ပါဗျာဖောက်ပြန်နေတာကယုတ်လက္ခဏာမှန်ပါဗျာယုတ်လက္ခဏာဆိုတော့ဓာတ်ကြီးလေးပါပေါ်မှာတကယ်ကြီးတင်လိုက်ကြောင်းလိုက်ထုံလိုက်ကျင်းလိုက်အောက်လိုက်
ပူလိုက်အေးလိုက်လို့လည်းရွာလိုက်မှန်ပါလေကြာကြတော့သူကလည်းပညာမရှိတော့ဘူးရုပ်လက္ခဏာသာမြင်ရမရှိတော့တယ်မှန်ပါဗျာရုပ်လက္ခဏာမြင်တဲ့သောတာပါမှန်ပါဗျာတင်နာပေါ်လဲဖောက်ပြန်တယ်တော့ဘုံနာပေါ်လဲဖောက်ပြန်တယ်တော့အောက်နာတာပေါ်လဲဖောက်ပြန်တယ်တော့ကြိုက်လာတာပေါ်လဲဖောက်ပြန်တယ်တော့ကျင်နာပေါ်လဲဖောက်ပြန်တယ်တော့ကြာတဲ့လာတာဖောက်ပြန်တယ်တော့ချွေးကြလာတယ်ဖောက်ပြန်တယ်တော့ဘူဒါပေါ်လဲဖောက်ပြန်တယ်တော့အေးဒါပေါ်လဲဖောက်ပြန်တယ်တော့ကြာတာပေါ်လဲဖောက်ပြန်တယ်တော့လုံတာပေါ်လဲဖောက်ပြန်တယ်တော့သူကဓာတ်ကြီးလေးပါပေါ့ဖောက်ပြန်တယ်တော့ရုပ်လက္ခဏာပြီးသွားတယ်မှန်ပါဗျာဖောက်ပြန်တဲ့သဘောလေးပေါ်မှာပဲကြီးနေပါဗျာမှန်ပါဗျာအဲဒီတော့ဣစ္ဆာတာသဏ္ဍာန်ဖောက်ပြန်တဲ့သဘောတရားပေါ်မှာဝိဇ္ဇာပညာဖြစ်သွားတဲ့တပြိုင်နက်တည်းပဟိတပြပြန်တော့လားအစင်းကလည်းဖောက်ပြန်တဲ့သဘောမှန်ပါဗျာတဲ့သဘောကလည်းဖောက်ပြန်တဲ့သဘောမှန်ပါဗျာဒီသဘောတွေကလည်းဖောက်ပြန်တဲ့သဘောမှန်ပါဗျာသလောကတန်လို့ပါရှိတော့လဲဖောက်ပြန်တဲ့သဘောပါပဲဖောက်ပြန်တဲ့တစ်ခုလည်းရှိတော့မှန်ပါဗျာမြင်တာလည်းဖောက်ပြန်တယ်ကြားတာလည်းဖောက်ပြန်တယ်နားတာလည်းဖောက်ပြန်တယ်စားတာလည်းဖောက်ပြန်တယ်ထိတာလည်းဖောက်ပြန်တယ်သိတာလည်းဖောက်ပြန်တယ်ယူတာလည်းဖောက်ပြန်တယ်ပေါက်လိုက်တာလေးလည်းဖောက်ပြန်တယ်လားလိုက်တာလေးလည်းဖောက်ပြန်တယ်ထိုင်တာလည်းဖောက်ပြန်တယ်အိတ်တာလည်းဖောက်ပြန်တယ်ဆိုတော့ငါမြင်ငါကြားငါကွာမိမယောက်ျားခွေးကြောက်ကျွဲ့ရင်းကြီးတော်တော်ဘုံကြီးရက်သိသီလရှင်ဘာမှမရှိတော့ပါဘူးဗျာဒီလိုကွာမှန်ပါဗျာအဲ့ဒါယုတ်ဤလက္ခဏာမြင်တဲ့သောတာမှန်ပါဗျာကဲဟောကနာလက္ခဏာမြင်တဲ့သောတာမှန်ပါဗျာဒါကယုတ်လက္ခဏာမြင်တဲ့သောတာမှန်ပါဗျာဟောကခန္ဓာအားမြင်တဲ့သောတာမှန်ပါဗျာဟောကဓာတ်သဘောမြင်တဲ့သောတာမှန်ပါဗျာနော်ဟုတ်ပါပါနော်မှန်ပါဗျာအဲ့ဒီယုတ်လက္ခဏာမြင်တဲ့သောတာကလည်းအနုသာသောတာပါရဲ့ခொနဘောသောတာပါရဲ့အလေအလလူကြီးနဘောသောတာပါရဲ့အမုတ်စေကဖြစ်ခွင့်မရတဲ့ဒီဘဝတည်းသွားမဲ့သောတာပါနဲ့သုံးမျိုးပါပဲသုံးမျိုးမှန်ပါဗျာသုံးမျိုးကြီးပဲမှန်ပါဗျာအဲ့ဒီတော့ယုတ်လက္ခဏာမြင်တဲ့သောတာပါအတုပါလက္ခဏာမြင်တဲ့သောတာပါများပဲသုံးစားပဲတခါကြီးမှန်ပါဗျာအတုပါဆိုတာဘုရားအတုပါနမိတ်ခြင်းနဲ့သောတာပါမှန်ပါဗျာနာပေါ်လာဖြစ်ပြီးပြက်တာအတုပါဘုရားနမိတ်ခြင်းနဲ့မှန်ပါဗျာဒီနာပေါ်လာဖြစ်ပြီးပြက်တာကအတုပါဘောတရားဒီမမြဲတဲ့တရားလေးမှန်ပါဗျာအတုပါဘောတရားထုံနာပေါ်လာအတုပါဘောတရားအတုပါဘောမှန်ပါဗျာကြိုက်တာပေါ်လာအတုပါတရားယထာပေါ်လဲအတုပါတိအတုပါတစ်ခုလေးဆင်းရင်းနေရပါဗျာမှန်ပါဗျာဧကောဓမောဆိုဗျာမှန်ပါဗျာသလုံးနဲ့ဆင်းရင်းသလုံးနဲ့ပါဗျာယောနိသောမနတိကာရနှလုံးနဲ့မှားနေကောင်းသောနှလုံးရှိနေမှာကောင်းသောနှလုံးမှန်ပါဗျာနော်မှန်ပါဗျာရှိပညာကိုတွဲနေမှန်ပါဗျာမရှိပညာကိုပယ်တယ်မှန်ပါဗျာရှိပညာကိုသလုံးဝင်တယ်မှန်ပါဗျာရှိပရမတ်ကိုဆိုးတယ်မှန်ပါဗျာရှိပညာမရှိပညာမှန်ပါဗျာမရှိပညာကမြင်တယ်ဆိုတော့မရှိပညာမှန်ပါဗျာရှိပညာကပါတဲ့ရုပ်နဲ့နာမ်ကကြီးနှမျိုးပါပဲဗျာဟောက်ပြန်တဲ့သဘောတရားမှန်ပါဗျာခံစားတဲ့သဘောတရားမှန်ပါဗျာအတုပသဘောတရားမှန်ပါဗျာဒါပဲရှိတယ်မှန်ပါဗျာလက္ခဏာသုံးပါမှန်ပါဗျာအဲ့တော့မြင်လာကြတာနာဤလက္ခဏာမြင်ဉာဏ်ရုပ်ဤလက္ခဏာမြင်ဉာဏ်အတုပဤလက္ခဏာမြင်ဉာဏ်လက္ခဏာသုံးပါတစ်ပါးပါမြင်ဧကောဓမောမှန်ပါဗျာမှန်ပါဗျာဣစ္ဆာတာသဏ္ဍာန်ကဓာတ်ကြီးလေးပါရုပ်ဝေဒနာဘောကသူကအတုပနမိတ်မြင်တဲ့သောတာအတုပတစ်ခုလေးမြင်နေတာဗျာအခုတည်းမြင်မှန်ပါဗျာအဲ့တော့မြင်လာလဲအတုပသဘောတရားကြီးပုံရမယ်သဘောတရားကြီးပြည့်ရမယ်သဘောတရားကြီးအယုံစုကြီးမှန်ပါဗျာဉာဏ်ရမှန်ပါဗျာမြင်လာလဲအတုပမမြဲတဲ့တရားမှန်ပါဗျာမြင်လာလဲအတုပကြားလိုက်တဲ့အတန်နဲ့အတုပမှန်ပါဗျာနာလဲအတုပစားလိုက်တဲ့ရတာလဲအတုပမှန်ပါဗျာအဲ့ဒီအတွေ့လဲအတုပပြောင်းနေပြီးတော့အတုပတရားဒီဝရိမှန်ပါဗျာနော်မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ခြင်းကလည်းအတုပမှန်ပါဗျာယူတာလည်းအတုပမှန်ပါဗျာဘာလည်းအတုပမှန်ပါဗျာနာလည်းအတုပမှန်ပါဗျာနာလည်းအတုပမှန်ပါဗျာလည်းအတုပမှန်ပါဗျာဒါလည်းအတုပမှန်ပါဗျာဒီကိုယ်မတီဘောညာမှန်ပါဗျာသူကအတုပသောတာပါမှန်ပါဗျာနော်မှန်ပါဗျာသူလည်းပဲအနုသာသောတာပါအနတ္တသောတာပါအနတ္တသုံးမျိုးပါပဲဒီသုံးမျိုးပဲမှန်ပါဗျာအတုပလက္ခဏာမြင်တဲ့သောတာပန်က
နုသာသောတာပန်လူပြေနတ်ပြေခဏဘဝ မှန်ပါဗျာ အနတ္တသောတာပန်နတ်ပြေနဲ့လူပြေနတ်ဘဝ မှန်ပါဗျာ သမုတ်ထေရာသောတာပန်နတ်ပြေကနေပြီးတော့နိဗ္ဗာန်ကိုဇာလိုက်သွားခြင်းသွားမယ်ပြမအခုရေကူမယ် တဘောရသေးပါဗျာ ဘဝရဲ့ မှန်ပါဗျာ လူပြေပဲတော့မပြောင်း ပြန်တော့ပါဘူးဗျာ လူပြေသောတာပန်လူပြေကြားနေတယ်လို့ဆိုနေသေးတယ် မှန်ပါဗျာ အဲ့ဒါဒီကပြောတာအားတယ် ပြန်တဲ့သောတာပန်မပြန်တဲ့သောတာပန်မကွဲလို့ပါဗျာ ကွဲ မှန်ပါဗျာ သောတာပန်စိတ်ကြီးခွဲနေတာကကြီး မှန်ပါဗျာ အဲ့တော့အတုဝသောတာပန်ကလည်းအနုသာအနတ္တအမြတ်သာ မှန်ပါဗျာ နာဣလက္ခဏာမြင်တဲ့သောတာပန်ကလည်းအနုသာအနတ္တအမြတ်သာ မှန်ပါဗျာ ယုတ်ဣလက္ခဏာမြင်တဲ့သောတာပန်ကလည်းအနုသာအနတ္တအမြတ်သာ မှန်ပါဗျာ ဇာတိဓာတ်ဘောမြင်တဲ့သောတာပန်ကလည်းအနုသာအနတ္တအမြတ်သာ မှန်ပါဗျာ ခန္ဓာ၅ပါးမြင်တဲ့သောတာပန်ကလည်းအနုသာအနတ္တအမြတ်သာ မှန်ပါဗျာ သောတာပန်နော် မှန်ပါဗျာ အဲ့ဒီသောတာပန်နဲ့အကြောင်းအကျိုးနာအကြောင်းယုတ်အကျိုးယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးမြင်တဲ့သောတာပန်ကလည်းအနုသာအနတ္တအမြတ်သာ သုံးမျိုးပါဗျာ သုံးမျိုးရှိပဲ မှန်ပါဗျာ အဲ့ဒီသုံးမျိုးရှိတဲ့အမြတ်ကဒီသောတာပန်ဟောအကြောင်းအကျိုးမြင်တဲ့သောတာပန်ကလည်းဧကောဓမောပဲ မှန်ပါဗျာ ခန္ဓာ၅ပါးမြင်တဲ့သောတာပန်ကလည်းဧကောဓမော မှန်ပါဗျာ နော်အတုဝလက္ခဏာမြင်တဲ့သောတာပန် ဧကောဓမောပါဗျာ ယုတ်လက္ခဏာမြင်တဲ့သော ဧ တာပ ကော န် ဓမောပါဗျာ နာလက္ခဏာ ဧကောဓမောပါဗျာ ဓာတ်ဘော ဧကောဓမောပါ အဲ့ဒီဧကောဓမောမြင်တဲ့သောတာပန်ကိုထိုင်ပြီးတော့စကားပြောကြဘူးလေ မှန်ပါဗျာ စကားပြောမယ် မှန်ပါဗျာ အဲ့ဒီမဲ့ မှန်ပါဗျာ ဆွေးနွေးမယ် မှန်ပါဗျာ ဆွေးနွေးကြတဲ့အချိန်ကကျတော့တယောက်နဲ့တယောက်ကသောတာပန်ကိုစကားပြောမယ် မှန်ပါဗျာ နာဣလက္ခဏာမြင်တဲ့သောတာပန်ရဲ့ယုတ်ဣလက္ခဏာမြင်တဲ့သောတာပန်အဘုဒ္ဓဣလက္ခဏာမြင်တဲ့သောတာပန် မှန်ပါဗျာ ခန္ဓာ၅ပါးမြင်တဲ့သောတာပန်ဇာတဘောမြင်တဲ့သောတာပန် မှန်ပါဗျာ မြင်တဲ့သောတာပန် မှန်ပါဗျာ အဲ့ဒီသောတာပန်၄၅၆ယောက်ပါတခါဝိုင်း ဘ ပွဲ ယ်မှာရှိရောက်ဖို့ဗျာဝိုင်းထိုင်နေပါ ဝိုင်းဆိုင်တယ် မှန်ပါဗျာ အဲ့ဒါဆွေးနွေးကြ မှန်ပါဗျာ ခမရလာဖေလို့မြင်ပါလေ မှန်ပါဗျာ ဇာတဘောမြင်တဲ့သောတာပန်ကသူကပြောနေတယ် မှန်ပါဗျာ သုတ်ကတော့ဗျာသလောကလုံးကဓာတ်ရှိပဲဗျာ မှန်ပါဗျာ မြင်တဲ့သဘာဝဓာတ်ကြားတဲ့သဘာဝဓာတ်နာနာသဘာဝဓာတ်စားတဲ့သဘာဝဓာတ်သုတ်ကတော့မြင်တဲ့အပေါ်မှာဓာတ်နဲ့သာတဲ မှန်ပါဗျာ အနာကိုဓာတ်နဲ့သာတဲ မှန်ပါဗျာ လိုက်တဲ့အနာကိုဓာတ်နဲ့သာတဲ မှန်ပါဗျာ စားလိုက်တဲ့ရအဘောကိုဓာတ်နဲ့သာတဲ မှန်ပါဗျာ ပြေးလိုက်တဲ့အတွေ့ကိုဓာတ်နဲ့သာတဲ သတ်သောတာပန်ကပြောတာဗျာ ဓာတ်သောတာပန်ကပြော မှန်ပါဗျာ ဓာတ်သောတာပန်ကပြောတယ် မှန်ပါဗျာ နောက်ပြီးတော့နာဤလက္ခဏာမြင်တာသောတာပန်ကကျုံလည်းပဲတလောက်ကားလုံးနာဤလက္ခဏာခံစားတဲ့သဘောလေးအသိတစ်ခုပေါ်လာတယ်နာဤလက္ခဏာခံစားတာနဲ့သတ်တယ် မှန်ပါဗျာ တစ်ခုပေါ်လာတဲ့ခံစားတာနဲ့သတ်တယ် မှန်ပါဗျာ တစ်ခုပေါ်လာတဲ့ခံစားတာနဲ့သတ်တယ် မှန်ပါဗျာ ရတာတစ်ခုစားလိုက်ကြတဲ့ခံစားတာနဲ့သတ်တယ် မှန်ပါဗျာ လောဘဒေါသမောဟဒီစိတ်ကြီးချုပ်ဖို့ပြီးကြ နံသောတာပန်စကားပြောတာဗျာ စကားပြောတယ် မှန်ပါဗျာ ကျုပ်ကတော့နာဣလက္ခဏာခံစားတဲ့သဘောနဲ့ပြစ္ဆုတ်ပါစိတ်နဲ့သတ်တယ်ဗျာ မှန်ပါဗျာ အဲ့တော့ယုတ်လက္ခဏာတော့တာမပြောရဘူး မှန်ပါဗျာ ခမည်းတော်ကဟုတ်တယ်လို့ခမည်းကတော့တတ်နဲ့သတ်တယ်ခမည်းကနည်းနဲ့သတ်တယ်ကျုပ်ကတော့ယုတ်ဤလက္ခဏာနဲ့သတ်တယ် မှန်ပါဗျာ ဒီအပေါ်မှာအစစ်တစ်ခုပေါ်လာတဲ့ဖောက်ပြန်တဲ့သဘော မှန်ပါဗျာ သတ်တယ်အတန်တစ်ခုကြားတဲ့ဖောက်ပြန်တဲ့သဘောနဲ့သတ်တယ်အနတ်တစ်ခုနားလိုက်တဲ့ဖောက်ပြန်တဲ့သဘောနဲ့သတ်တယ်ရတာတစ်ခုစားလိုက်တဲ့ဖောက်ပြန်တဲ့သဘောနဲ့သတ်တယ်အတွေ့တစ်ခုကြီးလိုက်တဲ့ဖောက်ပြန်တဲ့သဘောနဲ့သတ်တယ်ဓမ္မတစ်ခုသိလိုက်တဲ့ဖောက်ပြန်တဲ့သဘောနဲ့သတ်တယ်ယူရာရဲ့ဖောက်ပြန်တဲ့သဘောတရားနဲ့ယုတ်လက္ခဏာနဲ့သတ်တယ်ရုပ်သဘောတွေတည်တဲ့သောတာပန်မှာဗျာအဲ့ဒီသောတာပန်ရုပ်သဘောနဲ့ပြောနေတဲ့သောတာပန်ဗျာမှန်ပါဗျာ အဲ့ဒီတော့အတုပသောတာပန်ပြောညာတယ် မှန်ပါဗျာ အများတို့တော့ဟုတ်တယ်လို့အများကနာနဲ့သတ်တယ်အများကဘူရိယုံနဲ့သတ်တယ်ကျုပ်ကတော့အမြင်ဆုံးအတုပသဘောတရားတွေနဲ့သတ်တယ် မှန်ပါဗျာ မြင်တာလည်းအတုပကြားတာလည်းအတုပနာတာလည်းအတုပစားလိုက်တာလည်းအတုပကြည့်လိုက်တာလည်းအတုပသိလိုက်တာလည်းအတုပယူတာလည်းအတုပပေါက်တာလည်းအတုပခိုင်းတာလည်းအတုပအိတ်လိုက်တာလည်းအတုပကျုပ်ကတော့အသင်တစ်ခုပေါ်လဲအတုပနဲ့တပ်ပြိုက်တယ် မှန်ပါဗျာအတုပသောတာပန်ပြောတာဗျာ အတုပသောတာပန်ကပြောလိုက်တာ မှန်ပါဗျာ ဥမဲ့တတ်တာသူပြောတာ မှန်ပါဗျာ နော် မှန်ပါဗျာ အတုကိုစိတ်တွေတတ်ပြစ်တာပြော မှန်ပါဗျာ အဲဒီတော့ခန္ဓာ၅ပါးသောတာပန်ကလည်းဟုတ်တယ်ခင်ဗျားတို့ပြောတာကတော့မှန်တယ်ဗျာကျုပ်ကတော့ဘယ်ဟာနဲ့သတ်တယ်ခန္ဓာ၅ပါးယူမြင်တာယူပဲခန္ဓာခံစားတာကဝိရณะခန္ဓာသိညာပေးတာကသိဉ္ဇခန္ဓာပြုတ်ခြင်းပြီးရာကဒေါသဘောဟစိတ်ကြီးဖြစ်တာကသင်္ခါရခန္ဓာခန္ဓာဝိညာဏနဲ့တော့ခန္ဓာပြီးဖြစ်တယ် မှန်ပါဗျာ ခ
ခန္ဓာ၅ပါးကဖြစ်ပြီးခန္ဓာ၅ပါးကဖြစ်တယ်ရှင်းစိတ်ကအကုသိုလ်စိတ်ဖြစ်လို့ရှိရင်အဖြစ်တစ်ခုပေါ်လာလို့ရှိရင်နောက်တစ်စိတ်ကလေးကခန္ဓာ၅ပါးကရှိတယ်လို့ခန္ဓာ၅ပါးနဲ့သတ်ဖြစ်တယ်မှန်ပါဗျာသူကလည်းမြင်လာတဲ့ခန္ဓာ၅ပါးဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ်ကြားလိုက်တဲ့နားနဲ့ခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးချုပ်သွားတယ်မြင်လာတဲ့ခန္ဓာ၅ပါးကြားလာတဲ့ခန္ဓာ၅ပါးနားလာတဲ့ခန္ဓာ၅ပါးစားလိုက်တဲ့ရလာတဲ့ခန္ဓာ၅ပါးထိလိုက်တဲ့အတွေ့တဲ့ခန္ဓာ၅ပါးခန္ဓာ၅ပါးသောတာပန်ပြောတာမှန်ပါဗျာသတ်ပုံလေးမှန်ပါဗျာသတ်ပုံလေးပြောပြနေတယ်မှန်ပါဗျာအဲ့တော့အကြောင်းကိုသောတာပန်ကပြောပြမှန်ပါဗျာခင်ဗျားတို့ကတော့ဇာတ်တဲ့ကျုပ်ကတော့နာယုတ်တဲ့သတ်ဖြစ်တယ်ယုတ်မှန်ပါဗျာနာယုတ်ကဘယ်ဟာလဲတဲ့ယုတ်အကြောင်းနာအကျိုးနာအကြောင်းယုတ်အကျိုးမှန်ပါဗျာဒီကအစ်တစ်ခုပေါ်လာရင်အကြောင်းအကျိုးနဲ့သတ်ဖြစ်တယ်ယုတ်မှန်ပါဗျာဘယ်အကြောင်းပဲကျိုးလဲနာငါကြည့်ခြင်းနဲ့တိုးတဲ့စိတ်ကလေးဖြစ်ပေါ်လာတဲ့အကြောင်းမှန်ပါဗျာယုတ်ကြီးကအကျိုးတရားမှန်ပါဗျာနာအကြောင်းယုတ်အကျိုးအကြောင်းအကျိုးနဲ့သတ်ပြလိုက်တယ်မှန်ပါဗျာငါမြင်တယ်မရှိအောင်လို့မှန်ပါဗျာငါကြားတယ်မရှိအောင်လို့မှန်ပါဗျာငါစားတယ်ငါထိတယ်ငါသိတယ်ငါနားတယ်ငါထိုင်တယ်ငါအိတ်တယ်ငါသွားတယ်မရှိအောင်လို့ကျုပ်ကတော့အကြောင်းအကျိုးနဲ့သတ်ပြတယ်ဗျအကြောင်းအကျိုးသောတာပန်ကပြောတာဗျအကြောင်းအကျိုးသောတာပန်ကပြောတယ်မှန်ပါဗျာအဲ့ဒီသောတာပန်နဲ့ကဲသူတို့ချင်းညင်းဖို့လုပ်ပေးတာမလို့ပါဘူးဗျာညင်းနေပြီဆိုလို့ချင်းငါဟုတ်တယ်သူ့ဥစ္စာဟုတ်တယ်ဆိုသောတာပန်ဟုတ်ပါဘူးမမောပါဘူးဗျာသောတာပန်ဟာဖြင့်ညင်းဖို့မလိုဘူးတဲ့မှန်ပါဗျာအဲ့တော့သောတာပန်များဘယ်ပုဂ္ဂိုလ်သောတာပန်ဘာပတ်နေတယ်ဆိုတာသိပြီကမှန်ပါဗျာအထက်ကပုဂ္ဂိုလ်ကသာပြီးကြည့်လိုက်ပြီဆိုရင်ဟောတော့ပြောမလို့မှန်ပါဗျာတရားဆက်လိုက်တဲ့အချိန်ကဘာတရားကြီးဖြစ်မလဲဘယ်အပေါ်မှာသူအိတ်ကောတော်ပိတိဒုက္ခဧကတရာပြီးတယ်မှန်ပါဗျာဧကတရာထုတ်မှန်ပါဗျာဘယ်အပေါ်မှာဓာတ်ပေါ်မှာဧကတရာပြီးသလားနာမ်ပေါ်မှာဧကတရာပြီးသလားရုပ်ပေါ်မှာဧကတရာပြီးလားအတုပပေါ်မှာဧကတရာပြီးလားမှန်ပါဗျာနာဘာပေါ်မှာဧကတရာပြီးလားမှန်ပါဗျာယုံနှစ်ပါးပေါ်မှာအကြောင်းကျိုးပေါ်မှာဧကတရာပြီးလားမှန်ပါဗျာအရိယာသူတော်ကောင်းများဟိုမှာဆက်လက်ရတယ်သိတယ်အတန်ကျွဲတူအတန်မဖိုင်းတယ်မှန်ပါဗျာဘယ်ဘောတာပါမဲဆိုတာသိမှန်ပါဗျာဒီပုဂ္ဂိုလ်ကလည်းသောတာပန်ကလားတန်းတယ်မှန်ပါဗျာဟိုသောတာပန်ကလည်းနာဣဒက္ခဏနဲ့ပတ်မှန်ပါဗျာဟိုသောတာပန်ကဒုက္ခလက္ခဏနဲ့ပတ်မှန်ပါဗျာဟိုသောတာပန်ကအတုပလက္ခဏနဲ့ပတ်မှန်ပါဗျာဟိုသောတာပန်ကတန်းတယ်ပတ်မှန်ပါဗျာသောတာပန်ကခန္ဓာ၅ပါးနဲ့ပတ်မှန်ပါဗျာဟိုသောတာပန်ကအကြောင်းကျိုးနဲ့ပတ်မှန်ပါဗျာအထက်ကနေကြည့်တဲ့ပုဂ္ဂိုလ်သူရတာတဲ့တရားအကုန်လုံးမြင်မှန်ပါဗျာဒါသောတာပန်ကြီးပဲသူကတကယ်ကသောတာပန်မှာလားဒီပုဂ္ဂိုလ်ဘယ်တော့မှမပြောတော့ဘူးသတိနဲ့မှန်ပါဗျာဒါကြောင့်လို့ဓမ္မယုံကြီးကိုရှမ်းရပဲဗျာသောတာပန်ဒီသောတာပန်ဒီမှန်ပါဗျာတော့အခုလည်းပဲသောတာပန်ဒီဖြစ်ဖို့ဟာကိုတရားကြီးစိတ်တူလေးနဲ့ထုဖို့ဟာစိတ်ကလေးကိုပေးနေတာမှန်ပါဗျာအဲဒီတော့တရားဓမ္မများအခုပြောလိုက်တဲ့သောတာပန်ကြီးအများကြီးနော်မှန်ပါဗျာအများကြီးတတိယသောတာပန်အလေအနာသောတာပန်သမုတ်စေရာသောတာပန်မှန်ပါဗျာသောတာပန်ကြီးမှန်ပါဗျာအဲဒီတော့ဘုရားကဟောထားတာကအတိတ်လုံးအများကောင်းနဲ့နော်မှန်ပါဗျာအတိတ်ရှိကြမယ်ဆိုလို့ရှိရင်ရကြနိုင်မယ်အတိတ်မရှိကြဘူးဆိုလို့ရှိရင်တော့ဟိုချိုးနေမယ်မှန်ပါဗျာအတိတ်ရှိဖို့အရေးကြီးတယ်မှန်ပါဗျာအဲဒီတော့အခုသောတာပန်ကြီးအသားသားအမျိုးမျိုးစိတ်တူလေးနဲ့ထူတာပေါ်ပါဘူးအတိတ်ပေးလိုက်တယ်ကမှန်ပါဗျာအဲဒီတော့အခုသဲရောက်လို့အတိတ်စိတ်ကလေးကြီးသောတာပန်အတိတ်အမျိုးမျိုးအကုန်လုံးပေးလိုက်ပါလေတာနဲ့မတူဘူးဆိုလို့ရှိရင်ကိုချိုးနေတော့မယ်မှန်ပါဗျာနော်မှန်ပါဗျာကတော့ဟောထားတဲ့အတိတ်မကင်းရဘူးတဲ့အဲဒီတော့သိလာတဲ့အချိန်ကသိညာအတဲလေးကြီးညက်ပြင်ကကြပြီဆိုပြန်တဲ့ပုဂ္ဂိုလ်ပြန်ရမယ်မှန်ပါဗျာပြန်တဲ့ပုဂ္ဂိုလ်ပြန်ပြီဆိုရင်အတိကင်းပြီဆိုရင်မာလိုက်တဲ့အတိုင်းမှမလုပ်ဘူးဆိုရင်ကိုချိုးနေတော့မယ်မှန်ပါဗျာလုံးပါပါဗျာမာလိုက်တဲ့အတိုင်းမှမလုပ်ကြဘူးမာတဲ့အတိုင်းမှမလုပ်ဘူးဆိုရင်မလုပ်ချင်ရင်သိဘူးမလားပါဘူးဗျာမာလိုက်တဲ့အတိုင်းမှမလုပ်ဘူးဆိုရာဇုနောက်ပါလိမ့်မယ်မှန်ပါဗျာနော်မာတဲ့အတိုင်းမှမလုပ်ပဲဘူးမှန်ပါဗျာမာတဲ့အတိုင်းမှဦးစင်ပြောတယ်လို့စိတ်တူလေးနဲ့မှမျက်စိပေါက်ကလည်းအတိစိတ်ကြမယ်စိတ်ကူနဲ့ထူကြလိမ့်မယ်မှန်ပါဗျာနားပေါက်ကလည်းစိတ်ကူနဲ့ထူကြလိမ့်မယ်မှန်ပါဗျာအောက်ပေါက်ကလည်းစိတ်ကူနဲ့ထူကြလိမ့်မယ်မှန်ပါဗျာတရားပေါက်ကလည်းစိတ်ကူနဲ့ထူကြလိမ့်မယ်မှန်ပါဗျာဘောက်ကလည်းစိတ်ကူနဲ့ထူကြလိမ့်မယ်မှန်ပါဗျာမနောပေါက်ကလည်းစိတ်ကူနဲ့ထူကြလိမ့်မယ်မှန်ပါဗျာအတိမကိရဘူးမှန်ပါဗျာဒီလိုစိတ်ကူလေးနဲ့ထူလိုက်ပြီဆိုလို့ရှိရင်ဖြင့်ထူပါများလာတော့ဆယ်ပြီးပတ်တဲ့ကြောင်ပြားကြီးတစ်ချမ်းပွဲနေတယ်မှန်ပါဗျာအဲ့ဒါကြောင့်မလို့အ
အခုလာရောက်တဲ့တရားတော်မှာအတိနဲ့မကင်းရပါနဲ့ မှန်ပါဗျာ မှားတဲ့အတိုင်းလုပ်ကြပါလို့အတိပေးပါလေနော် မှန်ပါဗျာ အဲ့ဒီတော့မှားတဲ့အတိုင်းမှမလုပ်ဘဲနဲ့လောကီတဲ့ရောက်သွားလို့အာယုံနောက်ပြောနေမယ်ဆိုလို့ရှိရင်ဖြင့်ယာမှုဝင်းယာမှုလက်ထဲပါတော့မယ်တကယ် မှန်ပါဗျာ ယာမှုအတိမရှိတဲ့ပုဂ္ဂိုလ်မှားတဲ့အတိုင်းမှမနေတဲ့ပုဂ္ဂိုလ်ဥပမာလေးသင်စားပြီးပြောပါမယ်တကယ် မှန်ပါဗျာ ဥပမာဘယ်လိုလဲလို့ဆိုတော့တကယ်ကြီးဥပမာအခုဦးဇေကမှားလိုက်တယ်တကယ်ကြီး မှန်ပါဗျာ မာကြီးကိုမျက်စိနဲ့မြင်လိုက်တဲ့အချိန်ကလည်းအတိလေးနဲ့ထားပြီးဒီလိုစိတ်ကလေးထားလိုက် မှန်ပါဗျာ နားနဲ့အသားနဲ့ကြားလိုက်ဒီစိတ်ကလေးထားလိုက်ဆိုတော့ဒါအတိပေးလိုက်တာ မှန်ပါဗျာ မှားခဲ့တာနော် မှန်ပါဗျာ မှားတာမိဘများကမှားတယ်လို့သားသမီးကို မှန်ပါဗျာ အဲ့တော့ရှေ့ဥပမာတင်ပြောအောင်တကယ်ကြီး မှန်ပါဗျာ ရှေ့တော့ဒီလုံးထဲမှာကြီးတော့သားလေးယောက်ရှိတယ်တကယ် မှန်ပါဗျာ သားလေးယောက်ရှိတော့ဒီလုံးထဲမှာကြီးကသားလေးယောက်ရှိတော့မနဲ့မိုးနေတဲ့အခါကျတော့သူတို့ကနေရတာကဆွဲချင်ရကိုတဲ့ဟုတ်တယ် မှန်ပါဗျာ ဆွဲချင်ရကိုတဲ့နေတော့သားလေးကလည်းနည်းနည်းပူလာဖို့ခိုင်းတယ် မှန်ပါဗျာ နေတော့မိဘဒီလုံးထဲမှာကြီးကနေပြီးတော့မနဲ့မိုးနေတဲ့အချိန်ကသားလေးကိုပြောတယ်တကယ်ကြီး မှန်ပါဗျာ လူလေးငါအမေအခွင့်သားငါပွားပြီးအသာချအောင်တယ်လူလေးရဲ့အမေဘယ်မှမထွက်နဲ့ငါပါဆွဲချင်ရကိုတဲ့ဝင့်နေမှာခဲ့တယ်နော် မှန်ပါဗျာ ဒီလုံးထဲမှာကြီးကသားလေးကိုပြောတာ မှန်ပါဗျာ သားလေးပြောတော့သားလေးကအဲ့တော့ခလေးဝတ်တာကြီး မှန်ပါဗျာ ဒီကနားထောင်ဘူးလား မှန်ပါဗျာ ထောင်အဲ့တော့ဒီလုံးနဲ့လည်းကအမေရဲ့ပွားပါတော့နေပါမယ်ဒီလိုပြောတာဘူးလား မှန်ပါဗျာ အဲ့ဒီလိုမျိုးထဲမှာကြီးကလည်းစိတ်ချလက်ချသားလေးကိုရှင်းညာလို့ဟုတ်လား မှန်ပါဗျာ သားလေးရှင်းညာလို့တဲ့အချိန်ကဒီလုံးထဲမှာကြီးလူလေးကြီးအမေအစားချသွားတော့မယ်ငါသားအမေမှားထားတဲ့အတိုင်းမင်းနေခဲ့ပြီးတော့အမေအစားချပေါင်းမယ်ဆိုဒီလုံးထဲမှာကြီးကပြန်ပြီးအစာချပွားနေတယ် မှန်ပါဗျာ အစာချပွားတော့အဲ့တော့ဒီလုံးနဲ့ငယ်လေးဟာအမေမှားတဲ့အတိုင်းမနေပဲနဲ့ဒကာကြီးကျွေးချီရတူတဲ့ထဲကနေပြီးအပြင်ဘက်ထွက်ပြီးခေါ်ပါလို့ဒကာကြီး မှန်ပါဗျာ ခေါ်လိုက်တဲ့အချိန်ခါကျတော့ဒကာကြီးအာကာသကောင်းငင်ကလည်းပဲအစာချထွက်လာတဲ့သိန်းတို့ဆိုတဲ့လက်ကြီးကအာကာသကောင်းငင်ကပြန်လာတယ် မှန်ပါဗျာ အာကာသကောင်းငင်ကြီးကပြန်လာတဲ့အချိန်ကမှအောက်ကြည့်လိုက်တဲ့အချိန်ကမှဒီလုံးနဲ့လေလေးကျွဲချီရကွက်တက်ကထွက်ပြီးကစားနေတာတွေ့တယ် မှန်ပါဗျာ အဲ့ဒီတော့မှသိန်းဆိုတဲ့နေကြီးကဘဝတော့ငါအသာပဲအလင်းအလောင်ဒီလုံးနဲ့လေလေးကအတင်းထိုးဆုံးနေမှပဲဆိုပြီးတော့အာကာသကောင်းငင်ကနေပြီးတဟုန်ကြီးထိုးပြီးပုတ်လိုက်တာဒီလုံးနဲ့လေလေးကသိန်းတို့ခြေထောက်ကြားနဲ့ပါသွားတယ်ကကြီး အမေမှာတဲ့စကားနားမထောင်ဘူး နားမထောင် မှန်ပါဗျာ နားမထောင်လို့သိန်းတို့ခြေထောက်ကြားနဲ့ပါရတယ် မှန်ပါဗျာ သိန်းတို့ခြေထောက်ကြားပါသွားတဲ့အာကာသကောင်းငင်တော့ခြေထောက်ကြားနဲ့ပါသွားတဲ့အချိန်ကကျတော့ဒီလုံးနဲ့လေလေးကကြီးရှာတယ် မှန်ပါဗျာ ဒီကငါအမေကနားမထောင်လို့မင်းသိန်းတို့ခြေထောက်ကြားတဲ့ငါပါရတယ်ငါတော့သိရတော့မှာပဲအမေနဲ့ကြည့်ရမှာမဟုတ်ဘူးအမေကနားထောင်လို့ရှိရင်ငါသိန်းတို့ခြေထောက်တဲ့ငါမပါဘူးအမေကနားမထောင်လို့ငါအခုသိန်းတို့ခြေထောက်ကြားတဲ့ငါပါရတယ်ဒီလိုညှိနေတယ်တကယ် မှန်ပါဗျာ ညှိနေတော့အဲ့ဒါသိန်းတို့ဆိုတဲ့ဖြစ်ရှိကအမေတဲ့မင်းမင်းအမေကနားထောင်လို့မင်းငါခြေထောက်ကြားတော့မလားအမေကနားထောင်ရင်ကျုပ်တော့ပါတယ်ဗျာ မှန်ပါဗျာ အဲ့ဒီကပြန်ပြောတယ် မှန်ပါဗျာ ကဲဒါမင်းမင်းကြီးအမင်းကပြန်ဖို့မယ်မင်းငါတို့ကတော့ပါလားငါကြည့်တော့က မှန်ပါ တော့ပါလေဗျာအမေပြောတဲ့စကားကနားတော်ရင်ကျုပ်ကတော့တယ်ကဲဒါမင်းမင်းကြီးအမင်းပြန်ဖို့မယ်ကဲငါချီတော့ကြားရမင်းတော့အောင်ပြင်းနေမှာမပြင်းနိုင်ရဲ့အဲ့တော့သိသိုးကြီးကလည်းမခံနိုင်တာတဲ့ဒီလုံးနဲ့နေလေးငိုကြီးနေတဲ့အတာဥစ္စာပြန်ပြီးသူ့နေတာပြန်ဖို့တယ်တကယ် မှန်ပါဗျာ ပြန်ဖို့တဲ့အချိန်ကကျတော့အဲ့တော့ဒီလုံးနဲ့နေလေးကနေပြီးတော့ကဲအမေမှားတဲ့အတိုင်းဝဲချီရဖို့ပြပြနေတော့ဝက်ပြီးတော့အသာပေးလိုက်တယ်တကယ် မှန်ပါဗျာ အသာပေးလိုက်ဘယ်လိုပေးလိုက်လဲဆိုတော့သိန်းစိုးကြီးရေအမေမှားတဲ့အတိုင်းငါဝက်ပြီးပြနေပြီးကဲသိန်းစိုးကြီးမင်းငါထိုးထုတ်ပြီးတော့ဆိုပြီးတော့ဒီလုံးနဲ့ငယ်လေးကပြောရအောင်လေ မှန်ပါဗျာ ပြောလိုက်တဲ့ကြပြိုင်နဲ့ဒီလုံးနဲ့ငယ်လေးကိုသိန်းစိုးကြီးကအာကာသကောင်းတဲ့တောင်ကြီးပြန်ပြီးတော့စကားနဲ့သိန်းစိုးကြီးဟာဒီလုံးနဲ့ငယ်လေးမှားတဲ့အတိုင်းတဟုန်ကြီးအပေါ်ကထိုးပြီးပြန်ပြီးတခါနဲ့ထိုးပုတ်လိုက်တာကနဲ့လေးမထူပဲနဲ့ဒကာကြီးတွဲချီရအစွန်းကြီးနဲ့ရမုန်းနဲ့တိုက်ပြီးပြေးလာရော မှန်ပါဗျာ ဘာကြောင့်ပြေးတယ်လဲအမေစကားနားတော်ဟုတ်လား မှန်ပါဗျာ အခုလည်းပဲဒကာဒကမတွေ
အမေမှာတဲ့အတိုက်ကိုစကား၆ပေါက်အာယုံအာယုံ၆နဲ့တိုက်ခိုက်အတိမကင်းညာများအတိမြတ်ဒီပေါက်ကနေပြီးတော့ပြီးလုံးမြက်ကလေးကိုထွက်ပြီးကစားမယ်ဆိုရင်သိတို့ခြေတော့ပါကြတော့မယ်မှန်ပါဗျာနောက်ပါတော့မှန်ပါဗျာအဲ့ဒါကြောင့်မလို့မြက်ကလည်းအသိမရှိဘူးဆိုရင်ရာလူနောက်ပါကြလိမ့်မယ်မှန်ပါဗျာလာလည်းအသိမရှိဘူးဆိုရာလူနောက်ပါကြလိမ့်မယ်မှန်ပါဗျာဟောင်းလာလည်းအသိမရှိဘူးဆိုရင်ရာလူနောက်ပါကြလိမ့်မယ်မှန်ပါဗျာရာလာလည်းပါဇက်ကလည်းအသိမရှိဘူးဆိုရာလူနောက်ပါကြလိမ့်မယ်မှန်ပါဗျာဘာလည်းအသိမရှိဘူးဆိုရာလူနောက်ပါကြဘယ်ရာလူလဲသိလို့ရှိတော့မှန်ပါဗျာအဲ့ဒါကြောင့်မလို့တရားဓမ္မများပြန်လို့ရှိရင်ပြန်သွားလဲအသိနဲ့သွားမြင်လဲအသိနဲ့ကြားလဲအသိနဲ့နားလဲအသိနဲ့စားလဲအသိနဲ့သိလဲအသိနဲ့ယိုလဲအသိနဲ့ပေါက်လဲအသိနဲ့တကား၆ပေါက်အာယုံ6နဲ့တက်ခိုက်တိုင်းရှိပညာသိလိုက်ပြီဆိုလို့ရှိရင်သိလို့ညာကလို့နေမယ်တဲ့မှန်ပါဗျာအလုံးမို့ရင်အသိမရှိကြဘူးဆိုရင်သိလို့ခြေတော့ပါကြတော့မယ်မှန်ပါဗျာတော်တော့ပါပြီတခါကြီးတို့တော့မပါပါဘူးဗျာအခုတကားဓမ္မများဘောတာအမျိုးမျိုးအသိအမျိုးမျိုးမေတ္တာဘုံအမျိုးမျိုးအမိဓမ္မတရားဘုရားကြီးဟောကြားဆုံးမဩဝါဒပြရတဲ့သူအာနိသင်ကြောင့်သစ္စာနိဗ္ဗာန်တရားတော်များကြီးဟောကြားဆုံးမဩဝါဒပြရတဲ့သူအာနိသင်ကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနုဿတာသောဘရာဂိကိုတရားဝင်ရလို့ဖြစ်လာတဲ့ချိန်ကမြတ်စွာဘုရားသာသနာတော်ကြီးရဲ့မိတဲ့ချိန်ကဓမ္မယရနာတွေလည်းပွဲနေတဲ့ချိန်ကသုံးကုန်လည်းမိတဲ့ချိန်ကသမထဝိပဿနာတရားကျင့်ရာအားထုတ်နိုင်ရပြီးမျက်စိတကားနားတကားနာကလေးအပြင်းမထွက်ဖဲနဲ့ဝစ်ပြီးတော့အမေစကားအမေမှားတဲ့စကားနားထောင်နိုင်ရပါစေတည်းသာ